မင်္ဂလာပါရှင်ကိုစီတင်တစီမျိုးတော် channel ကနေကြိုဆိုလိုက်ပါတယ်ဒီ channel ကနေပရိသတ်များအတွက်ဇလံကောင်းများစွာကိုတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့စာရေးဆရာပညာဒီပရဲ့ပြန်အပြန်ဆက်ကွင်းဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပါဇလံလေးမစတင်ခင်မှာတော့ကျမရဲ့ channel ကို like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီမှာရွာငယ်လေးတစ်ရွာဖြစ်ပေမဲ့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့လာရောက်နေထိုင်သူများလာလို့ရွာကြီးတစ်ရွာဖြစ်လာတယ်အဲ့ဒီရွာမှာနေထိုင်သူတွေကလေယာလှုပ်တာတောင်ရစိုက်ပျိုးတာခြံစိုက်ပျိုးသူတွေအဖြစ်ပုံတောင်ပုံညာတစ်တော်တွေတွင်မှာအခကြီးငွေယူပြီးတစ်ခုတ်ပေးတာစင်စီပေးခြင်းစတဲ့အလုပ်တွေပြင်အဲ့ဒီရွာမှာနေထိုင်ကြသူတွေကလေယာလှုပ်တာတောင်ရစိုက်ပျိုးတာခြံစိုက်ပျိုးသူတွေအဖြစ်လှုပ်ကင်တာပုံတောင်ပုံညာတစ်တော်တွေတွင်မှာအခကြီးငွေယူပြီးတစ်ခုတ်ပေးတာစင်စီပေးခြင်းစတဲ့အလုပ်တွေပြင်အခြားအလုပ်များစွာကိုလည်းညောင်များစွာလှုပ်ကင်နေတဲ့နေရာမျိုးအဲ့ဒီရွာအပါအဝင်အဲ့ဒီနေရာတဝိုင်းနေထိုင်ကြတဲ့သူတွေကတိုးရရတစ်နှစ်လုံးရှာဖွေစုဆောင်းထားတဲ့ပစ္စည်းတွေကိုနွေရာသီဆောင်းရာသီရောက်ပြီးသွားရည်လာရည်တာယာတဲ့အချိန်မှာပုံတောင်ပုံညာကိုကြော်ပြီးချင်းတွင်းမြေကန်အထိအရောက်သွားပြီးတော့ရောင်းချလေးရှိကြတယ်။ရောင်းရတဲ့ငွေတွေနဲ့တစ်နှစ်ပတ်လုံးအသုံးဝင်မဲ့အလိုရှိတဲ့ပစ္စည်းတွေကိုဝယ်ယူကြတယ်။အဲ့ဒီအချိန်ရောက်မှပဲတစ်နှစ်လုံးမမြင်ရတဲ့ငွေကိုပြန်မြင်ရတယ်။ကုန်ရောင်းသွားချိန်မှာတူတူတယောက်တည်းသွားလို့မရှိပဲလဲတွေနဲ့သွားကြတယ်။အချို့လဲပိုင်မရှိသူတွေကအခြားလဲပိုင်ရှင်တွေထံမှာအခကြေးငွေပေးပြီးတင်ကြရတယ်။အရင်ကပလဲကန်ကောလန်မရှိသေးတာကြောင့်ပုံတော်ပုံညာတောင်တန်းတဝိုက်မှာရွာတွေကစီကားတိုးတက်မှုမရှိတဲ့အပြင်အခြားသူတွေလည်းမတွေ့ရသလောက်နေပါတယ်။ဘာလို့လဲဆိုတော့လမ်းပန်းဆက်သွေးရီခက်ခဲတာတကြောင်ပုံတော်ပုံညာတစ်တော်တွေတွင်မှာကြီးစိုးမင်းမှုနေတဲ့တပြားနဲ့တောင်းကျန်းသူတွေကိုကြောက်ရတာတကြောင်နောက်တစ်ချက်ကအဲ့ဒီနေတကြောမှာစုံကဝေပညာသေးပေါများတယ်လို့တရင်ကြရတဲ့အချက်တွေနဲ့ပါဝင်တယ်။အဲ့ဒီရွာတွေမှာရှိတဲ့စုံကဝီပညာသည်တွေနဲ့ပတ်သက်ပြီးအချို့ကသူပြောများရာနေတဆင့်ကြားရတာကြောင့်ပြန်ပြောတာလည်းရှိတယ်။အချို့ကတော့ကိုရိကြုံရတာကိုပြောတာဟုတ်သည်မဟုတ်သည်အပါထားသူတို့ပြောတာကိုယုံကြည်လက်ခံအောင်ကိုရိကြုံရတဲ့အဖြစ်အပျက်တွေကိုတက်သည့်တက်ကြရတွေနဲ့ပြောဆိုတတ်ကြတယ်။ဒါကြောင့်လေအဲ့ဒီနေရာကိုမရောက်နိုင်နဲ့မရောက်ဘူးတဲ့မြေပြန်သားတွေပို့အဲ့ဒီစကားတွေကြားတော့ယုံကြည်လက်ခံကြရတယ်ကြောက်ရွံ့ကြတယ်ရက်ွက်တင်းမှာဆရာတယောက်တွေ့ရတဲ့ရောနယ်ဘက်ကလာတဲ့ဆရာလူပြောရုံနဲ့စုံကဝီပညာသည်တွေကိုနိုင်တဲ့ဆရာတူဦးအဖြစ်ညာစွာအထင်ကြီးကြတယ်။အဲဒီလိုသတင်းစကားတွေကြောင့်ရောနယ်စောနယ်နဲ့ပုံတာပုံညာလူပြောလိုက်တာနဲ့အဲဒီအမည်နဲ့စုံကဝီစားတဲ့အမည်တွေပါတွဲပြီးသိကြခြင်းဖြစ်တယ်။အချို့နေကန်တွေကတော့အဲဒီလိုအထင်ခံရတာကိုပဲဂုဏ်ယူနေကြပြီးတော့အခြားသူတွေကတော့မင်းရင်အောင်ဟုတ်တဲ့အောင်နဲ့ဝိလေကြောင့်ပဲအပြေပြေးတက်လို့ပူပြီးတော့နမည်ကြီးခဲ့ခြင်းဖြစ်တော်တယ်။အချို့ကလည်းအချားနေမီသွားတဲ့အခါမှာအကာအကွယ်ရစေဖို့သူတို့လူမစော်ကားစေဖို့တပွဲတို့ပညာတွေသင်ကြားသွားကြတာမျိုးရှိကြတယ်။အဲ့ဒီအကြောင်းအရာတွေကပုံတောင်ပုံညာပတ်ဝန်းကျင်ကပုံရိပ်အချို့ပဲဖြစ်တော်တယ်။နင်းမရတောင်ရိုးရွာသူတယောက်၊သူမအသက်19နှစ်အရွယ်ခန့်ရှိပြီးရုပ်ရည်ချောမောသူတယောက်။အခုသူမအပြင်ကနေပြန်လာတယ်။ရွာမှာရှိတဲ့အိမ်ကိုပြန်လာခြင်းဖြစ်ပေမဲ့ဘယ်နေရာပြန်လာတာမသိဘူး။ပတ်ဝန်းကျင်ကိုကြည့်တော့လေခါတိုင်းနဲ့မတူဘူး။ယူကိုရီဆိုင်နေတယ်လို့ဝေးဝေးဝါးဝါးဖြစ်နေတယ်။ရွာထက်ရောက်တော့ရွာသူရွာသားတွေနဲ့တွေ့တယ်။သူမနှုတ်ဆက်ပေမဲ့သူတို့ကမြင်ဟန်မတူဘူး။ဘလို့ဖြစ်နေရလဲ။လူတရာလုံးလာတာမမြင်ကြတော့လား။တွေးရင်းနဲ့ဆက်လျှောက်လာတော့ခြံတကားဝရောက်လာတယ်။ခြံဝေးအတွင်းမှာတော့ရွာထဲကလူတော်တော်များများမြင်ရတယ်။ညာတို့အိမ်ထဲမှာရွာလူတွေများလိုက်လား။သူခြံထဲဝင်သွားတော့သူတို့အိမ်ကမွေးထားတဲ့အောင်နဲ့ဆိုတဲ့ခွေးကြီးကပြေးထွက်လာပြီးစူးစူးဝါးဝါးထိုးအောင်နေအမေဒီခွေးကငါငငယ်လေးကမွေးထားတာကိုငါ့အိုတော့ပြန်ဟောင်းနေပါလားတွေးရင်နဲ့အိမ်ပေါက်ဝဝင်သွားတော့အစိမ်းရအဝေးစားနေလူတယောက်ကိုမြင်ရတယ်သူစူးစူးဝါးဝါလှမ်းကြည့်တယ်အိမ်ထဲလှမ်းကြည့်တော့အဖေနဲ့အမေတို့အပြင်အခြားဆွေမျိုးသားချင်းတွေတွေ့တယ်အမေကတရှုံရှုံငိုနေတယ်ဖြစ်ရလေတမီးရဲ့ကန်ဆိုးလိုက်တာတေမီးကငါ့အိုမခေါ်ဘဲငယ်သေးတဲ့ကျုပ်တမီးကိုမှခေါ်သွားရလားတော့လူချင်းလဲလို့ရရင်လဲလိုက်ချင်တယ်မျက်ရည်တုံလိုက်ပြောလိုက်ငိုလိုက်နဲ့ဖြစ်နေတော့နှင်းမီအမေနာကိုကက်သွားတယ်။အမေဘသူဘာဖြစ်လို့ဒီလောက်ငိုနေရလဲ။ तू ကမိမိမေမိခင်ကငိုမြဲဆက်ငိုနေရဲ့။အမေဘာလို့ငိုနေရလဲ။ဘာမှပြန်မပြောဘူး။အဲ့ဒါကြောင့်နေရာထပြီးလူတချို့နဲ့စကားပြောနေတဲ့ဖခင်အနီးကက်ပြီးမေးဖို့ပြင်တယ်။ तू မှအနာကက်သွားတော့ဖခင်ဖြစ်သူလန့်သွားရတဲ့ပဝင်းကျင်ကိုလှဲ့ကြည့်တယ်။ဘာလို့လဲကိုပါထုံး။ကျုံသားထဲမှာလေတိုက်တယ်လို့စိတ်ကနေဖြစ်သွားတယ်။တရားရောက်ကက်လာတယ်လို့မျိုးရဲ့ရမမလေးသေးတာနှင်းမီကအိမ်ပေါ်မှာပဲရှိအောင်မှာပေါ့နှုတ်ဆက်ချင်လို့ဖြစ်မှာပေါ့ဗျာ
ကျုပ်သမီးလေးငငယ်ရွယ်ရွယ်နဲ့ကန့်ဆိုးရှာတယ်ဗျာ။ဖခင်ဖြစ်သူကမျက်ရည်စာတွေတို့တယ်။အဖေဘာလို့ငိုနေရလဲ။နေမင်းအနေနဲ့တိမ်လုံးမှာတွေ့သည်မလူတွေကိုလိုက်ပြီးစကားပြောပေမယ့်ဘသူကမှသူ့ကိုစကားပြန်မပြောလို့အတော်လေးစိတ်ညစ်သွားတယ်။တိမ်လုံးကဘသူကမှငါ့ကိုစကားမပြောကြပါလား။ဘာတွေဖြစ်နေရလဲ။တွေးပြီးတော့စိတ်ပြက်လက်ပြက်နဲ့တနေရာမှာထိုင်လိုက်တယ်။ထိုင်လိုက်တော့မှတစုံတစ်ခုကိုမြင်တွေ့သွားတယ်။ဟင်စဝေးစဝါနဲ့အနားသွားကြည့်တော့အိယာဘုံမှာပက်လက်အနေထားနဲ့သူမရုပ်သွင်ကိုတွေ့မြင်ရတယ်။ဟိုအိယာဘုံမှာလေငါဒီမှာလေငါပါလားဘလို့ဖြစ်ပြီးတော့ငါနှစ်ကိုဖြစ်နေရတာလဲ။သူမအနားကိုတိုးကပ်သွားတော့ဘေးရမမသိပဲဖြတ်ဝင်လာတဲ့အလင်းတန်းတစ်ခုကကြားဖြတ်တားထားလို့အနားရောက်တဲ့အထိတိုးမရဘူး။အချိန်လေးကြောင့်နှင်းမီစိတ်ဆင်းရဲသွားတယ်။အဲ့ဒီအကြောင်းသိကြလို့အချားသူကိုလိုက်ပြီးမေးပေမယ့်တယောက်မှသူ့ကိုအရေးမလုပ်ဘူး။ဘသူမှငါ့ကိုစကားမပြောချဘူး။ငါပါများလုံးပြီလို့လေ။ငါပါရဖြစ်နေရလဲ။အိမ်ပေါ်မှာနေရတာစိတ်ညစ်လာလို့အိမ်ရောက်စင်းမြန်တော့လေ။သူ့ကိုမြင်ရင်တော့အိမ်မှာမွေးထားတဲ့အောင်နဲ့ကမန်းဖီနေလို့မစင်းရတော့ဘူး။ဒါပြင်အိမ်ပေါ်မှာနေပြန်တော့လေ။ဘယ်ရရောက်နေမှမသိရဲ့အစိမ်းရအဝိစားနဲ့လူရသူမကိုမျက်တောင်မခတ်တမ်းကြည့်နေလို့ဘလို့နေရာမှမသိဘူး။နောက်တရက်မှာတော့အိမ်ရပေါ်မှာတင်ထားတဲ့သူမခန္ဓာကိုကောင်တလာတလုံးတွင်ထည့်လိုက်တော့မမြင်ရတော့ဘာဖြစ်လို့လဲမသိဘူးနောက်မှသိရတာမိမိတို့အိမ်ကလူတယောက်သေဆုံးသွားတာဒီမှာလူတရေလို့ပြောနေကြတယ်ဘသူသိရပါလဲအဖေအမေငါမောင်လေးညီမလေးတွေအားလုံးရှိနေရပဲငါတို့အိမ်မှာလူတွေကတော့ဘသူမှမရောက်ပါဘူးဘယ်ဟာဧည့်သည်များအိမ်မှာလာပြီးသိနေရလဲမသိဘူးအတုဝချာတော့ကိုယ့်အိမ်မှာလာတည်ရဲ့အတုဝဆိုတော့သူလည်းလိုက်ပို့ဖို့ပြင်တယ်အတူအချခံနေတော့အဖေနဲ့အမေကလူးလိမ့်ပြီးငိုကြွေးတာမြင်တော့စိတ်မကောင်းဖြစ်မိတယ်။အမေကလည်းငိုနေလိုက်တာဘသူတင်လို့များတလောက်ငိုတာပါလေ။တွေးတောနေတဲ့အချိန်မသားချတော့မှဖြစ်လို့ကြေးစီတိလိုက်တယ်။အဲ့ဒီကြေးစီတံကိုကြတော့နှင်းမီနားထဲမှာဆူဆူဝါးဝါးဖြစ်ပြီးမခံမရက်နိုင်အောင်ဖြစ်လို့နားနှစ်ဖက်ကိုပိတ်ပြီးကြေးစီတံမကြားရတဲ့နေရာကိုသွားနေရတယ်။ငါဘာလို့ကြေးစီတံကိုနားမခံနိုင်တာပါလဲ။မသားချရမှာတီးရဲ့တီးလုံးတွေကြားတော့လေနားမခံနိုင်လို့ဝေးရအောင်သွားနေရတယ်။အချိန်တန်တော့အလောင်းကိုတန်းပြီးတုတ်တန်ရှိရာကိုယူဆောင်သွားကြတယ်။နေမီလေးကြေးစီတန်ဆိုင်းတန်ပုံတန်မကြားရတဲ့နေရာကနေအတူပါပူပူလိုက်သွားတယ်။တုတ်တန်ကိုရောက်တော့အလောင်းကိုချပြီးမြေမြုပ်ကိုပြင်ဆင်တယ်။အဲ့ဒီအချိန်မှာပဲအဲ့ဒီနေရာကိုလူကြီးနှစ်ယောက်ရောက်လာတယ်။အချားမဟုတ်ဘူး။ဆရာကြီးသူရိစနဲ့ဥပန်ကောင်းလို့ပဲ။သူတို့နှစ်ယောက်ကပုံတောင်ပုံညာပုံအကျောင်းကိစ္စရှိလို့လာရောက်ကြရင်မမြော်နေမင်းအာသူဝချလာတဲ့သူတွေနဲ့ကြုံတွေ့ချင်းဖြစ်တယ်။ဆရာကြီးတို့ကတောင်ပေါ်ရောက်လာပြီးတစ်ပင်တပင်အောက်မှာနားနေတဲ့အချိန်အာသူဝချရာနေတိနိုင်တဲ့ဘုံတန်နှဲတန်၊လကွင်းတန်တွေအပြင်ကြေးစီတန်မှာကြတော့ဆရာကြီးသူရိစာပြောတယ်။ဥပန်ကောင်းကြီးကျုပ်တို့ရောအရေးကြီးတဲ့ကိစ္စအတွက်ခရီးထွက်ရင်လည်းအကူအညီပေးရမယ့်ကိစ္စတခုတော့တွေ့ရပြန်ပြီနဲ့တူတယ်ဗျာ။ဘလို့ကြောင့်လဲဆရာကြီးဆရာကြီးကဆေးတံကိုဖွာဆိုင်ရင်ရှေးရဆရာကြီးတွေထားခဲ့တဲ့လင်္ကာတစ်ခုရှိခဲ့ဗျဘယ်လိုများလဲလက်ကွင်းတန်လေးအပ်ဘုံတန်ပြက်နေရင်တည်တဲ့မသားပယောကအနှောက်ရှက်ကြောင့်တည်တယ်ဆိုတာသိနိုင်ကြရတယ်ဟုတ်တယ်ဆရာကြီးပြောမှပဲတတိထားမိတော့တယ်နှဲတန်လေးမကောင်းစွာတကောင်ခေါ်နေတဲ့အတန်မျိုးထွက်နေတယ်ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာကြီးစီတန်ပဲဗျကြီးစီတန်နားထောင်ကြည့်ရဲ့အခါမှာသူတော်ကောင်းတွေရဲ့အတန်မျိုးပါနေတယ်ကျုပ်တင်ပြောရရင်တော့သူတော်ကောင်းတွေကနှိုးဆော်နေတဲ့အတန်မျိုးတွေပါနေတယ်။ပြောနေတဲ့အချိန်အာသူဝါချလာတဲ့သူတွေသူတို့နားနေတဲ့နေရာနဲ့မနီမဝေရဖြတ်သွားကြတယ်။လာပြုတ်ဥပန်ကောင်းအခွင့်အင့်တော့လေအကူကြီးပေးတံပေးရတယ်ပေါ့။ကြုံကြိုက်တော့အာသူဝါလိုက်ပူပေးရအောင်။ပြောပြီးနှစ်ယောက်သားချထားတဲ့တံဝင်းနဲ့လွယ်အိတ်တို့ကိုယူပြီးမသားချတဲ့လူအုပ်နောက်ကိုလိုက်သွားတယ်။ရှေ့ရသွားနေသူတွေကလည်းကို့အပူနဲ့ကို့မလို့သူတို့နှစ်ယောက်နောက်ကလိုက်လာတော့ဂရုမပြုမိဘူး။တုတ်တန်ရောက်တော့မြေချင်းကတူးထားပြီးသားဖြစ်လို့အလောင်းထည့်ထားတဲ့အကောင်မြေချင်းနဲ့ချဖို့ပြင်းနေအမလီသမီးရဲ့အဖြစ်ဆိုးလိုက်လားအဲ့ဒီအချိန်နောက်နားမှာရက်နေတဲ့ဆရာကြီးသူရိစာပုံဝင်းကျင်ကိုဝေ့ကြည့်တော့တောင်ကုန်းတစ်ခုပေါ်မှာရက်နေတဲ့ပုံရိပ်အချို့ဝေရဝမြင်ရတယ်အမျိုးသမီးတယောက်နဲ့အဖိုးကြီးတယောက်တို့ရဲ့ပုံရိပ်အဲ့ဒီအချိန်မှာအလောင်းထည့်ထားတဲ့ကောင်မြေချင်းနဲ့ကိုချဖို့ပြင်းနေကြပြီခဏလေးနေကြပါအောင်ကိုကြည့်ပြရစေပြောလိုက်တာနဲ့အလောင်းမြေမြုပ်ဖို့ပြင်နေသူတွေအံ့ဩသွားတယ်။အခန်းဖုံးပြန်ဖွင့်လိုက်ပါဦး။ပြောလိုက်တော့အခန်းဖုံးပြန်ဖွင့်ပြတယ်။က
အကောင်တွင်ရနှင်းမီရဲ့အလောင်းကမပြည့်စည်သေးပဲအိပ်ပျော်နေတယ်လို့ရှိနေဒီကလေးမအသက်မသေးသေးပါဘူးသူ့ရဲ့ဝိညာဉ်ကြိုးမပြတ်သေးဘူးဗျာကြားရတဲ့အခါကာယကံရှင်တွေကချက်ချင်းအငိုတိတ်ပြီးဝမ်းသာအံ့ဩသွားကြတယ်တကယ်ပြောရလားဗျာကဲနိုင်ကဲပေးပါဦးဆရာကြီးရဲ့ဖခင်ဖြစ်သူကပြောတယ်အကောင်ကိုမြေမြုပ်ဖို့ဝိုင်းဝန်းလုပ်ကင်နေသူတွေတဲမှာနှီးမောင်းလေးပါလို့ညစွာဝမ်းသာသွားတယ်ကဲကဲဒီအကောင်နေရာနေဝေးဝေးမှာနေပေးကြပါကျုပ်စူးစမ်းကြည့်ပေးပါမယ်ပြောလိုက်တော့နှက်ကိုစုပ်ပေးကြတယ်အဲဒီကဆရာကြီးသူရိစာပျိတ်ကျိုးနဲ့စီဝိုင်းတားလိုက်တယ်စီဝိုင်းအတွင်းမှာတော့ဆရာကြီးသူရိစာဥပန်ကောင်တို့နှစ်ယောက်နဲ့ခေါင်းတလုံးသာရှိနေတယ်ဆရာကြီးသူရိစာမျက်စိမိတ်ပြီးအာယုံပြုတ်ကြည့်တော့မနီးမဝေးမှာမိန်းကလေးရဲ့ဝိညာဉ်ရှိနေကြောင်းသိရတယ်မိန်းကလေးရဲ့ဝိညာဉ်ဒီနေရာမှာပဲရှိနေသေးတယ်မို့လားငါပြောတဲ့အတန်ကိုကြားရင်ကိုခန္ဓာကိုယ်ရဲ့ကိုအမြန်ပြန်ဝင်ပြီးတော့နဘေးနာအနောက်ရှက်ပေးထားသူတွေကိုလေငါတားထားတယ်ပရိတ်ကျိုးအတွင်းကိုသာဝင်လာခဲ့တော့အဲ့ဒီလူပြောတဲ့အတန်ကိုလူအုပ်နဲ့အတော်ဝေးဝေးနေရာမှာရှက်နေတဲ့နှင်းမီကြားရတယ်အဲ့ဒါကြောင့်မင်းရဲ့တရေနဲ့ရှေ့ကိုတိုးသွားတယ်မိန်းကလေးရဲ့ဝိညာဉ်ဒီနားကိုရောက်နေပြီမို့လားခန္ဓာကိုယ်နဲ့အမြန်ပြန်ဝင်ပြီးတော့အဲ့ဒီတန်ကြောင့်စီဝိုင်းအတွင်းဝင်သွားတော့အတားအဆီးမရှိပဲဝင်သွားလို့ရတယ်အခောင်းအနီးရောက်လို့ငုံကြည့်လိုက်တော့အိပ်ပျော်နေတယ်လို့ဖြစ်နေတဲ့သူမရုပ်သွင်ကိုပြန်မြင်ရတယ်မိန်းကလေးရဲ့ဝိညာဉ်အနားကိုရောက်နေပြီဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ပြန်ဝင်ပြီးတော့အတန်ကိုထက်ကြရတယ်သူမခန္ဓာကိုယ်အတွင်းဝင်ဖို့ပြင်နေတဲ့အချိန်မှာမနီးမဝေးတန်ကုန်းထိပ်ပေါ်မှာရက်နေတဲ့ပုံရိပ်နှစ်ခုထန်းအနီးအလင်းရောင်တစ်ခုထွက်လာပြီးတားဆီးကိုကြိုးစားတယ်ဒါပေမဲ့အလင်းတန်းတွေကဆရာကြီးသူရိစကြိုတင်ဝိုင်းထားတဲ့ပရိတ်ကျိုးစီဝိုင်းအထီတော်ရောက်မလာဘူး။ပရိတ်ကျိုးစီဝိုင်းနာရောက်တာနဲ့မိမိပျောက်ွယ်သွားတယ်။လက်နှိပ်ဓမီအောင်ကထွက်တဲ့မိအောင်ပမာပြက်တန်းလာတဲ့အလင်းတန်းကပရိတ်ကျိုးစီဝိုင်းနာမရောက်ခင်မိကူးငွေ့ရီပမာဝေဝါပျောက်ွယ်သွားတယ်။မိန်းကလေးရဲ့ဝိညာဉ်အနားကိုရောက်ပြီဆိုရင်မိမိခန္ဓာကိုယ်ရဲ့ပြန်ဝင်ပြီးတော့ဆရာကြီးရဲ့တန်းကိုထပ်ပြီးကြားရတော့ထွေထွေထူးထူးစဉ်းစားမနေပဲအကောင်ကြီးကမိမိခန္ဓာကိုယ်ပေါ်လှဲချလိုက်တယ်။ဒါပေမဲ့တခါတခါကြိုးစားရုံနဲ့အစင်မပြေပဲသုံးလေးကကြိုးစားတော့မှအံဝင်ကွင်ကျဖြစ်သွားတော့တယ်။ညဉ့်ညူတန်ထွက်လာပြီးမရှိမနာမှပဲအကောင်ထဲမှာရှိနေတဲ့အလောင်းကဖြက်ခနဲမျက်လုံးပွင့်လာတယ်။ဆရာကြီးသူရိစာကသူ့မကိုလက်ကမ်းပေးပြီးအပြင်ကိုဆွဲထုတ်တယ်။မနီးမဝေးရကြည့်နေသူတွေအကောင်တွင်ကအလောင်းထလာတာကိုမြင်တော့ပထမကြောက်လန့်တယ်။နောက်တော့ဝမ်းသာသွားကြတယ်။ဆရာကြီးသူရိစာကပရိတ်ကျိုးတွေပြန်သိမ့်ပြီးဝင်လာခဲ့ဖို့ပြောတော့မှအလူအရဲ့အနားကိုလာကြတယ်။သမီးလေးငါသမီးမသိဘူးနော်။အမေဝမ်းသာလိုက်တာ။ဒေါ်စိန်ရွှေသမီးဖြစ်သူဖတ်ပြီးငိုတော့တယ်။ဖခင်ဖြစ်သူဥပိုလ်ကလည်းအနားမှာရက်ပြီးညည်ရီတွေကြာရင်နဲ့ရီတော့တယ်။ကျမမဖြစ်တာလေ။ဘာလို့ဒီအခေါင်းထဲရောက်နေရလဲ။ငါသမီးကိုသေးပြီဆိုပြီးညီမြုံမလို့လုံနေကြတာ။ဟောဒီဆရာကြီးတို့နဲ့တွေ့လို့သာအခုလိုအသက်ပြန်ရှင်ခွင့်ရတာ။ဥပကုံကအဖြစ်ပြက်ချူပြောပြလိုက်တယ်။ဒီမောင်လေးဆရာကြီးသူရိစအနီးကက်သွားပြီးပြောတယ်။ဆရာကြီးတို့နဲ့တွေ့လို့သာပဲ။မဟုတ်ရင်တော့ကျွန်တော်တို့မြေမြုပ်တာနဲ့တကယ်သေသွားမှသေချာပဲ။ဆရာကြီးတို့ကျေးဇူးတင်ပါတယ်ဗျာ။ရပါလေကိုင်။ကြုံကြိုက်လို့အကူအညီပေးတာပဲ။တတ်တဲ့မင်းနမယဘသူနဲ့။ဒီမောင်မဆရာကြီး။ဒီမိန်းကလေးနဲ့ဘလို့ပတ်သက်လဲ။အဲဟိုတင်ရွာရဲ့သားချင်းပါဆရာကြီး။အေးကိုင်။ခီးသွားရင်အခုလိုကြုံကြိုက်လို့အကူအညီပေးရတော့လေ။ကုသိုလ်ရတာပေါ့။ဒါနဲ့ဆရာကြီးတို့ကဘယ်ဟူများသွားကြမှာလဲပုံတောင်ပုံညာတောင်ပေါ်တက်ကြမလို့ပါဒီနေရာရောက်အောင်ဘယ်ကနေဘလို့လာကြရလဲကံကောဘက်ကနေလဲကြုံနဲ့လိုက်လာပြီးဒီနေရာရောက်မှစင်းပြီးတော့လမ်းလျှောက်ကြတာဒါဖြင့်လေကျွန်တော်တို့ရွာမှာဝင်သားပါအောင်ဆရာကြီးတောင်ပေါ်သွားမယ်ဆိုရင်ကျွန်တော်တို့အခုညီပေးပြရစီကောင်းပါပြီဒီလိုဆိုရင်လည်းလိုက်ခဲ့ပါမယ်ပြောပြီးတော့ဆရာကြီးတို့နှစ်ယောက်အတူပါလာပို့တဲ့နေမောင်တို့နဲ့အတူတောင်ရိုးရွာကိုလိုက်သွားကြတော့တယ်ဒီမောင်ကဆရာကြီးသူရိစာနဲ့ဥပန်ကောင်တို့သူနေတဲ့အိမ်ကိုခေါ်သွားတယ်။ဒီမောင်ကတောင်ရိုးရွာသားဖြစ်ပြီးမိဘရင်းနဲ့အတူနေထိုင်နေ။အသက်က25နှစ်အရွယ်ရှိပြီးကြံ့ခိုင်တဲ့လူရွယ်တူ။တစ်နှစ်ပတ်လုံးတောတောင်တွေနှိမ့်လင်းသွားလာပြီးတိခွာပန်ကမုံ၊စေးမြစ်စေးဥတွေ၊ပုံညက်ပြားရီစားတဲ့ပစ္စည်းတွေကိုရှာဖွေစုဆောင်းထားတာ။ဒါပြီးကြားကျစ်တစ်စားတဲ့တရိစံတွေကိုပြစ်ခတ်ဖမ်းဆီးပြီးတရေချက်တွေစုဆောင်းတာ။တမင်ကျူဆက်ကျူဆက်ရလူစုဆောင်းပြီးတော့တစ်နှစ်ကို2ခေါက်3ခေါက်ခန့်ချင်းတွင်းမြကန်ရွာလေးရှိရအောင်စင်မီရောင်းချလေးရှိတယ်။အဲ့ဒီရရှာတဲ့ငွေတွေနဲ့တစ်နှစ်ပတ်လုံးစားတော့ခုရိတ်ခါတွေဝယ်ယူစုဆောင်းထားတယ်။သူကမိဘတွေကိုသူကျွမ်းကျင်တဲ့အလုပ်တွေနဲ့လောက်ကင်ကျွေးမွေးနေသူတော်ရရန်ရှာဖွေရရှိတဲ့ပစ္စည်းတွေထဲမှာစပက်ကြီးငွေသေးကြီးဝက်ဝံသေးကြီးစားတဲ့ပစ္စည်းတွေက
လူကြိုက်များပြီးဈေးကောင်းရှာလေးရှိတယ်။ဒါပေမဲ့အဲ့ဒီပစ္စည်းတွေကိုရှာဖွေတဲ့အလုပ်ကခက်ခဲပြီးတော့အသက်အန္တရာယ်နဲ့လည်းနှီးနားတယ်။ဒါကြောင့်တော့တက်တဲ့အခါမှာတယောက်တည်းမသွားဘဲအဖို့များစွာနဲ့သွားလေးရှိတယ်။သူတို့ကစောတီနဲ့ငမဲအောင်တို့နှစ်ယောက်သူတို့သုံးယောက်ကညီအကိုတွေမဟုတ်ပေမဲ့ညီအကိုတွေလိုချစ်ခင်ကြတယ်။တူဦးပေါ်တူအနွမ်းနာခံတယ်။တယောက်ကအကြောင်းရှိရင်ကျန်တဲ့နှစ်ယောက်ကအသက်ပေးပြီးအကူအညီပေးလေးရှိတယ်။သုံးယောက်သားသွားတူလာတူဖြစ်ကြပြီးအမဲလိုက်တော့လေအတူတူပဲပစ္စည်းရရင်လေအတူတူပဲခွဲဝေယူတယ်။ညီမောင်ကငယ်စဉ်တည်းကတောတောင်တွေတွင်မှကြီးပြင်းလာသူဖြစ်လို့တောကျွမ်းသူဖြစ်တယ်။လူမှန်းတိတက်တဲ့အရွယ်အစပြီးသူ့ဘဝအတော်များများကိုတောတောင်ထဲမှာပဲမြုပ်နှံထားတယ်။ဒါကြောင့်တောတောင်နဲ့ပတ်သက်တဲ့စမ်းကြဲတဲ့အဖြစ်အပျက်တွေနဲ့လေကြုံတွေ့ဘူးသူ။ပြီးတော့သူကစမ်းကြဲတဲ့ကိစ္စတွေကိုစိတ်ဝင်စားတယ်။ဒါကြောင့်ဆရာကြီးသူရဲစားတို့တွေ့တော့တကူတကအိမ်ကိုခေါ်သွားပြီးဧကန်ကျူးမွေးရညနေစာစားတော့ပြီးတော့ဂျင်းွေးချောင်းချပြီးစကားဝိုင်းဖွဲ့တယ်။ကျွန်တော်နဲ့ဆရာကြီးတို့နဲ့တွေ့ရတာတိတ်ပြီးဝမ်းသာတာပဲ။ဆရာကြီးတို့နဲ့တမကြုံကြရင်တော့နှီးမီခင်ဗျာအရှင်လက်လက်မြေမြုပ်ခင်ရပြီးမုတ်ချသေးမှာပဲ။ဒီလိုပေါ့ကွယ်တေကံမရောက်သေးတော့လေကေမဲ့သူနဲ့အစဉ်အသင်တွေ့ရတာပေါ့။တေကံရှိနေပြီဆိုတော့လေကုသပေးရမယ့်ဆရာစီရောက်ပြီးမှစေးချက်မှလို့မတည်တင်မဲ့တေးရတဲ့အဖြစ်မျိုးတွေအများကြီးရှိပါတယ်။ဒါတော့ဒါပေါ့ဆရာကြီးရဲ့ဒါတဲ့နေမမတည်သေးတာကိုဆရာကြီးဘယ်လိုများသိရလဲကျုပ်မသိပါဘူးစိုင်းတန်ပုံတန်နှဲတန်ကြေးစီတန်တွေကပြောပြလို့သိရတာအဲ့ဒီစကားကြတော့နေမောင်နားမလဲတယ်လို့ဖြစ်သွားတယ်စိုင်းတန်ပုံတန်ကြားယုံနေဘယ်လိုသိရလဲဆရာကြီးပေယောကနှောက်ရှက်လို့တည်တဲ့မသားဆိုရင်မကောင်းဆိုးဝါးတွေပါလာလို့အတန်ကြီးကြီးလေးလေးမဟုတ်ဘဲအတန်ပြက်နေတတ်တယ်ဘာလို့လဲဆိုတော့အနားမှာပါတဲ့မကောင်းဆိုးဝါးတွေကပါဝင်တီးနေတော့အတန်ပြက်ရတာပေါ့ဟုတ်ကဲ့ရွရွတည်တဲ့မသားကြတော့ပုံတန်နှေးတန်လက်ကွင်းတန်တွေကိုဒီအတိုင်းကြားရတတ်တယ်။အသက်တည်တယ်မတည်ဘူးဆိုတော့ဘယ်တန်ကိုနားထောင်ပြီးသိရလဲဆရာကြီး။ဒါတော့ရှေ့ဆုံးကသွားတဲ့ကြေးစီတန်ကိုနားထောင်ကြည့်ရင်သိနိုင်တယ်။ဘလို့သိရလဲဆရာကြီး။ကြေးစီကိုထုလိုက်တဲ့အခါတပတ်ပြန်လေတဲ့အတန်ကတည်တည်ချာချာနားထောင်ရင်အတန်နှမျိုးကြားရတယ်။တတန်ကအမြတ်အမြတ်ဆိုတဲ့အတန်မျိုးနဲ့နောက်တတန်ကကဲကြပါကဲကြပါဆိုတဲ့အတန်မျိုးပဲ။နီမောင်တို့များစွာအံ့ဩသွားတယ်။အမြတ်ဝေတန်ကြားရပြီဆိုရင်တေသူကဘဝကူးသွားပြီလို့ယူဆလို့ရတယ်။ကဲကြပါဆိုတဲ့အတန်မျိုးကြားရင်တော့မျောလင်းချက်ရှိသေးရဲ့ပေါ့။ဒီလိုအတန်မျိုးဖြစ်အောင်ဘသူတွေကလောက်တာလဲဆရာကြီး။တေသူရဲ့ကိုဆောင်နှက်တွေနဲ့ပဝင်းကျင်မှာရှိကြတဲ့တမာဒီဝနှက်တွေကလောက်ပေးတာ။ဒါပေမဲ့သတိမထားမိရင်တော့အမှုမဲ့အမှတ်မဲ့ပဲရှိပြီးတုတ်တန်ရောက်တာနဲ့တကြူပြစ်ကြတာများပါတယ်။ဆရာကြီးပြောသလိုဆိုရင်အတေးသေးသေးနဲ့တေးခရရတဲ့လူတွေနဲ့ရှိမှာပါတော့အများကြီးရှိပါတယ်တေးတယ်ဆိုတာအမျိုးမျိုးရှိတာဟုတ်အချို့ကနေစီကံကုံလို့တေးတဲ့သူတွေဥပ္ပစ္စေတကကံနဲ့တေးကြတဲ့သူတွေကတော့ဝိညာဉ်ကျိုးပြက်ပြီးဘယ်တော့မှပြန်မရှင်နိုင်ကြဘူးအမှောင်ပယောကနဲ့တေးရတဲ့လူတွေနဲ့ဝိညာဉ်ကျိုးမပြတ်သေးခင်ဝိညာဉ်ကခန္ဓာကိုယ်အပြင်ရောက်သွားလို့တေးပြီးအထင်ခံရသူတွေကတော့တက်တိနားလေတဲ့ဆရာတွေနဲ့ကြုံကြိုက်လို့ကုသပြီးအသက်ပြန်ရှင်ခွင့်ရနိုင်တယ်ဒါကတော့ဆရာကြီးရဲ့အတော်များများတော့ဂရုမပြုမိကြပါဘူး။တေးပြီဆိုရင်ပြစ်လိုက်ကြတာပါပဲ။ကြီးစီတန်နားထောင်ရုံနဲ့တိဖို့ကတော့ဝေးရောပဲ။ဒါကလည်းလိလာမေဆိုရင်သိနိုင်ပါလေ။ကြီးစီတန်နားထောင်ပြီးတကယ်သေးတယ်မသေးဘူးခွဲခြားတဲ့ပညာအခုမှပေါ်လာတာမဟုတ်ဘူး။ရှင်းနှစ်ပေါင်းများစွာတည်းရှိခဲ့တာ။ဒါကြောင့်မตาချတဲ့အခါရှေ့ဆုံးကကြီးစီထူပြီးတွားရတဲ့ဓနေ့ကိုရှေးကလေးကအစင်ဆက်ပြုတ်လုခဲ့တာပေါ့။ဘာပဲဖြစ်ဖြစ်ပေါ့။ဆရာကြီးတို့နဲ့အခုလိုတွေ့ရတာမတည်သင့်တဲ့သူတယောက်ပြန်လေအသက်ရှင်ခွင့်ရတာပေါ့ဒါနဲ့ तू ကဘလို့ပယောကအနှောက်ယှက်ကြောင့်အခုလိုဖြစ်သွားလဲဆရာကြီးအသက်ရှင်နေသူလဲပြန်ရှင်လာမှတော့ဒါရီမသိကြမှာနေတော့ကွယ်ဆရာကြီးတို့မှပြောခွင့်မရှိပါဘူးပြောလိုက်တော့နီမောင်လေးစက်မမီတော့ဒါနဲ့ဆရာကြီးတို့ဒီပုံတောင်ပုံညာဘက်ကိုဘလို့အကြောင်းကိစ္စရှင်လို့လာခဲ့ရလဲကျွန်တော်တို့တက်နိုင်ရင်အကူအညီပေးချင်လို့မေးတာပါမင်းကဒီတောတောင်ကြီးအကြောင်းအတော်လေးတိတ်ထားပုံရတယ်။မှန်ပါလေဆရာကြီး။တစ်တလုံးဒီတောတောင်မှာပဲကြီးပြင်းလာတာဆိုတော့နေရာတော်တော်များများတိပါလေ။ဒါဖြင့်ဒီနေရာတဝိုက်မှာကြောက်နှမောင်းဆိုတဲ့နေရာကိုရောက်ဖူးလားကွယ်။ရောက်ဖူးပါလေဆရာကြီး။အဲ့ဒီနေရာဘယ်သူမှမသွားဝင်တဲ့နေရာပါ။ဘာကြောင့်လဲ။ဒီနေတဝိုက်မှာတော့ကြောက်နှမောင်းတိုက်ဆိုရင်မသိရလို့မရှိဘူး။အဲ့ဒီနေရာကြမ်းလွန်းလို့အမှားယွင်းနဲ့မခံဘူး။မျက်စိနဲ့လမ်းမှားပြီးရောက်သွားတဲ့လူတွေအတွက်တော့ပြန်လမ်းမရှိတဲ့နေရာတစ်ခုပါ။ဟုတ်မှာပေါ့လေဒီနေရာတွေကတောလဲနဲ့တောင်လဲမြင့်တော့
တော့ကျန်တဲ့နေရာမျိုးတွေရှိတာမဆမ်းပါဘူး။ဒါပေမဲ့ကျောင်းနှမောင်းရှိတဲ့နေရာကျန်းပုံဟာတခြားနေရာတွေနဲ့မတူဘူး။ဘလို့မတူတာမျိုးလေမောင်းနေမောင်းရဲ့။အဲ့ဒီနေရာမှာအထီးကရတိုက်ရှိတယ်။တနေ့တစ်ခါတစ်ခါလောက်လူစားတယ်။ဘလို့စားရလဲ။အဲ့ဒီနေရာရောက်ပြီးမျက်စိနဲနေပြီဆိုရင်တော့နီးအမျိုးမျိုးနဲ့လှဲစားပြီးတိုက်ထဲခေါ်သွားတော့တာပဲ။လူတယောက်ပါသွားပြီဆိုရင်ကျောင်းနှမောင်းရှိတဲ့နေရာဘက်ကျောင်းမောင်းကိုချက်ထိုးတဲ့ကြားရလေရှိတယ်။မင်းတို့ရောက်မှာ哦အဲ့ဒီလူပါသွားတဲ့လူတွေရှိလားရှိရဲ့ဆရာကြီးအဲ့ဒီလူနဲ့ညီမောင်ကအဲ့ဒီအဖြစ်အပျက်ကိုပြောပြလာတော့တယ်သူတို့ရောတောလိုက်မုတ်ဆိုးတွေဖြစ်တဲ့စိတ်မက်တဲ့ငတန်းတို့နှစ်ယောက်အမဲလိုက်ရင်းနဲ့တောနဲ့အတွင်းရောက်သွားတယ်သူတို့ရောက်သွားတဲ့နေရာတောနဲ့အတွင်းမှာရှိတဲ့ကြောင်နှမောင်းတိုင်လူနမည်ကြီးနေတဲ့နေရာအချိန်ကညနေပိုင်းဖြစ်ပြီးမဲ့တောထဲမှာနေရာကမပြောက်သေးဘူးအဲ့ဒီနေရာတဝိုက်မှာကျုံးပင်မြင့်တွေကဝင်းရံထားတယ်လို့ကြောက်တောင်တွေနဲ့နေရာအနှံ့မှာရှိနေတယ်။အချို့ကြောက်တောင်တွေကပုံမှန်တန်အမျိုးမျိုးနဲ့ရှိကြတယ်။ကြောက်တောင်အချို့ကစင်ဦးခေါင်းပုံတန်မျိုးဖြစ်ပြီးနှမောင်းပုံတန်ဖြစ်နေတဲ့ကြောက်စွန်းတွေကအပြင်ကိုထိုးထွက်နေတယ်။အဲ့ဒီနေရာမှာကြောက်နှမောင်းတွေရှိတဲ့အပြင်ကြောက်နှိုင်းကောင်းအပေါက်တွေလည်းရှိတယ်။အဲ့ဒီကူပေါက်တွေကထုံးကြောက်လှိုင်းကူဖြစ်ပြီးအတွင်းမှာကူအမိုးတွေကနေတွဲကျနေတဲ့ကြောက်စွန်းကြောက်ဆွေအမျိုးမျိုးလည်းရှိကြတယ်။စင်တန်နကားကလေးဘလူတန်လျက်ဓာလန်စရိကြောက်သားတွေပြင်ကြေးစီနဲ့တူတဲ့အရာဖားစီနဲ့တူတဲ့အရာမောင်းနဲ့တူတဲ့အရာဘုံနဲ့တူတဲ့ကြောက်သားတွေတွဲလောင်းကြနေတယ်။အဲဒီကြောက်နှမောင်းတွေကိုတစုံတစ်ခုနဲ့ထုလိုက်ရင်မောင်းတန်လိုအတန်မျိုးထွက်ပေါ်လာတယ်။စိတ်မက်တဲ့ငတန်းတို့နှစ်ယောက်အဲဒီနေရာရောက်တဲ့အခါထူးဆန်းတဲ့မြင်ကွင်းကိုတွေ့မြင်ရတယ်။အဲဒီအချိန်မှာအနောက်ဘက်တောင်ပေါ်ကကြုံလာတဲ့နေအောင်ကြီးကတောင်ကြားတဝိုက်ထိုးကျနေတော့တောင်နေရံတွေမှာထူးခြားတဲ့အလင်းရောင်တွေဖြားထွက်နေတယ်။အဲ့ဒီအလင်းရောင်တွေကအချားရောင်နဲ့မတူဘဲတောင်နေရမှာရှိတဲ့ကြောက်တံပရက်များတွေကိုနေရောင်ကြီးနဲ့ထိရာကနေထွက်ပေါ်လာတဲ့အလင်းရောင်တွေနဲ့တူနေတယ်။ငါတန်းတောင်နေရမှာအလင်းရောင်တွေထွက်နေပါလား။အေးဟုတ်တယ်။ရန်နာပစ္စည်းညားလားမသိဘူး။ငါတို့တော့ဟန်ကြပြီတင်တယ်။သွားကြည့်အောင်။မဖြစ်ဘူးတင်တယ်။ဘာလို့လဲ။ဒီနေရာကြောင်နှမောင်းတိုက်ရှိတဲ့နေရာမို့လား။အမြန်သွားရင်ကောင်းမယ်။မင်းရလေဒီလောက်ကြောက်မနေပါနဲ့။ငါတို့ကသူတို့တိုက်ထဲဝင်ပြီးယူလာမှမဟုတ်တာ။တော်တောင်နေမှာသူ့တဘာဝအတိုင်းရှိနေတဲ့ရေရနာတွေကိုယူတာပဲအပြစ်မရှိနိုင်ပါဘူးဖြစ်ပါမလားဖြစ်ပါတယ်မင်းကြောက်ရင်ဒီနေရာပဲစောင့်နေငါဝင်ကြည့်မယ်ပြောပြီးတော့စိတ်မက်ကသူ့ကိုယ်မှာလွှဲထားတဲ့လေးမြားတွေကိုချပြီးဓာတ်တလက်ယူပြီးတောင်ကြားအတွင်းဝင်သွားတယ်နေအောင်ကြီးကတောင်ကြားအတွင်းကိုကျနေပြီးတောင်နေရံနဲ့တောင်နှမောင်းသာရှိတဲ့နေရာတွေကနေအယောင်တွေဝင်းလက်တောက်ပနေတယ်စိတ်မက်တောင်ကြားထဲဝင်သွားတော့ငတန်းမနီးမဝေးရနေလှမ်းကြည့်တယ်တောင်ကြားအတွင်းကိုဝင်သွားတော့စိတ်မက်ကူမမြင်နိုင်တော့အတန်ကြာတဲ့အတိုင်းပြန်ထွက်မလာတော့ငတန်းလှမ်းခေါ်တယ်။စိတ်မက်ရေစိတ်မက်သူ့ခေါ်တာတောင်နေရံတဆင့်ပဲ့တင်ထက်သွားပြီးအတွင်းကဘာတမ်းမှမကြားရအောင်။စိတ်မက်ရေစိတ်မက်ခေါ်နေတဲ့အချိန်အတွင်းမှာပဲဘယ်နေရာထွက်လာမှမသိတဲ့အတန်တွေကြားရတယ်။ကြောက်မောင်းထုတဲ့အတန်တွေ။ဟင်ကြောက်မောင်းထုတန်တွေပါလား။ဒီအတန်တွေကြားရင်ကြောက်နှမောင်းတိုက်ကလူစားရင်လူပြောတန်ကြားတယ်။မဟုတ်မှလွဲရောစိတ်မက်တယောက်တည်ပြီလားမသိဘူးကြောက်မောင်းထုတန်ကိုကြက်အထိမြည်ပြီးရဲ့ခါရက်သွားတယ်အဲ့ဒီခါငတန်းကြောက်ကြောက်ရွံ့ရွံ့နဲ့တောင်ကြားကိုသွားကြည့်တော့စိတ်မက်ရဲ့အရေးရောင်မတွေ့လို့ကြောက်လက်တကြားနဲ့ရွာကိုပြန်ပြေးခဲ့တော့တယ်နီမောင်ပြောပြတဲ့အကြောင်းကိုကြားတော့ဆရာကြီးသူရိစာနဲ့ဥပန်ကောင်းတို့စိတ်ဝင်စားစွာနားထောင်ရင်းလေးလေးနက်နက်စဉ်းစားနေကြတယ်ဒါနဲ့ဆရာကြီးတို့ကကြောက်နှမောင်းရှိတဲ့နေရာကိုသွားမလို့လားဟုတ်တယ်မောင်နီမောင်ရဲ့ဘာကိစ္စရှိလို့လဲဆရာကြီးတို့ကတိုက်တူးမလို့လားယင်ပွင့်ပွင့်လင်းလင်းပြီးတော့နှစ်ယောက်လုံးသဘောကျစွာရည်တော့တယ်ငါတို့ကဥစ္စာရှာဖွေတဲ့တိုက်ဆရာတွေမဟုတ်ပါဘူးပညာရက်တစ်ခုအတွက်လိုက်ရှာနေကြတဲ့လူတွေပါဘာပဲဖြစ်ဖြစ်ဆရာကြီးတို့အတွက်လိုအပ်တဲ့အကူအညီတွေကျွန်တော်တို့ပေးပါမယ်နောက်ပြီးတော့ကြောင်နှမောင်းရှိတဲ့နေရာကျွန်တော်တို့တောင်ရိုးရွာနဲ့မဝေးလှပါဘူးဒါကြောင့်ဒီမှာပဲတဲသွားပါသွားချင်တဲ့နေရာလဲလိုက်ပို့ပေးပါမယ်ကျေးဇူးတင်ပါတယ်ကွယ်အဲ့ဒီလူပြောနေတဲ့အချိန်အိမ်ပဝါကိုအသက်အရွယ်ကြီးပြီဖြစ်တဲ့အမျိုးသမီးတယောက်ဝင်လာတယ်။အဝိစားတွေကဟောင်းနှံဆုပ်ပြက်ပြီးတပတ်တထည်ခေါင်းပေါ်တင်ထားတယ်။အရှင်ဘာကိစ္စရှိလို့လဲဗျ။နီမောင်ကလှမ်းမိလိုက်တယ်။မင်းတို့အိမ်မှာပျောကဆရာတိုက်ဆရာတွေရောက်နေရဆိုလို့လာကြည့်တာပါကွယ်။ပျော်ပြီးဆရာကြီးသူရိစားနဲ့ဥပန်ကောင်းတို့နှစ်ယောက်ကိုတီဝေတဲ့မျက်လုံးနဲ့မျက်မှောင်ကျုပ်ပြီးကြည့်တယ်။နှစ်ယောက်လုံးကဘလို့မှထူးခြားဟန်မရှိပဲအေးအေးဆေးဆေးအမူအရာနဲ့နေမြဲတိုင်းနေနေတယ်။အတန်ကြာတော့ဒေါ်မင်းစာတယောက်ထင်းရေရွပြောဆိုပြီးပြန်သွားတယ်။အင်း
မလောင်လေးမလောက်စားပညာနဲ့တိုက်တူးကြရင်တော့တေချာအောင်တော့မှာပဲကာယငယ်ရှင်နှစ်ယောက်ကဘလို့မှထူးခြားမှုမဖြစ်ပေမဲ့အဲ့ဒီရေရွတ်တန်ကိုကြားတဲ့နီမောင်ကတော့စိုးရိမ်စိတ်ဝင်သွားတယ်ဆရာကြီးကိုရောက်ပြီးနှစ်ယောက်ခန့်ကြတော့နီမောင်အင်ကိုနှင်းမိရောက်လာတယ်သူမလက်ထဲမှာလဲခံတောင်းနဲ့ထည့်ယူလာတဲ့ငပြောသီးမဲ့မလက္ခဏာသီးဩဇာသီးတို့အပြင်ကောင်းချင်းနဲ့ပြုလုပ်ထားတဲ့မုံတော်တော်များများပါတယ်နှင်းမိပါလားဒီကောင်းသွားပြီလားအခုတော့အတော်လေးကောင်းသွားပါပြီကိုရက်ကတော့ကြောက်စိတ်တွေမပြေသေးရနဲ့အဲ့ရတွေကမထနိုင်တာဒါနဲ့ဆရာကြီးတွေရှိသေးရမို့လားအိမ်ထဲမှာရှိပါတယ်အိမ်ထဲရောက်တော့နှစ်ယောက်လုံးကိုတွေ့လို့နှင်းမိတစ်တီးတောင်းကိုရှိမှချပြီးယူသေးစွာကြောက်တော့တယ်ကျမမအမေမွေးပေးတဲ့အသက်မရှိတော့ပါဘူးဆရာကြီးတို့ပေးတဲ့အသက်ပဲရှိပါတော့တယ်ဒါကြောင့်လာကြောက်တာပါဆရာကြီးရပါတယ်ကိုယ်ဒါနဲ့မင်းကလေးကနေကောင်းသွားပြီလားဟုတ်ကဲ့အခုတော့တော်လေးနေကောင်းသွားပါပြီမင်းကလေးရောက်တန်နေအတော်ပဲဆရာကြီးတို့ကလည်းမင်းနဲ့တွေ့ပြီးမေးကြင်တာလေးတွေရှိလို့ပါမေးပါဆရာကြီးဘယ်ရောက်ဘလို့ဖြစ်ပြီးတော့အခုလိုတင်လောက်တဲ့အခြေအနေမျိုးရောက်တယ်ဆိုတာသိကြလို့ပါကျမမှတ်မိတဲ့နောက်ပြန်ပြောပြပါမယ်နှင်းမီကသူငယ်စဉ်ကအကြောင်းတွေကစပြီးမှတ်မိသမျှပြောပြတော့တယ်ကိုပါကုန်းနဲ့မဆိန်ရွှေတို့ကတောင်ရိုးရွာမှာနေထိုင်ကြတယ်ကိုပါကုန်းကအချားရွာဖြစ်ပေမဲ့မဆိန်ရွှေနဲ့အိမ်အောင်ကြပြီးတဲ့ကတောင်ရိုးရွာမှာလာရောက်နေထိုင်တယ်မဆိန်ရွှေကရုပ်ရည်ချုံမောပြီးအနေထိုင်ယူအေးသူဖြစ်ပြီးတော့ဘာသာတရားကိုလည်းယုံကြည်နေစားသူတယောက်တနေ့တော့ထူးခြားတဲ့အိမ်မက်ကိုမြင်မှတ်တယ်။သူမအိပ်ပျော်နေရင်ခန္ဓာကြီးမားတဲ့အစာအုပ်တစ်ခုအတွင်းရောက်သွားတယ်။အဲ့ဒီအစာအုပ်တွင်မှာရွှေငွေကြောင့်မြတ်ရတနာတွေတွေ့ရပြီးအသုံးဆောင်ပစ္စည်းတွေနဲ့ဝင်းလက်တောက်ပနေတယ်။သူမရောက်သွားတော့အတွင်းမှာလူ၃ယောက်တွေ့ရတယ်။အသက်အရွယ်ကြီးလာပြီးဖြစ်တဲ့အဖိုးအတူနဲ့အရွယ်တူရုပ်တူမင်းမပြူ၂ယောက်။အနည်းရောက်တော့အဖိုးအဝါပြောတယ်။မင်းတို့ဒီအထက်ရောက်ခေါ်ရတာအကူအညီတောင်းစရာရှိလို့ပါသူကလူလောကမှာတွားနေခွင့်ရပြီဒီတော့ဝေးဝေးမှလည်းမထားခြင်းကိုမင်းတို့ခေါ်ထားပြီပါမက်ဆိန်ရွှေကအာစီအထက်ခံရသူပမာတန်တော်နဲ့ကြည်နေတယ်သူ့ကိုခေါ်ထားလို့ဝင်တော့ဝင်ပူမဖြစ်စေရပါဘူးငါတို့ကြည့်ရှုထောက်ပံ့ပါမယ်သူ့ကိုအသက်20ကျော်တဲ့အခါမှာပြန်ခေါ်ပါမယ်ပြောပြီးတော့အရွယ်တူရုပ်တူမိန်းကလေးနှစ်ယောက်အနက်တယောက်ကသူ့မကိုပေးနိုင်လို့ခေါ်ယူလာခဲ့တယ်အဲ့ဒီနောက်မှာတော့အိမ်မက်မက်နေတယ်လို့ဖြစ်နေရတယ်ပြန်နိုးလာတယ်နိုးနိုးချင်းကိုပါကုန်းကိုပြောပြတော့မင်းစိတ်ဆွဲလို့အိမ်မက်မက်တာလေဖြစ်မှာပေါ့မဟုတ်ပါဘူးကျုပ်အဲ့ဒီနေရာကိုတေချာမှတ်မိနေတာရွာနဲ့လေတိတ်မဝေးဘူးဒီလိုဆိုရင်ဒီနေရာတဝိုက်မှာကြောင်နှမောင်းတိုက်ပဲရှိတာမင်းအဲ့ဒီတိုက်ကိုရောက်သွားတာဖြစ်မှာပေါ့ကိုပါကုန်းကပေါ့ပေါ့တန်တန်ပဲပြောတယ်အဲ့ဒီလိုပြောနေတဲ့အချိန်မှာပဲကြောင်နှမောင်းတိုက်ရှိတဲ့နေရာဘက်ကနေကြောင်မောင်းထုတ်တန်တွေကိုအတိုင်းသာကြားနေရတယ်အဲ့ဒီကြောင်မောင်းထုတ်တန်တွေကမကြာခဏကြားနေရလို့အခြားသူတွေအတွက်တိတ်မထူးခြားပြီမေအဲ့ဒီညမှာတော့သူတို့အတွက်ထူးခြားနေတယ်နောက်ပိုင်းမှာတော့မဆိန်ရွှေမှာကိုဝင်ရှိလာပြီးလာစီတဲ့အခါမှာတမီးမင်းကလေးတယောက်မွေးဖွားလာတယ်လက်တရဒေါ်မင်းစာကလေးမွေးလာလာချင်းဝင်းရကျွတ်တာနဲ့ဒေါ်မင်းစာကပြောတယ်ဟဲ့နင်းတို့ကလေးကတိုက်ကဝင်စားတဲ့ကလေးပဲကောင်းကောင်းမွေးကြတော်ကြအကျိုးပေးနိုင်မယ်ဒေါ်မင်းစာအရက်လက်တွေတယောက်ဖြစ်ပေမဲ့စုံးပညာတက်တယ်လို့ထင်နေရကြောင်းသူပြောရင်မှန်တယ်လို့ယူဆကြတယ်။ကလေးမွေးဖွားပြီးကလေးအချင်းမြုပ်တော့ကိုပါကုန်းကိုယ်တိုင်မြုပ်တယ်။သူကအိမ်နောက်ဘက်ငပြောချန်ထဲမှာအချင်းမြုပ်ဖို့ညီချင်းတူးတဲ့အချင်းဦးတလုံးရလာတယ်။အဖုံးကိုဖွင့်ကြည့်တော့အထင်းမှာငွေတင်းကားပြားတွေတွေ့ရတယ်။သူကအဲ့ဒီအကြောင်းအရာကိုဘသူမှအတိမပေးဘဲငွေအိုးကိုလည်းတင်းစီးထားတယ်။ကလေးရဲ့နာမည်ကိုနှင်းမေးလို့ပေးလိုက်ကြတယ်။နိမိတိတ္တဆအရွယ်ကိုရောက်တော့သူမမမြင်ဘူးတဲ့အမျိုးသမီးတယောက်ကိုမကြာခဏတွေ့မြင်ရတယ်။သူမအရွယ်ရောက်တော့အဲ့ဒီအမျိုးသမီးကပြောတယ်။နေအသက်20ကျော်တဲ့အခါတိုက်ထဲကိုပြန်လာခဲ့ရမယ်။ဒါကြောင့်ချစ်သူမရှာနဲ့။အိမ်အောင်ပြုဖို့စိတ်မကူးနဲ့။နိမိလည်းဇဝေဇဝါနဲ့ကောင်းကြီးပြတယ်။တနေ့တော့ရွာအဖေမင်းကလေးတွေနဲ့တော်ရဲကိုမြစ်ချိုးသွားရာနေမျက်စိလဲပြီးကြောင်နှမောင်းရှိရာဘက်ကိုရောက်သွားတယ်။အဲ့ဒီနေရာရောက်မှအဖော်ရီနဲ့ကွဲပြီးတယောက်တည်းဖြစ်သွားတယ်။ကြောင်နှမောင်းနေရာရောက်တော့ကြောက်တောင်တစ်ခုအနောက်ကနေအမျိုးသမီးတယောက်ထွက်လာတယ်။အချိန်စိတော့မေဒါကြောင့်နေတိုက်သေးကိုပြန်လာရတော့မေ။အိုးမလိုက်ချင်သေးပါဘူး။ကျမမအဖေနဲ့မေရှိသေးရဲ့။အဲ့ဒီအဖေနဲ့အမေကိုငါတို့ကခဏပေးထားတာ။နေမပြောင်းခြင်းလို့မရဘူး။ပြန်လာရတော့မေ။မပြောင်းခြင်းမပြောင်းခြင်းကျမဒီဘဝမှာပဲနေတော့မေ။ငါတို့ပရလောကသားတွေဆိုတာကလေးပေးထားပြီးပေးထားတဲ့အတိုင်းလုပ်ရတယ်။တစ္ဆာစုထားပြီး
ဆိုထားတဲ့အတိုင်းလုပ်ရတယ်။ဂရီမပြတ်ရအောင်တစ္ဆာမပြတ်ရအောင်တစ္ဆာပြင်အနေရနဲ့တွေ့ရလိမ့်မယ်။နှင်းမီလေအဲ့ဒီနေရာနေကြောက်ကြောက်လန့်လန့်နေပြေးလာခဲ့ရနောက်တော့အဖိုးရင်းနဲ့ပြန်တွေ့တယ်။နောက်ပိုင်းအိမ်ပြန်ရောက်ပြီးကောင်းစွာမနေရတော့ညအချိန်ရောက်တာနဲ့အမောင်ရိတ်ထဲမှာကြောက်မက်ဖွယ်ကောင်းတဲ့မကောင်းဆိုးဝါးတွေကိုမြင်တွေ့ပြီးအဲ့ဒီအတန်တွေကိုကြားရတယ်။နေပြန်ဖို့အချိန်တက်ပြီးငါတို့နဲ့လိုက်ခဲ့ရမယ်။အဲ့ဒီအတန်တွေကိုအမြဲကြားရတယ်။အဲ့ဒီအတန်တွေကိုသူမတယောက်သာကြားရပြီးကြောက်စရာကောင်းတဲ့ပုံရိပ်တွေကိုလည်းအခြားသူတွေမမြင်ရပဲသူမတယောက်ပဲမြင်ရတယ်။ဒီနေ့တော့ဟင်းရွက်တင်နေရကနေအဲ့ဒီဟင်းရွက်တွေအတွင်းကပါလာတဲ့မွေးတကောင်ကသူမလက်ကိုပတ်ထားတယ်။လမ်းပြီးခါချပြီးမင်းမရပဲကျိုးနဲ့ချီထားတယ်လို့မျိုးပံမင်းပတ်ထားတယ်။အိုရင်ဟီရင်ခါချရင်နဲ့မွေဦးကောင်းနေရာမှာအိမ်မက်ထင်းမှာမြင်ရတဲ့အမျိုးသမီးရဲ့မျက်နှာပေါ်လာတယ်။အချိန်စီပြီးနေလိုက်ခဲ့တော့ပြောပြရနဲ့နှင်းမိလေသတိမိပြီးလဲကျသွားတော့တယ်။နောက်ပိုင်းကျမလေးကြောက်တဲ့စိတ်နဲ့ပဲတင်ရတဲ့အဖြစ်ကိုရောက်ခဲ့ရတာပါဆရာကြီးရဲ့။နှင်းမိကသူမမှတ်မိသမျှတွေပြန်ပြောတယ်။ကျမဆရာကြီးတို့နဲ့တွေ့လို့ပါမဟုတ်ရင်တော့သူတို့ပြောတဲ့အတိုင်းတင်ရမှာအမှန်ပဲ။ဒီလောက်လေမစိုးရိမ်ပါနဲ့။ဒါနဲ့အခုတုတ်တန်းနေအိမ်ပြန်ရောက်ပြီးနောက်ပိုင်းရောသူတို့နဲ့တွေ့သေးလားဘလို့ထူးခြားမှုတွေရှိသေးလဲမတွေ့ရတော့ပါဘူးဆရာကြီးသူတို့ပုံရိပ်တွေကိုခက်ဝဲဝဲမှပဲဝေဒဝါတွေ့ရတော့တယ်နောက်ပိုင်းတော့သူတို့နဲ့မတွေ့ရအောင်အကအခွေရအောင်လှုပ်ပေးထားပါမယ်ကျေးဇူးတင်ပါတယ်ဆရာကြီးရေဒါနဲ့အချင်းမြုပ်တုံးကညီအဖေရတဲ့ငွေအိုးဟာရှိသေးလားရှိမယ်ထင်တယ်ဆရာကြီးအဖေတို့တင်ထားရဲ့ထင်တယ်အေးအေးဘာမှစိတ်မပူနဲ့နောက်တော့သူတို့နှောက်ရှက်လို့မရအောင်ကာကွယ်လုပ်ပေးခဲ့မယ်။ဟုတ်ကဲ့ပါဆရာကြီး။အဲဒီနောက်နီမောင်နဲ့နှင်းမီတို့နှစ်ယောက်ခြံဝင်းနေပြန်ဆင်းလာကြတယ်။နှင်းမီ၊နေစောစောကဆရာကြီးကိုပြောပြနေရတာတကယ်လားယ။တကယ်ပေါ့ဘာလို့လဲ။ဒီလိုဆိုရင်နေအပြူကြီးပွားနေပဲနေရတော့မှာပေါ့နော်။ဘာဖြစ်လို့လဲ။ဟိုတိုက်ထင်းကနေအမတော်ကနေကိုအိမ်တော်မပြုတ်ရအောင်လို့ပြောထားရမို့လား။ဘာဆိုင်လို့လဲ။နှင်းမီရှက်သွေးပြားတဲ့အမှုရံနဲ့ပြန်ပြောတယ်ဒါနဲ့နေအိမ်တော်ပြုတ်မှာပေါ့နော်။ဘာလီလာမေးနေရလဲ။ငါကဘသူနဲ့အိမ်တော်ပြုတ်ရမှာလဲ။သွားတော့မေဟာ။နှင်းမီရှက်ပြီးတော့ခြံထဲကထွက်သွားတယ်။မိမခင်များစကားအဆအပြူတော့အပြူကောင်းပြီးဘလို့အဆုံးသတ်အမှန်မသိလို့မချင်မရဲဖြစ်ပြီးကြံခဲ့တယ်။ခြံပေါင်းကရှက်ပြီးနှင်းမီထွက်သွားရပဲလှမ်းကြည့်နေတဲ့အချိန်စောတီနဲ့ငမဲအောင်တို့ရောက်လာတယ်။သူတို့နှစ်ယောက်မှာလေးများဓာလန်ရေဘူးရိတ်ခါတွေပြင်ဆင်လာကြတယ်။မင်းတို့နှစ်ယောက်ဘယ်သွားမလို့လဲ။မင်းကြည့်ရလားစိတ်နဲ့ကိုနေရောကက်သေးရလားနီမောင်ဒီနေ့တောင်ပေါ်တက်ရမယ်လေငါတို့ထောင်ထားတဲ့ဝက်ဝင်ထောင်ချောင်းတွားကြည့်ရမယ်မို့လားဒီတော့မှတောင်ပေါ်ကဝက်ဝင်ထောင်ချောင်းဆင်ထားခဲ့တာသတိရမိတော့တယ်အော်ဟုတ်သားပဲဒါပေမဲ့ငါလိုက်လို့မှရပါမလားမသိဘူးဘာလို့လဲအိမ်မှာဆရာကြီးနှစ်ယောက်ရောက်နေရလေသူတို့တွားမယ်ဆိုရင်လိုက်ပို့ပေးပါမယ်လို့ငါပြောထားတယ်အဲ့ဒီစကားကြတော့စောတီနဲ့ငမဲအောင်တို့နှစ်ယောက်သတိရသွားကြတယ်ဟုတ်သားပဲဒီလိုဆိုရင်လည်းမင်းနေကျင်နေခဲ့လေငါတို့နှစ်ယောက်ပဲသွားလိုက်မယ်ဒီလိုလည်းမဖြစ်တော့သေးဘူးတကယ်လို့ထောင်ချောက်ထဲဝဲဝင်မိနေမင်းတို့နှစ်ယောက်မပြောနဲ့သုံးယောက်ဆိုရင်တော့အတော်တန့်အောင်ပါအဲ့ဒီလိုပြောနေတဲ့အချိန်သူတို့အနားကိုဥပန်ကောင်ရောက်လာတယ်နီမောင်မင်းအလုပ်ရှိတယ်မို့လားလုပ်စရာရှိရာသွားလုပ်လေကွယ်ငါတို့နှစ်ယောက်ချက်ချင်းတောင်ပေါ်မတက်သေးပါဘူးဒီမှာအေးအေးဆေးဆေးနားပြီးအခြေအနေကြည့်ကြအောင်ပါပါအဲ့ဒီလိုပြောလာလို့နီမောင်တို့များစွာအံ့ဩသွားတယ်ဒါပေမဲ့ဧတေရီယာတောင်ပေါ်တက်ဖို့မရှိသေးရကြောင်းမိမိပစ္စည်းကိရိယာတွေပြင်ဆင်ပြီးတဲ့နောက်စောတီငမဲအောင်တို့နဲ့အတူတောင်ပေါ်တက်ဖို့ပြင်ဆင်တော့တယ်။ပုံတော်ပုံညာအရက်မှာကျေဝန်းတဲ့အရက်ဖြစ်တယ်။ကိုလိုနီခေဦးလောက်ကတစ်တော်ရီယာလူတိုးမပေါအောင်ညှို့မိုင်းနေတဲ့နေရာအဓိကပောက်ရောက်တဲ့တစ်အမျိုးအစားကျွန်းတစ်တော်။အဲ့ဒီလူမျိုးကျွန်းတစ်တော်ရီယာမြမပြည်အလဲပိုင်းနဲ့အထက်ပိုင်းဒေသတွေမှာမြောက်များစွာရှိတယ်။ဗြိတိရှားတို့ကအဲ့ဒီကျွန်းတော်ရီကိုနှစ်သက်သဘောကျလို့မြမဘရင်ထံမှာတစ်ထုတ်လို့ခွင့်အခွန်ဆောင်ပြီးထုတ်ယူကြတယ်။နောက်ပိုင်းမတမာမှုတွေနဲ့ထုတ်ယူကြလို့ပြည်ထနာပြည်ရာနေအင်္ဂလိပ်မြန်မာစစ်ပွဲတွေဖြစ်ပွားပြီးနောက်ဆုံးမြန်မာနိုင်ငံကသူတစ်ပါးလက်အောက်ကိုရောက်ခဲ့တော့တယ်။အဓိကအကြောင်းရင်းဆိုင်မိမိနိုင်ငံပိုင်တယံစာတပစ္စည်းတွေကိုဘရင်ကသူ့သဘောနဲ့သူရောင်းနေတိုင်းတစ်ပါးသားတွေကကောင်းမှန်းသိသွားတော့လက်လွတ်မပေးချင်လို့ဝယ်ယူမနေတော့ပဲအလကားယူနိုင်မှုတိုင်းပြည်ကိုပါတိုက်ခိုက်သိမ့်ပိုင်လိုက်တော့တယ်။ဒါကြောင့်နှစ်ပေါင်း100ကျော်200နီးပါးကြာတော့နောင်လာနောင်သားတွေကျွန်းတော်မဆူနဲ့ကျွန်းပင်ကြည့်ခြင်းအောင်စိုက်ခင်းတွေမှာလိုက်ကြည့်မှတွေ့နိုင်တော့တယ်။ရှေးခါကတော့ပုံတောင်ပုံညာတောင်တန်းလို့ပြောလိုက်တာနဲ့ကျွန်းတော်ကြီးတွေလူတိုးမပေါအောင်ပေါက်ရောက်တဲ့နေရာလို့သိကြတယ်။ရှေးခါကစုံနေုံလာတွေရောက်ရင်တ
တောင်တန်းတွေပေါ်မှာမိုးရိပ်တွေရေဆိုင်လာတယ်။အဲဒီခါဒေသခံတွေကတစ်နှစ်လုံးလေယာဉ်လုပ်ငန်းခွင်ဝင်ဖို့အတွက်မိုးနဲ့ကြီးပူဇော်ပွဲတွေကိုပုံတော်ပုံညာသားတို့ရှေးရုပ်အစင်လာမပြတ်ပြုလုပ်ကြတယ်။မိုးနဲ့ကြီးတင်ပွဲရက်ကိုရှေးခါတွေကရွာအုပ်ကြီးကလက်လွတ်မပေးတော့ဘဲဝယ်ယူမနေတော့ဘဲနဲ့အလကားယူနိုင်မှုတိုင်းပြည်ကိုပါတိုက်ခိုက်သိမ်းပိုက်လိုက်ခြင်းဖြစ်တော့တယ်။ဒါကြောင့်နှစ်ပေါင်း100ကျော်200နီးပါးကြာတော့နောင်လာနောင်သားတွေကိုကျွန်းတော်မဆိုထားနဲ့ကျုံးပင်ကြည့်ခြင်းတော့စိုက်ခင်းတွေမှာလိုက်ကြည့်မှတွေ့နိုင်တော့တယ်။ရှေးခါပုံတောင်ပုံညာတောင်တန်းလို့ပြောလိုက်တာနဲ့ကျုံးတော်တွေလူတွုံးမပေါအောင်ပေါက်ရောက်တယ်လို့သိကြတယ်။ရှေးခါကစုံနေုံလာဝီရောက်ရင်တောင်တန်းတွေပေါ်မှာမွေးရိပ်တွေရစ်ဆိုင်လာတယ်။အဲဒီကဒေသခံတွေကတစ်နှစ်လုံးလေယာဉ်လုပ်ငန်းဝင်ဖို့အတွက်မိုးနဲ့ကြီးပူစော်ပွဲကိုပုံတောင်ပုံညာသားတို့ရှေးရုပ်အစင်လာမပြတ်ပြုလုပ်ကြတယ်။မိုးနဲ့ကြီးတင်ပွဲကိုရှေးခါရွာအုပ်ကြီးတွေကပြင်ညာသတ်မှတ်ပေးရတယ်။အဲ့ဒီရက်ကိုမရောက်ခင်အိမ်တိုင်းအိမ်တိုင်းမှာလှော်စာလုပ်ကြရတယ်လှော်စာဆိုတာကောင်းချင်းတမင်းကိုချက်ပြီးတစည်းနဲ့ရောပြီးတော့သုံးလေးရက်ထားရတယ်အဲ့ဒီကလှော်စာအရသာချိုးလာတယ်တခါတည်းရင်ချင်းလာတယ်ခါလာတယ်အဲ့ဒီနှစ်မှာချိုးရင်မိုးကောင်းမဲ့နမိတ်အခါအချင်းများရင်တော့အခုနှစ်မှာမိုးကောင်းမဲ့နမိတ်ဖြစ်တယ်လို့ယူဆတယ်တစည်းဆိုတာလွန်ခဲ့တဲ့လများစွာတွေကကြုံတင်လှုပ်ထားတဲ့စိတ်တမျိုးလွန်ခဲ့တဲ့တစောင်းမုံလပိန်ရွက်ပိန်ယူတို့ခုတယ်တစားမုံလာကြေတရာနက်ခတ်ဆုံးထုံးပါတယ်ဒါကြောင့်တင့်မြင့်တီဦးတင့်ရွတ်တို့အာနိတင်တက်ပြီးစေဘက်ဝင်နဲ့လာလို့ယူဆတယ်အဲဒီပိန်ရွက်ပိန်ယိုးတွေနဲ့စံချမ်းကိုရောထောင်းတယ်အစုပ်စုံလေးတွေပြုတ်လုပ်ပြီးသုံးရက်နေလန်းတော့ညီအိုးမှစနစ်တကျထည့်ပြီးတိတ်ထားရတယ်မိုးနဲ့ကြီးတင်ပွဲနီးကမှအဲဒီတစည်းကိုထုတ်ပြီးထောင်းပြီးတော့ကောင်းချင်းထမင်းနဲ့ရောပြီးလှော်စာပြုတ်လုပ်တယ်မိုးနဲ့ကြီးတင်ပွဲရဲ့ရောက်ရင်တရွာလုံးပျော်ရွှင်မြူးတူးနေရတယ်မနက်ခင်းဝီလီဝင်းလေးကထပြီးတပြိုတပါသူ့အိမ်ငှအိမ်သွားလာဝင်ထွက်ပြီးပြင်ဆင်ကြတယ်။အိမ်တိုင်းကကြိုဆိုရတယ်။နေထွက်ချိန်လောက်မှာတောင်သူမိသားစုတွေကလော်စာမနေဦးစစ်တကောင်စစ်ဥတွေကိုယူဆောင်ပြီးရွာထိတ်နှက်စင်ကိုသွားကြတယ်။နှက်စင်မှာပါဆန်းကအစင်တင်ဆောင်နေ။ပါဆန်းဆိုတာနှက်ဝင်နှက်ထိန်နှက်စရာ။ပါဆန်းဆိုတာပုတ်ဆန်းဆိုတာပောရနာစကား။အိမ်လူယဟန်စားလူမှန်ပုတ်ဆန်းလောက်ပါလေလို့ကိုကြီးလက္ခဏာတပ်ပုံမှာတွေ့နိုင်တယ်။နှစ်တွေကိုပင့်ပြီးပူစော်ပတရသူရွာတရွာမှာပတ်စန်းတယောက်ရှိစမြဲပဲ။ပတ်စန်းကမိုးနှက်ကြီးတင်ဝဲကိုဦးစီးကျင်းပါတယ်။နှက်ပင်စာရီရွရရင်နှက်ကိုပူစော်ပတပြီးဆူတောင်းရတယ်။မိုးနှမိတ်နဲ့ကောက်ပဲတင်းနံနှမိတ်တွေကိုဟောပြောရတယ်။ရရမှာတိတ်ခါတမာရီရှိသူမြေတံတစ္ဆာတရားနဲ့ပြေဆုံးသူတွေဖြစ်ကြရတယ်။ပတ်စန်းလုပ်ငန်းကိုညှို့ညှို့စင်စက်တိုင်းလုပ်ရတယ်။ပါစံတူကအဲ့ဒီလုပ်ငန်းကိုမလုပ်လို့တဲ့အခါအခြားတူကိုလွှဲပြောင်းပေးနိုင်တယ်။အဲ့ဒီလုပ်ငန်းကအဲ့ဒီရွာတွေမှာဂုံတရေရှိတဲ့လုပ်ငန်းပါစံရဲ့အနီးမှာမုံဖြူမုံနီစံဖြူထမင်းတွေကိုအစင်သင့်ပြင်ထားတယ်။မိုးနဲ့ကြီးတင်ပွဲကိုလာတဲ့တောင်သူမိသားစုတွေကအသင်ပါတဲ့လှော်စာမနေကျက်နေကျက်ဥတို့ပါစံလို့ခေါ်တဲ့နှက်စရာကိုအပ်ကြတယ်။နှက်စရာအဲ့ဒီစားတောက်ပွဲတွေကိုရေစင်ဖြန်းနေတောင်သူကိုယ်တိုင်ကျက်ကိုတက်ရတယ်။တက်ပြီးတော့ကျက်ကိုအမွှေးနှုတ်ပြီးဥရီထုတ်ပြီးတော့ကျက်မဆိုရင်ညာတောင်ပံနဲ့ထိုးပြီးနှက်စင်ကိုသွားပြီးချိတ်ဆွဲရတယ်။ကျက်မဆိုရင်တော့ဘဲတောင်ပံနဲ့ထိုးပြီးနှက်စင်ကိုသွားရောက်ချိတ်ဆွဲရတယ်။အဲဒီနောက်ကျက်တကောင်လုံးမနေဦးမှာထည့်ပြီးပြုတ်ပြီးတော့တချမ်းကိုနှက်စင်ရောက်ပေးပြီးတချမ်းကိုအင်ရှင်ကပြန်ယူရတယ်။အဲဒီကျက်သားပြုတ်ကိုတောက်တောက်ဆင်းပြီးတောခွေးရဲ့စိမ်းနဲ့တုတ်ရတယ်။လွန်စာမနေနဲ့ဂွေးရွက်ပေါင်းတွေကိုနှက်စင်ရောက်အပ်ရတယ်။ကျက်ပြုတ်ဆင်းမှာအတိတ်ထံပြုတ်ပြီးတော့ကျက်ဥကိုထည့်ရတယ်။ပြီးရင်နှက်စရာကိုတပါးနဲ့အဲ့ရတယ်။ကျက်ဥပြုတ်ကိုအခွင်နှွားပြီးရင်နှက်စရာကကျက်ဥကိုကြည့်ပြီးနမိတ်ဖက်ရတယ်။ကျက်ဥထိတ်ကတလင်းဖြစ်တယ်။ကျက်ဥအနစ်နေရခဲနီဖြစ်တယ်။နမိတ်ဖက်ရမှာတလင်းကမောက်နေရင်ဒီနေ့စပားများများရမယ်။ခဲနီပေါင်ရင်ပြန်ကောင်းမယ်စသဖြင့်ဟောတယ်။နှက်စင်မှာချိတ်ဆွဲထားတဲ့ကျက်ဥမှာအနက်ပြောက်တွေပေါ်ရင်ဒီနေ့နှမ်းကောင်းမှုသိကြတယ်။နေတော်မြင့်လာရင်ရွာမှာရှိတဲ့ကြောပွဲတွေစုံလာတယ်။ရွာသူရွာသားတွေလည်းစုံလာတယ်။အဲဒီကနတ်စရာမိုးနဲ့မင်းကိုပူဇော်ပတခြင်းလုပ်ငန်းစတော့တယ်။အိန္ဒိယတိတ်ခါနဲ့ရုပ်ဖက်တရေစေခြင်းပြုရတယ်။အဲဒီချိန်ရွာသူရွာသားတွေကနတ်စင်ကိုဥတိုက်ပြီးငြိမ်သက်စွာနေရတယ်။မိမိတို့တောင်ယာလုပ်ငန်းခွင်အဆင်ပြေရေးမူလီဝတာမှန်ကန်ရေးတို့စိတ်ကောင်းစေတနာကောင်းတွေနဲ့ငြိမ်သက်စွာအာရုံပြုကြရတယ်။မိုးကိုသူတို့မျက်နှိုးကြတယ်။မိုးကိုနတ်ကြီးအဖြစ်ပူဇော်ပတကြတယ်။ပါစန်းလို့ခေါ်တဲ့နတ်စရာရဲ့အတန်အခက်ဝဲဝဲပုံတောင်ပုံညာတကြောကရွာသူရွာသားတိုင်းရောနယ်လိုပဲအတန်ခက်ဝဲဝဲခက်အော်ဒါပေမဲ့ရောတွေလိုမျိုးမမြင်ဘူးအတန်ခက်လေးလေး
ကျန်တဲ့သူတွေနားဆိုင်ထောင်ကြတယ်။မုန်းတကြီးတင်ပွေမုန်းတဲ့ချိန်နောက်မှာပြီးတော့ရွာသူရွာသားတွေအလွန်ပျော်ကြတယ်။အချင်းချင်းလဲလှယ်ပြီးစားတောက်ကြ၊ရေစင်ဖြန်းကြ၊ခေါင်ရည်ထမ်းရည်တောက်ကြနဲ့ပျော်ရွှင်ကြတယ်။ပုံတောင်ပုံညာဒေသမှာရှိတဲ့ရိုးရတလီပွေဖြစ်တဲ့မုန်းတကြီးတင်ပွေကျင်းမကြရပုံတောင်ပုံညာစီကနေမိုးတိမ်တွေတက်လာပြီးမိုးချင်းတန်တွေကြားရတက်တယ်လို့ဆိုလို့ရှိတယ်။အခုတော့အဲ့ဒီဒလိတွေကနေရအချို့ရွာအချို့မှာပဲရှိတော့ပြီးအချို့နေရာတွေမှာတော့မတွေ့ရတော့ဘူး။ဒါပေမဲ့နေမောင်တို့လိုတောထောင်တွင်သွားနေသူတွေအတွက်ကတော့သက်ဆိုင်ရာတောဆောင်နဲ့တွေကိုတင်မြောက်ပသကြရတယ်။ပုံတောင်ပုံညာတကြောမှာအမေရင်ရင်နဲ့အမေချမ်းနဲ့တို့ပြင်နေမောင်နှမစားတဲ့နဲ့တွေရှိကြတော့၎င်းတို့လည်းတိုင်တေပသပြီးမှမိမိတို့ဆောင်ရွက်စရာကိစ္စတွေကိုဆောင်ရွက်ကြရတယ်။တောရဲတောင်နဲ့သွားလာနေသူတွေတောတလိတောင်တလိကိုပြစ်ပင်လို့မရကြဘူး။ဒီနေ့နီမောင်တို့၃ယောက်လေးတောတက်ခံနေတက်ဆိုင်ရာတောပိုင်တောင်ပိုင်တွေတင်းမြောက်ပတာပြီးမှတောင်ပေါ်တက်လာတယ်။သူတို့ဝဲဝင်ထောင်ချောင်းဆင်ထားတဲ့နေရာဝါတော်တွေပေါ်တဲ့တောင်ကျောတစ်ခုပေါ်မှာဖြစ်တယ်။အဲ့ဒီနေရာကြီးမားတဲ့သဘာဝကြောက်တုံးတွေနဲ့တစ်တောဝါတော်တွေရှိတယ်။သူတို့ဆင်ထားတဲ့ထောင်ချောင်းကကြောက်တောင်နှစ်ခုကြားမှာအဲ့ဒီနေရာမှာကူပေါင်းတစ်ခုရှိပြီးအတွင်းမှာဝဲဝင်တွေကြိုက်တက်တဲ့အစာတွေထည့်ထားတဲ့အပြင်ထောင်ချောင်းတကားတက်ဆင်ထားတယ်။ဝဲဝင်ဖြစ်စီအချာတရိစံတကောင်ဖြစ်စီကူထဲမှာချထားတဲ့အစာတွေကိုဝင်ဆွဲရင်မောင်းတန်ကျိုးနဲ့ထိပြီးမောင်းပြုတ်ကျစေဖို့စီမံထားတယ်။အဲဒီလိုထောင်ကျောက်စီရံမှာစိတ်ရှည်လက်ရှည်စောင့်ရတယ်။တခါတရံ၄-၅ရက်ကြာချင်းကြာတတ်တယ်။သူတို့တောင်ပေါ်ရောက်တဲ့အချိန်ကမွန်လေးပိုင်းချိန်။အဲဒီနေရာနေအောင်ကြီးမရှိဘဲမိုးအုံနေတယ်။ဒါကြောင့်တောထဲမှာသစ်ပင်ရိပ်တွေကြောင့်အနည်းငယ်မှောက်နေတယ်။တောင်ကြားထဲရောက်တော့အေးတက်တွေစိတ်နေတယ်။ထောင်ကျောက်ဆင်ထားတဲ့ကူပောက်ဝါနဲ့မနီမဝေးရရောက်တော့မြေပြင်ပေါ်မှာထင်နေတဲ့ဝဲဝံချီယာတွေတွေ့ရတယ်။ဝဲဝံချီယာတွေကထောင်ကျောက်ရှိရာဘက်ကိုဥတီနာနေရတွေ့ရလို့အရေးရှိရင်အစင်သင့်ဖြစ်စေဖို့လက်နက်တွေထုတ်လိုက်ကြတယ်။သူတို့ထောင်ကျောက်ဆင်ထားတဲ့နေရာမှာသူတို့ဒေသတဝိုက်နမေကြီးနာတဲ့ကြောင်နှမောင်းတိုက်နဲ့မနီမဝေးတဲ့နေရာကူပဝါနဲ့မနီမဝေးရောက်တော့ထောင်ကျောက်တကားကျနေရမြင်ရတယ်။တကားတော့ကျနေပြီဟဲ့အထဲမှာဘာကောင်လဲမသိဘူး။သုံးယောက်သားလက်နက်အသင့်ပြင်ထားပြီးအဲ့ဒီနေရာကိုတိုးသွားတော့ကူအတွင်းရအတန်းအချို့ကြားရတယ်။အတွင်းမှာဝဲဝင်နှက်ကြီးတကောင်ရောက်နေတာကိုလှမ်းမြင်ရတယ်။ဝဲဝင်နှက်ကြီးကိုမြင်တော့ပထမတော့သုံးယောက်သားဝမ်းသာသွားတယ်။နောက်တော့စိုးရိမ်စိတ်ဝင်သွားတယ်။ဘာလို့လဲဆိုတော့ဒီလောက်ကြီးရဲ့ဝဲဝင်နှက်မျိုးတခါမှမတွေ့ဘူး။ဝဲဝင်နှက်ကြီးကထောင်ချောက်ထဲမှာရောက်နေပြီမေ။သူ့ကိုတက်ပြက်ဖမ်းဆီးဖို့နှဲကူမှမဟုတ်ဘူး။သူတို့သုံးယောက်အားနဲ့ရနိုင်ပါမလားလို့တွေးပူမိတယ်။ဘယ်လိုလုပ်မလဲ။ငါတသက်တော့ဒီလောက်ကြီးရဲ့ဝဲဝင်မျိုးမတွေ့ဘူး။ငါတို့သုံးယောက်အားနဲ့ရပါမလားအချင်းရလဲနည်းနေပြီတော်ချာတော်ရင်မှောင်လာတော့မယ်ထောင်ချောက်ထဲရောက်နေမှပဲသူမထွက်နိုင်တော့ပါဘူးမနဲ့လေးမှဖမ်းကြရင်မကောင်းဘူးလားနေမောင်ပြောတာမှန်နေဒီနေရာကျောင်းနမောင်းတိုက်နေနေတော့မှောင်လာရင်နေလို့မကောင်းနောက်ပြီးဒီနေရာမှာလူတွေမကြာခဏပျောက်နေရပြီလဲရှိတယ်ဘလို့လုံးလဲဒီညတော့မနီးမဝေးမှရှိရဲ့ကူပေါက်တစ်ခုနဲ့မှပဲဝင်နေကြမယ်မနဲ့လေးမှပဲဝဲဝင်ဖမ်းကြမယ်ငါတို့ကြီးမနိုင်တော့လဲရွာပြန်ပြီးတော့အကူကြီးပြန်ခေါ်တန်းခေါ်ရမှာပေါ့ပြောနေတဲ့အချိန်မှာပဲတောင်ကြားတဝိုက်မှာအလင်းရောင်ပျောက်ပြီးအမောင်ရိပ်တန်းလာပြီထောင်ကျောက်ထဲမှာရောက်နေတဲ့ဝဲဝင်နှက်ကြီးကတော့အေးအေးဆေးဆေးနဲ့အိတ်နေပြီသူတို့သုံးယောက်ထောင်ကျောက်နဲ့မနီးမဝေးထောင်ကျောက်ကိုလှမ်းမြင်ရတဲ့နေရာမှာရှိတဲ့ဂူပေါက်တစ်ခုအတွင်ဝင်နေကြတယ်ဂူပေါက်ကမှမိဖို့တစ်ခုဖိုးထားပြီးပါလာတဲ့အစားအသောက်တွေစားရင်းစကားပြောကြတယ်ညနေပိုင်းအချိန်ရောက်တော့တောထဲမှာအမောင်ရိပ်တန်းလာပြီညနေရောက်ခါမှအစာရှာထွက်တဲ့တောကောင်ကြီးရဲ့အတန်းကိုနေရာအနှံ့ကြားရတယ်။တောကောင်ကြီးတွေကနေ့အချိန်အစာရှာထွက်တဲ့အခါအတန်းတိတ်ဆိတ်စွာနဲ့အမဲလိုက်လေးရှိပေမယ့်ညအချိန်မှာတော့အတန်းပေးပြီးလိုက်လေးရှိတယ်။သူတို့တန်ကြားတာနဲ့အိမ်ကြီးရဲ့သားကောင်တွေလန့်နှိုးပြီးဟိုပြေးဒီပြေးနဲ့တောကောင်ကြီးရဲ့အဆွေအောက်မှာအသက်ပြောက်ကြတယ်။ဒါကလည်းတရိစံအချင်းချင်းသားကောင်ဖန်စီတဲ့ပရိရဲ့တမျိုးပဲ။အဲ့ဒီအချိန်တောရဲကတောတိုးတန်တွေကြားလို့လှမ်းကြည့်တော့မင်းမဲတရန်အချို့တိုးထွက်လာတာတွေ့ရတယ်။ဒီမောင်တို့ကတောတောင်နဲ့ကြီးပြင်းသူတွေဖြစ်တော့အဲ့ဒီလိုတွေ့ကြုံမျိုးကသူတို့အတွက်မထူးဆန်းတော့မဲမဲတရံတွေကပုံတရံအမျိုးမျိုးရှိကြတယ်အချို့ကအကောင်ထည်ကြီးပြီးအချို့ကသေးတယ်မျက်လုံးပြူပစက်ပြင်းနဲ့ကြောက်စရာကောင်းတဲ့မျက်နှာမျိုးတချို့ကဒီကုလုံးအမွှေးမြင်တွေဖုံးနေပြီးတချို့ကဒီကုလုံးပြောင်ချောနေပြီးပိုးဒီကောင်လိုဖြစ်နေတယ်အဲ့ဒီထင်အကောင်ကြီးဆုံးဘလူးနဲ့တူတဲ့တရဝါတကောင်ကဂူပဝါအထိရောက်လာပြီးအမျိုးမျိုးခြောက်လန့်တယ်ဒါပေမဲ့ကူပဝါမှာဖို့ထားတဲ့မိဘုံကြော်မဝင်လာတာကြောင့်ကူထဲမှာရှိနေတဲ့လူသုံးယောက်လည်းအေးအေးဆေးဆေးပဲရှိကြတယ်။အချိန်တိုင်ပြန်သွားမယ်လို့သဘောထားပြီးတစ်ဖက်ကြီးကအတော့မပြတ်ဘူး။သူတို့ကမကြောက်လေ
กูบอกว่ามาเช่าเด็กนานาบอกว่าเลยปู่เช่าแล้วนี่เว้ยตะคุรอชีกูบอกว่าเช่าแล้วนี่นานาบอกว่ากูด้วยเวลาไหนไปไหมกูเรียนมาชิเนี่ยรู้ต้องยาวเลยไม่เอ้ยเว้นจ้าลูกที่ใจไทยนี่จ้าเลยตะกอนยังเชียงยาวโตจะเนียสิยานี่เจ้ามองทุ่นแต่ปอเลยเอ้ยแต่จ้าลูกต้องยาวตามยังลงผิวตัวเลยแต่ยังเช่าเต่าเต็มไม่เจ้าไปไหมเจ้ามองทุ่นแต่หนูเจ้าจ้าเลยไม่ทำมาจ้ายาสิฮะแต่ลีจ้ะ นอกจากงาเจ้าแท้จ้าเราที่นี่เปียงตัวเลยกูบอกว่าปงแต่ละมิวมิวเนี่ยลายเอาเช่าแล้วเนี่ยมาเก้าสัวเลยเปียงเช่นมาลาเปียงตัวเลยเจ้ามองแต่โบราณเบี้ยนเอาไม่ใช่มันน่ามาเว่ยเจ้าจ้าจะไหวมาลี่เอาเนี่ยพี่ช่วยเลยไอ้ลี่เอาเนี่ยสไลมี่อย่างประมาณเว้นแล้วเนี่ยหูมาดีมาพี่แต่เนี่ยช่วยลี่เอาเนี่ยกูบอกตัวเองเช่าหน้าใจนี่มากูบอกว่าแล้วจีอ่ะลี่เอาพี่ช่วยเนี่ยเราจะรู้ว่าหูเนี่ยนี่ดีเนี่ย กูนูตัวละเนี่ยมีอะไรไอ้ละวะช้าเนี่ยเอาทั้งหมดตัวไปไอ้เนี่ยจะไหวมาไปกูนูตัวละเนี่ยไอ้ละวะพี่ช่วยเนี่ยเลี้ยงเจ้าเป็นเวงเจียวมีนายบีเมไอ้เนี่ยจะไหวมาไปกูนูตัวละเนี่ยไอ้ละวะช้าเนี่ยเอาทั้งหมดตัวไปไอ้เนี่ยจะไหวมาไปกูนูตัวละเนี่ยไอ้ละวะพี่ช่วยเนี่ยเลี้ยงเจ้าเป็นเวงเจียวมีนายบีเมไอ้เนี่ยจะไหวมาแต่สิแต่ละวะสูรุป้ามาไม่ตุยเอานี่มาเลี้ยงนี่ช่วยเนี่ย อ้าลุงเนี่ยงาเล็บเป็ดติ่มเลยชัวกูเงยตาพี่เอ๋ใช่ไหมกูเซ็งแม่พี่เอ๋ตัวตุยนายยาริสุเรียนเลี้ยงวะทำยาพี่นี่มันเอาไปติวเอรีเลี้ยงวะไปร้องตะกาวลุงมิวแต่เนี่ยนี่แต่เนี่ยตัวนี่ตัวรู้ชี้เหตุกูอันนี้อยู่เจ้าไหลกูตุยเจ้าละมาลาสู้ยิงสิเนี่ยจีบไปไหมเจ้ามาลาไปอันนี้ยาวตัวมาช้าเนี่ยพี่เล่ตัวเลยแต่จ้าเราว่าวิ่งมีใจกูบอกว่าประกาศนี่ว่าวิ่งโอ้แต่จ้าเลยยัยว่าวิ่งโอ้แต่มุล่
哦，他叔叔娃娃的，都苦苦骗你了呗？骗你，苦多钱都还没下来，你要下来嘛？为多钱啊不？叫来呀，妹妹，你妈过来呢，二零年多钱钱是骗你的？但假如叫毛弟的他们家呀呗，你家的领养的要贵多嘞，本文节嘛毛肚里变胖多呗，拉羊吃呗，这是我的啥讲给的？二零拉羊讲呗，本文节我正对面来呢，一边把狗拦住了。楼下母里爸妈们对着，一前夜他靠脚边马路，没家看阿勇领养单了没？当要他准备妈妈一家对呗，一前牛上几边没？老车把他妈妈家了嘛？你妈妈表嘞，多几怎么了？多几了偏低下了不？偏嘛在眼里没洗了么了？没洗了吧哦？他老叫你办嘞，多几怎么？表皮要扎烂手皮，你妈乌上米线穿的，昨天呢我没熬嘞，老家穿来的。偏要到今年几月，叔叔阿姨年在外嘛，我刚说话的是妹妹，我哭了些年，我刚说话奶奶不话的没说呢，我差点儿想着看他们对呀，大早四天嘛，奶奶在打边，汤饺剩他的古包古，看都多大家的，阿姨年小辈一转眼来几了，一转嘛，我问伊没事了，都如没事，妈在那路对差几了，爸妈没追，你妈话汤饺的糕撇边，出大热天呢，的糕三几了嘞。这个这样那样么别呗，看伊妈细腻嘞。这个那么别不，这样稳稳嘞，别出多嘞。对面问你了，姑娘嘛问些帮忙么事呀？说说嘞，听他妈应你啊。诈骗，这个别被出多了么啦？都要打电龙的高手司机哦，这样那样么别追路暗号多嘞。而且都是保安这样的，到处来的车单里加压的，那只有到了出来的美美的人里。当你脑壳出来的美美的人里，古堡里中央出来的美美的人里最爱的，没你们微笑着吗？爱你的人里啊，差么好呗？奶奶不话，没告诉我的别的最爱的，没告诉我的别要哪位，不露弄嘞。我说嘛，他为哪位被扒了？没告诉我奶奶的谁妈妈扒了？别有没事了不挂？叫来站的，都要打笔录呀，笔录嘞，悄悄懒懒的别要了么路？是脑袋没有注意啊呗？其屋的也比了嘞，都路出比了面了，那个么刚说话原来比来家嘞，来家嘿，来家，路么比呢，还没伢呢特别家，么刚说话原来，哎路伢单比比来来的单了，一单一单家了，现在么外面都是真比了嘞，都路当要多赚多的比比没，另样么事业多涨的嘛比伢了，么来老，真的要晓得路经过多嘞，你莫话真的呀，真的你要个真的呀。
ီမောင်ပြည့်ရင်နဲ့ကြောက်စုံတစ်ခုနဲ့တိုက်မိပြီးလဲသွားတော့တောင်ကြားတစ်ခုအတွင်ကျသွားတယ်။သူ့ထံထွက်ပေါ်လာတဲ့အော်တန်ကိုကြံနေနေအောင်မကြားနိုင်တော့ဘူး။ဤမောင်သတိနစ်သွားတော့တယ်။ဘလောက်ကြောင်သတိမိသွားလဲမသိဘူး။သတိရတော့မျက်နှာပေါ်ကိုနေအောင်ကြီးထိုးကျနေလို့စပြင်းပြင်းဖြစ်နေတယ်။ပြီးတော့ဒူးစစ်တစ်ခုမှမခံမရနိုင်အောင်နာကျင်ကြိုက်ခဲ့တယ်။မျက်လုံးဖွင့်ကြည့်တော့မနီးမဝေးတင့်နဲ့တစ်ခုပေါ်မှာနားနေတဲ့လရတကောင်တွေ့ရတယ်။လင်းတာကြီးကနီးရဲတဲ့မျက်လုံးနဲ့သူ့ကိုငုံကြည့်နေတယ်။မျက်လုံးဖွင့်လိုက်တော့မှတင့်နဲ့အပေါ်ပြန်ထပြေးသွားတယ်။တေတော်မတေသေးဘူး။စားမေတောင်မေတရဝအစဉ်သင့်လာဆောင်နေ။စိတ်ထင်းကမကြည်မနဲ့တွေးမိပေမဲ့လူကလှုပ်မရအောင်ဒူးစစ်ကနားလိုက်တာ။အယိုးကျိုးသွားရင်လည်းမသိဘူး။ဒီတိုက်ဆိုလမ်းလျှောက်နိုင်မယ်မထင်ဘူး။နီးမောင်တယောက်တည်းတွေ့ရင်နေရာထဖို့ကြိုးစားတယ်။မရအောင်ဒူးစစ်တခုလုံးနှာကျင်ကြိုက်ခဲ့ပြီးထောက်မရလို့နေရာမှာပြန်လဲကျသွားတယ်။နားလိုက်တာငါဘေးနေရာရောက်နေပါလေ။ညာတည့်ရက်တစီလိုက်လို့ပြင်းရင်နဲ့ဘေးနေရာမြရောက်လာပါလေ။စိုးထင်းရဲ့ငမဲအောင်တို့လည်းဘေးမြရောက်ကုန်ပြီလည်းမသိဘူး။အဲ့နောက်သူ့အတန်ပေးပြီးအော်ကြည့်တယ်။သူ့အတန်ကြောင့်တောင်နေရာတွေကပဲ့တင်တန်တွေပြန့်လာတယ်။အချားနေရာတော့ဘာတန်မှမကြောက်။သူ့အနေနဲ့လူသားမလုံနိုင်တော့ဘူး။အတန်ပေးရုံပဲတက်နိုင်လို့အတန်ပေးကြည့်ပြီမဲ့တုံ့ပြန်မှုမရဘူးငါဘလို့လုပ်ရမလဲချောက်ကလေးနာဘိုက်ကလေးစားလိုက်တာဒီအတိုင်းဆိုရင်တော့တစီတည်းရဲ့လက်ချက်နဲ့မတီးပဲအစာငတ်ပြီးတေးရလိမ့်မယ်ထင်တယ်တွေးနေတဲ့အချိန်မှာပဲနားထဲမှာခြေတန်လူလူကြားရတယ်တောရရထွက်လာတဲ့ခြေတန်တီရွယ်ချောက်တွေပေါ်ခက်ဖွားဖွားနင်းလျှောက်လာတဲ့ခြေတန်မျိုးဖြစ်လို့လူတယောက်နင်းလာတဲ့ခြေတန်မျိုးမဟုတ်မှန်သိလိုက်တယ်အရင်ကသူကတားကောင်လိုက်တဲ့မဆိုးတကောင်ဖြစ်ခဲ့တယ်။အခုတော့တောကောင်အလိုက်ခံရတဲ့တားကောင်ဘဝအဖြစ်မျိုးပြန်ရောက်နေပြီ။မတက်နိုင်တော့ဘူး။ခြေသားတဖြည်းဖြည်းနီးလာလို့အတန်ကြားရအောင်လှည့်ကြည့်လိုက်တယ်။တစ်ပင်တွေကြားကနေအဝါရောင်အကြားနဲ့ဥကောင်အဝါကြီးတလုံးတိုးထွက်လာတယ်။တောကောင်ကြီးပဲ။ဒီလိုချိန်တော့နီမောက်အခြေအနေလဲစင်းခံရမယ့်အခြေအနေမျိုး။တောရရထွက်လာတဲ့တောကောင်ကြီးကလူမြင်ပေမဲ့ချက်ချင်းဝင်မလာဘဲအခြေအနေကြည့်တယ်။တောကောင်တို့တဘာဝလူနဲ့မျက်နှချင်းဆိုင်တွေ့ပြီမဲ့ရုပ်တရည်မဝင်ဝင်ဘူးဒါပေမဲ့တားကောင်ကိုတွေ့နေလို့ကြက်ကြာထိုင်ကြည့်နေမဲ့သူတော့မဟုတ်ဘူးအခြေအနေသိရတာနဲ့ဝင်ဆွဲတော့မှာနီမောင်နဲ့မနီးမဝေးရနေခောက်တုံခောက်ပြန်ရှောက်နေရင်အခြေအနေကြည့်နေတယ်နီမောင်ကလက်နဲ့လည်းမရှိထားလည်းမထနိုင်လေစင်းခံရုံပဲရှိတော့မယ်အတန်ကြောင်အကဲခတ်နေတဲ့တောကောင်ကြီးကသူ့ရှိရလူရဲ့အခြေအနေကိုသဘောပေါက်သွားဟန်နဲ့တစ်ချက်ဟိမ့်လိုက်တယ်နီမောင်မျက်စိမှိတ်ထားတယ်တောကောင်ကသူ့အပေါ်ခုံအုပ်မဲ့ဟန်ပြင်လိုက်တာနဲ့တဏှာထွက်လာတဲ့အတန်တန်ကြောင့်အချိန်တန့်သွားတယ်။ဟဲ့မိစားကောင်ဝေးရသွားစမ်း။အဲ့ဒီတန်ကြောင့်တောကောင်ကြီးဟင်းခွက်နိုင်ဖို့ကြံနေရနေလူမိသွားလို့မောင်းထုတ်ခင်ရတဲ့ကြောင်ငယ်ပမာတော်ရီပြန်ဝင်သွားတယ်။နီမောင်အတန်ကြားရအောင်တန်တော်လှည့်ကြည့်လိုက်တော့တောင်ဝေးတစ်ချောင်းလွယ်အိတ်တစ်လုံးလွယ်ထားတဲ့အဖိုးတို့တယောက်ကိုမြင်ရတယ်။သူကနီမောင်အနာရှောက်လာပြီးဒဏ်ရာရနေရလား။ဟုတ်ပါရဲ့အဖမထနိုင်တော့ဘူးလားမိမောင်ကအညိုမဲဆွဲပြီးရောင်နေတဲ့ဒူးစစ်နေရာကိုပြတယ်အခြေအနေကမကောင်းလာဘူးမြင်မြန်မကုရင်ဒူးစစ်ဖျက်ရလိမ့်မယ်မင်းကိုငါနေတဲ့နေရာခေါ်သွားပြီးတော့စေကုပေးရမယ်ပြောပြီးလွဲအိတ်တွင်းရထည့်ထားတဲ့စေးရည်ပလင်းကိုထုတ်ယူပြီးစေးရည်အချိုမိမောင်တိုက်ပေးလိုက်တော့ခဏကြာအိပ်ပျော်သွားတယ်ဒီတစ်ချိန်တတိပြန်ရတော့တောထဲမှာမဟုတ်တော့အဆောက်အဦတစ်ခုအတွင်မှာကြည့်လိုက်တော့အိမ်တလုံးအတွင်းမှာရောက်နေတာငါဘယ်နေရာရောက်နေပါလဲစဉ်းစားပြီးဒဏ်ရာရတဲ့နေရာကိုကြည့်တော့ဆေးတွေနဲ့ပတ်တီးစီးထားတာတွေ့ရတယ်အဲ့ဒီနေရာကနေတစ်စစ်စစ်နာကျင်တိုက်ခဲနေတယ်အချင်းကညာဘက်ဖြစ်ရန်တူတယ်ပဝင်းကျင်မှာမှောင်နေပြီမဲ့အိမ်ထဲမှာတော့တင်မွေးစီတစ်မျိုးထည့်ထားတဲ့မီးကွက်တွေထွန်းထားတော့အလင်းရောင်ရနေတဲ့အပြင်တင်းပြင်းတဲ့ရန်နံရနေတယ်တနေ့လုံးဘာမှမစားရသေးလို့ဘိုက်ထဲစားလောင်နေတယ်နေရာထကြည့်တော့ထိုင်လို့ရပြီမဲ့ဘဝနေဒီနေရာထသွားဖို့တော့ခြေောက်ကမထောက်နိုင်ဘူးဒုက္ခပဲဒီခြေောက်မထောက်နိုင်ရင်တော့လမ်းလျှောက်လို့ရမှာမဟုတ်ဘူးငါအခုဘယ်နေရာလျှောက်နေရလဲငါပြောက်နေရသိရင်အဖေမီတို့စိတ်ပူကြမှာစောတီနဲ့ငမဲအောင်တို့လည်းလိုက်ရှာကြမှာပါနောက်ပြီးတော့ငါအိမ်မှာလည်းဆရာကြီးနှစ်ယောက်ရောက်နေရသူတို့လည်းနေမင်းမထင်ပါဘူးအင်းငါသာတွေးနေရအခုငါရောက်နေရလူလောကမှာဟုတ်ရဲ့လားကြောက်သေးကြသေးပြီတမလွန်ဘဝမြန်ရောက်နေပြီလားသူစဝေးစဝါတွေးမိတယ်အဲ့ဒီအချိန်သူ့နားကိုသူ့ကိုကဲတင်တဲ့အဖိုးကြီးရောက်လာတယ်နေကောင်းသွားပြီလားကွဟုတ်ကဲ့
လူကတော့ကောင်းနေပါပြီ။ဒုစစ်ကတော့အတော်နာနေတယ်။ခြေတော့မထောက်နိုင်သေးဘူး။အသက်မသေးတာပဲကံကောင်းနေလို့သာမှတ်ပြီးတော့ဒီလောက်မြင့်နေကြောက်သေးရကြတာ။ခြေတော့တန်ရာရယုံနေဆိုတော့တော်သေးရပေါ့ကွေ။ကျွန်တော်အသက်ကိုကယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အဘ။ဒါနဲ့ကျွန်တော်အခုဘယ်နေရာရောက်နေရလဲ။မင်းအခုရောက်နေတာအဘလိုရွာပဲ။အခုရောက်နေတာကလည်းအဘလိုအိမ်ပဲ။ကျွန်တော်ကတောင်ကျိုးရွာပါ။ဒါနဲ့ဒီရွာနမရပါလဲရင်ကြောင်နှမောင်းရွာလို့ခေါ်တယ်ကွ။ဗျာကြောင်နှမောင်းရွာကျွန်တော်တခါမှမကြားမိဘူး။ဘယ်နေရာမှာရှိရလဲ။ပုံတောင်ပုံညာတစ်တော်ရဲမှာရှိရဲ့ရွာတရွာပေါ့ကွ။အဘလူကတခြားလူတွေနဲ့အဆက်အသွယ်မလုပ်ဘဲတီးချနေကြတာဆိုတော့အဘလူရွာရှိရဲဆိုတာကိုဘသူမှမသိကြဘူးပေါ့။အဲ့ဒီစကားကြောင့်အံ့ဩသွားတယ်။ဒီစကားကြတော့မင်းအံ့ဩနေရမို့လား။ပုံတောင်ပုံညာတွေရဲ့ပဝင်းကျင်မှာရှိတဲ့တစ်တော်တွေထဲမှာမင်းတို့မတွေ့နိုင်တဲ့နေရာတွေရွာတွေအများကြီးရှိသေးတယ်။ဒီစကားကြတော့နီမောင်အနေနဲ့လက်ခံရမယ်။ဘာလို့လဲဆိုတော့ချင်းတောင်တန်းတွေဘက်မှာလူသူမရောက်သေးတဲ့နေရာတွေပြင်ပလူတွေနဲ့အဆက်အသွယ်မလုပ်ဘဲတီးခြားနေတဲ့ရွာတွေရှိသေးကြောင်းသတင်းကြားမှုလာကြောင်းပဲ။အနောက်ဘက်တောင်တန်းတွေပေါ်မှာနေထိုင်တဲ့နာခရွာတွေကလူစိမ်းအဝင်းမခန်းအတိမခန်းတဲ့တီးခြားနေရာတွေအခုကျောင်းနှမောင်းရွာဆိုတာလေအဲ့ဒီလူနေရာမျိုးဖြစ်မယ်လို့စိတ်ထင်ရတွေးမိတယ်။အဘတို့ကဘာလို့ပြင်ပလူတွေနဲ့အဆက်အသွယ်မလုပ်တာလဲ။ပြင်ပလူတွေနဲ့ဆက်ဆံတော့အပူကူးတာပေါ့ကွယ်။လူတွေမှာအပူမီးကတခုမဟုတ်တခုရှိနေကြတာမို့လား။ဟုတ်ပါတယ်။အခုကျွန်တော်တို့မှအဘတို့ကိုလာပြီးဒုက္ခပေးတယ်လို့ဖြစ်နေပြီ။ဒါကတော့ကြုံကြိုက်လို့အကူအညီပေးတာပါကွယ်။အပူမဟုတ်ပါဘူး။ကျွန်တော်ဒီမှာရက်ကြကြနေရမလားမသိဘူး။တန်ရပြောက်တဲ့အထီတော်နေရမှာပေါ့မင်းတန်ရနေတာမှမဟုတ်တာတန်ရအကင်းမသေးပဲသွားရင်ခြေတော့ပုတ်ပြီးဖျက်ရတဲ့အထီဖြစ်နိုင်တယ်မင်းလည်းတတိမိနေရတညာနဲ့တနေရှိပြီဆိုတော့စာနေရော့မေတော်ကြမဗမီးတွေကိုအစားအသောက်လာပို့ခိုင်းလိုက်မေအဖိုးကြီးကပြောပြီးပြန်သွားတယ်တန်ကြတော့အစားအသောက်တွေထည့်ထားတဲ့ဘန်းကိုကင်ပြီးအမျိုးသမီးတစ်ယောက်ရောက်လာတယ်မိအောင်နဲ့သူမမျက်နှာမြင်တော့ညီမစိတ်ထဲအံ့ဩသွားတယ်ဘာလို့လဲဆိုတော့သူမမျက်နှာတောင်ရိုးရွာနှီးမီမျက်နှာနဲ့အတော်လေးတူနေရကြောင့်ပဲသူမအနားရောက်တော့ပြုံးပြီးနှုတ်ဆက်ပြီးယူလာတဲ့အစားအသောက်ထည့်ထားတဲ့ဘန်းကိုနှီးမောင်ရှိမှချပေးတယ်။အခုစာနေရောပေါ့စားလိုက်ပါဦးကျေးဇူးတင်ပါတယ်။အဲ့နောက်ဟဲ့မဆောင်နိုင်မေးအစားအသောက်တွေစားလိုက်တော့တယ်။ထွေထွေထူးထူးတော့မဟုတ်ဘူးထမင်းပန်းကိုပြီးကြုံနေပေးငပ်ပြီးတော့ဒါပေမဲ့စာနေလို့လားမပြောတတ်စားတော့ရအရသာရှိနေတယ်ဗန်းနေရထမင်းနဲ့ဟင်းတွေကုန်းအောင်စားလိုက်တယ်။ထမင်းလာပို့တဲ့အမျိုးသမီးကအာရပါရစားနေတဲ့သူ့ကိုအနားကထိုင်ကြည့်နေတယ်။ထမင်းစားပြီးတော့နှုတ်တစ်ခွက်ပေးပြန်တာကြောင့်တောက်ရသေးတယ်။အဲ့ဒီလိုစားတောက်ပြီးတော့အတော်လေးနေသားထိုင်သာဖြစ်သွားတယ်။စားတောက်ပြီးတော့အခြားမိန်းကလေးတယောက်ကယူကျိုးတဲ့အမူအရာနဲ့ဝင်လာပြီးပကံတွေနားရောက်သိမ့်သွားတယ်။အစိုးရမိန်းကလေးကအနားမှာပဲထိုင်နေတယ်။အခုနမကဘလို့ခေါ်လဲရင်ကျွန်တော်နမနီမောင်လို့ခေါ်ပါတယ်။တောင်ရိုးရွာပါဒါနဲ့ခမရနမရောဘလို့ခေါ်လဲကျမနမရညသူစာလို့ခေါ်ပါလေကျမအဖိုးရဲ့နမရဥတီပါတဲ့အေးဗျာအဘနဲ့တွေ့လို့သားပဲမဟုတ်ရင်ခုနောက်ဆိုကြားစာဖြစ်ပြီးသေတာကြပေါ့ဒါနဲ့အဘမှကြားရီကြောက်တဲ့စိတ်များရှိတာဘာလို့လဲမနေ့ကကျွန်တော်ကြားဝင်ဆွေးကိုလှုပ်တော့မောင်းထုတ်လိုက်တာတွေ့လို့ဒီစကားကြတော့ညသူစာသဘောကျစွာပြုံးနေအဖိုးကစိတ်ဆရာကြီးတယောက်ပါသူ့မှာအစွမ်းထက်တဲ့စီအများကြီးရှိတယ်အဲ့ဒီထဲမှာကြားနိုင်နေစီလေပါချင်းပါမှာပေါ့။ဘာပဲဖြစ်ဖြစ်ကျွန်တော်အသက်ကိုကယ်ပေးလို့ခမရကိုကျေးဇူးတင်ပါတယ်ဗျာ။ကျမကိုမြတ်သူစားလို့ပဲခေါ်နိုင်ပါတယ်။နီမောင်ခေါင်းငိတ်ပြတယ်။အခုလေပင်ပန်းနေမှာဆိုတော့တရေလောက်အိတ်လိုက်ပါအောင်။ပြောပြီးမြတ်သူစားအနီးရထသွားတယ်။နီမောင်တယောက်တည်းကျန်တော့သူ့ကိုကယ်တင်ပေးတဲ့မြေအဖိုးကြောင့်တွေးတောနေမိတယ်။ဒါပေမဲ့ပင်ပန်းမှုအချိန်ကြောင့်ခဏအတွင်းမှာပဲအိပ်ပျော်သွားတော့တယ်။နှစ်နှစ်ခြိုက်ခြိုက်အိပ်ပျော်နေတဲ့အချိန်နားထဲမှာမိမိခေါ်တန်ကြလို့မျက်လုံးဖွင့်ကြည့်တယ်။မောင်နီမောင်အပြင်ကိုခဏထွက်ခဲ့ပါ။အတန်ကိုသူ့စိတ်ထဲမှာမှတ်မိနေသလိုရှိတယ်။အဲဒါကြောင့်နေရာထရလိုက်တယ်။ဒီတစ်ချိန်တော့ခြေောက်ကတန်ရဘာမှမသိတာပဲပျောက်ကင်းနေတာတွေ့ရတယ်။ငါခြေောက်ကတန်ရပျောက်နေပါရောလား။ဘယ်ချိန်ကပျောက်သွားပါလဲ။မောင်နီမောင်အပြင်ကိုထွက်ခဲ့ပါ။ငါအတွင်းကိုဝင်လာခွင့်မရှိလို့ပါ။အတန်ကိုကြားလို့နေရာထပြီးအတန်ကြားတဲ့အပြင်ကိုထွက်ခဲ့တယ်။ပဝင်းကျင်ကိုကြည့်တော့သူ့ဘေးနေရာရောက်နေမှမသိဘူး။မြင်သမျှအားလုံးဝေးဝေးဝါးဝါးပဲ။အပြင်ဘက်ရောက်တော့တစ်ပင်တစ်ပင်အောက်မှာရက်နေတဲ့
ဆရာကြီးသူ့ရဲ့စာကိုတွေ့တယ်။ဆရာကြီးပါလား။ကျွန်တော်ရှိတဲ့နေရာဘလို့တင်လို့လိုက်လာလဲ။ဒီလိုပဲတောဆောင်နဲ့တောင်ဆောင်နဲ့တွေကိုမေးပြီးတော့လိုက်ရှာရတာပေါ့။ဝမ်းတာလိုက်တာဆရာကြီးရဲ့ကျွန်တော်လေးကံကောင်းထောက်မှလို့အသက်မသေးဘဲနဲ့အခုလိုဆရာကြီးတို့နဲ့ပြန်တွေ့တာ။ဆရာကြီးတို့ကတော့ကျွန်တော်ကိုသေပြီလို့ထင်နေကြမှာ။မထင်ပါဘူးကွယ်။မင်းပြောင်နေရမင်းမိဘတွေကတော့စိတ်ပူနေကြတယ်။ငါတော့မင်းအသက်မသေးဘဲတနေရာမှာရောက်နေရဆိုတာသိပါတယ်။ဟန်ကြတာပဲ။ဆရာကြီးနဲ့တွေ့ရတော့ကျွန်တော်တခါလေးပြန်လိုက်ခင်မယ်။မင်းလိုက်လို့မရသေးဘူး။ဘာလို့လဲဆရာကြီး။ကျွန်တော်ခြေောက်ကတန်ရာပျောက်နေပြီ။မင်းတန်ရာမပျောက်သေးဘူး။အခုဒီမှာတန်ရာမရှိသေးတာကိုဘွားဝိညာဉ်မို့လို့မင်းရဲ့ကိုခန္ဓာမှာတော့တန်ရာကျန်နေသေးတယ်။ပြောလိုက်တော့သူအံ့ဩသွားတယ်။အခုငါရှိမှရောက်နေတာမင်းရဲ့ဝိညာဉ်ပဲ။ဒါကြောင့်ငါဝိညာဉ်နဲ့တွေ့လို့ရတာပေါ့။ဆရာကြီးကလည်းဝိညာဉ်ကိုဘွားပဲလား။ဟုတ်တယ်။ဝိညာဉ်ချင်းမလို့တွေ့လို့ရတာဒါဖြင့်ကျွန်တော်ခန္ဓာကိုယ်ကဘယ်မှာလဲတဏှာမှာရှိပါတယ်ဘယ်နေရာမှာရောက်နေရလဲမင်းဝိညာဉ်နဲ့မင်းခန္ဓာကိုယ်ကတဏှာမှာရောက်နေတယ်ငါအနေနဲ့ဘယ်နေရာဆိုတာပြောခွင့်မရှိဘူးအခုမင်းကိုလာတွေ့တာတတိပေးစရာရှိလို့ဟုတ်ကဲ့ပြောပါစရာကြီးတခြားတော့မဟုတ်ဘူးမင်းအနေနဲ့ရွာကိုပြန်လာပြီးမိဘတွေနဲ့တွေ့ချင်းသေးတယ်ဆိုရင်အစစအရာရာတတိထားပြီးနေပါသူတို့ကြော်ခွင်းနဲ့မဝင်မိအောင်အထူးဂရုစိုက်နေပါသူတို့ဆိုတာဘသူတွေလဲမင်းကိုအခုခေါ်ထားတဲ့သူတွေပေါ့သူတို့ကလူစစ်တွေမဟုတ်ဘူးလားသူတို့ဘာတွေလဲဆိုတာမင်းနောက်တော့တဖြည်းဖြည်းနဲ့သိလိမ့်မယ်ငါမှားတဲ့အတိုင်းသာဂရုစိုက်ပြီးနေဖို့အရေးကြီးတယ်သူတို့ကြော်ခွင်းနဲ့ရောက်သွားရင်မင်းကိုကယ်ရမှာပို့ပြီးခတ်လိမ့်မယ်အဲ့ဒီစကားကြောင့်နေမောင်စိုးရိမ်စိတ်ဝင်မိတယ်သူတို့ကကျွန်တော်ကိုတခါလေးခေါ်ထားလိုက်ပါလားတလောက်လေးမစိုးရိမ်ပါနဲ့လူတယောက်ကိုသူတို့ခေါ်ချင်တိုင်းခေါ်လို့မရနိုင်ဘူးကန်စာတာနဲ့အချိန်အခါတင့်မှခေါ်လို့ရတာဒါဖြင့်ကျွန်တော်ဘယ်အချိန်လောက်မှရွာပြန်လို့ရမှာလဲအနည်းဆုံးတော့မင်းခြေောက်မှာရထားတဲ့တံရကောင်းသွားတဲ့အချိန်ကျမှပြန်လို့ရမှာမင်းကိုငါတို့ကလိုက်ရှာလို့မတွေ့နိုင်တဲ့နေရာမှာရောက်နေတော့ကိုဘသာပြန်မှပဲရမယ့်အခြေအနေမျိုးနေမောင်အဲ့ဒီနေရာနေအချိန်တော်ကြာအောင်ဆက်နေရအောင်မယ်ဆိုလို့စိတ်ထဲတမျိုးဖြစ်သွားတယ်ငါပြန်တော့မင်းနေမောင်မင်းငါပြောတာတွေစိတ်ထဲမမေ့နဲ့ဒီနေ့ကျရင်ရွာကိုပြန်ရောက်လာငါအကူအညီပေးပါမယ်နေမောင်စိတ်အားတင်းထားလိုက်တယ်သူနည်းရဆရာကြီးပြန်သွားတော့တကြောပြန်ပြီးအိပ်ပျော်သွားတယ်နောက်တစ်ခါအိပ်ပျော်နေရပြန်လို့တော့အလင်းရောင်တွေအောင်ရှာနေပြီမျက်လုံးဖွင့်ကြည့်တော့သူနှပေးမှာစောင့်နေတဲ့မြတ်သူစာကိုတွေ့ရတယ်မြတ်သူစာနေမောင်အတွက်ဝေယဝိစာစောင့်ရွက်ပေးပြီးမနှက်ခင်းစားဖို့အတွက်ပန်းပွင့်ကြက်သွုံနဲ့စေးမြေအချူနဲ့ရောကြူထားတဲ့ရာကူတစ်ခွက်ပေးလို့တောက်ရတယ်။အဲဒီနောက်တော့ခြေောက်မှာစီးထားတဲ့ပတ်တီးကိုဖြည့်ပြီးနောက်ထပ်စေးအစ်စ်တွေထည့်ပြီးပတ်တီးအစ်စ်စီးပေးတယ်။အဲဒီလိုပြုလုပ်ပေးမယ်။နေမောင်စကားတစ်ခုံးမှမပြောဘဲတည်ငြိမ်တဲ့တွင်ပြင်းမျိုးဖြစ်နေတယ်။သူမှစကားမပြောတဲ့အခါနေမောင်လည်းစကားမစဝင်ဘူး။အဲဒီနောက်ဘာမှမပြောဘဲပြန်ထွက်သွားတယ်။ဘာမှမပြောဘဲပြန်ထွက်သွားတော့လေနေမောင်စိတ်ထဲမှာတမျိုးဖြစ်ကြံနေတယ်။သူငါ့ကိုဘာလို့စကားမပြောတာလဲတစိမ့်တရံစာတယောက်ကိုသွေးမတော်သားမဆက်နဲ့ပြုစုပေးရလို့စိတ်ညစ်နေတာများလားသူ့ကိုကြည့်ရတာဒီသဘောမျိုးတော့ရှိမင်းမထင်ပါဘူးငါ့ကိုလုံမပေးချင်ဒီအတိုင်းပြစ်ထားလိုက်ရင်ရတာပဲအနေသားကြီးပဲဘာမှအပြစ်ပြောလို့မရပါဘူးအခုလုံလဲပေးသေးတယ်ဒီအတိုင်းစကားမပြောဘဲနဲ့နေပုံကြည့်ရတာအကြောင်းတစ်ခုခုတော့ရှိရမယ်ထင်တယ်ဒီလိုတယောက်တည်းတွေးမိတွေးရတွေးတော့တယ်တစ်ဖက်ကလည်းညာဆရာကြီးလာပြောသားတာတွေဖြစ်နိုင်ပါမလားသူတို့တွေကြည့်ရတာငါ့ကိုစေတနာနဲ့လှုပ်ပေးတာအမှန်ပဲသူတို့ကမယူသားဆိုရင်တော်ရဲမာရီကကြားဆွေးလို့တည်တာကြပေါ့ညာဆရာကြီးနဲ့တွေ့ရတယ်ဆိုတာငါအိမ်မက်မက်တာပဲဖြစ်မှာပါငါစိတ်ထဲကဆွဲလန်းနေလို့သာဒီအကြောင်းတွေကိုမက်တာများလားတယောက်တည်းစဝေစဝါဖြစ်နေတော့တယ်နေ့တွေပိုင်းအချိန်ရောက်တော့ညသူစားရောက်လာပြီးအစားအသောက်တွေလာပို့ပေးပြန်တယ်အဲ့ဒီအချိန်မှာပဲစကားတခုမှမပြောပြီးပြန်သွားပြန်တယ်ညနေပိုင်းရောက်တော့ဦးတီပါဆိုတဲ့အဖိုးကြီးနဲ့ပြန်တွေ့ရတယ်။သူကခိုင်းလို့ပဲဖော်ဖော်ယွယွနဲ့မေးတယ်။မင်းခြေောက်ကတည်းကတက်တာသွားပြီလား။ဟုတ်ကဲ့အတော်လေးတက်တာလာပါပြီပါ။ဒီအတွက်ဘားတို့ကျေးဇူးလေးတင်ပါတယ်။နောက်ပြီးအားလင်းနားလှပြီ။အားနာစရာမလိုပါဘူးကိုကြီး။ကန့်ချင်းစုံလို့ကူညီပေးရတာပဲ။မင်းတို့အခုငါတို့ကကူညီပေးရတယ်လို့တစ်ချိန်မှမင်းကငါတို့ကိုတလှည့်ပြန်ပြီးအကူအညီပေးရတာမျိုးလေးကြုံချင်းကြုံလာနိုင်တာပေါ့ကျွန်တော်အသက်ကိုကယ်ပေးရတဲ့အတွက်တ
တကယ်လို့အပါတို့အတွက်ကျွန်တော်အကူအညီပေးရတဲ့အလှည့်မျိုးကြုံရင်အသက်နဲ့လဲပြီးအကူအညီပေးပါမယ်။အဲ့ဒီစကားကြတော့ဥတီပါပြုံးတယ်။အစားအသောက်ကုံအောင်စားရပါမယ်။စကားကိုကုံအောင်မပြောရဘူးကွ။တော်ကြာအရေးကြုံလာလို့ပြောတဲ့အတိုင်းမလုပ်နိုင်ဂရိပြက်သူစကားမတီးသူဆိုပြီးအပြစ်ပြောခံရတတ်တယ်။ကျွန်တော်တို့ကစည်းဝါးဥစ္စာမချမ်းသာပါမယ်။တစ္ဆာတရားကိုတန်ဖိုးထားပါလေ။အရေးကြုံလာတဲ့အခါပြောထားတဲ့ဂရိအတိုင်းဆောင်ရွက်ပေးပါမယ်။ပြောလိုက်တော့ဥတီပါလေများစွာကြည်နဲ့တဲ့အမှုရာနဲ့ပြန်သွားတော့တယ်။ညာဘက်ရောက်တော့မြတ်သူစာရောက်လာပြီးအစားတောက်လာဖို့တယ်။ဒီတစ်ချိန်တော့သူမအမှုရာခါတိုင်းနဲ့မတူတော့ကြည်ကြည်လင်လင်ဖြစ်နေပြီ။အခုတက်တာရဲ့လား။အတော်တက်တာသွားပါပြီ။ညာအခုဘယ်သွားနေရလဲ။ကျွန်တော်ဘယ်မှမသွားပါဘူး။အိတ်နေရပါ။ကျမရောက်တော့အခုမတွေ့ဘူး။ကျွန်တော်ကချက်တော့မထောက်နိုင်တာ။ဘယ်သွားနိုင်မှာလဲ။လူကတာမသွားနိုင်မိမယ်စိတ်ကသွားရင်ရတာပဲနောက်ကကျမတို့မသိပဲဘယ်မှမသွားပါနဲ့တော့ဘသူခေါ်လို့မှလည်းလိုက်မသွားပါနဲ့အဲ့ခါကျမညသူစာသူ့ကိုစကားမပြောဘဲနေတာကိုသဘောပေါက်မိတယ်နီမောင်သူမစိတ်ကြည်နေစေဖို့ခေါင်းငိတ်ပြလိုက်တယ်မျက်နှာကြည်နေစွန်နဲ့ပြန်ထွက်သွားတယ်အိမ်ရဲ့တနေရာမှာတော့ဥတီပါရှိနေတယ်သူကကြေးကွေးကိုရှေ့မှာချပြီးကိုယ်ရစားနေတယ်နီမောင်အနီးကထွက်လာရင်ညသူစာသူအနီးမှာဝင်ထိုင်နေသူကျမတို့လက်ထဲရောက်လာပြီဆိုတော့တခါလေအပီးခေါ်ထားလိုက်မကောင်းလားဖို့မဖြစ်သေးဘူးသူ့ကိုခေါ်လို့မရသေးဘူးဘာလို့လဲသူ့ရဲ့ကုသူကံကြံနေသေးတယ်ကုသူကံရှိသေးတဲ့လူကိုခေါ်လို့မရဘူးခေါ်ရင်ဒဏ်ခတ်ခံရလိမ့်မယ်အဲ့ဒီစကားကြောင့်ညသူစာမျက်နှာတွေ့တွေ့လေးဖြစ်သွားတယ်ဒါဖြင့်ဘယ်လိုလုပ်မလဲဖို့သူ့ဟာသာငါတို့ဘက်ပါလာအောင်လုပ်ရမယ်သူ့ဟာသာပါလာပြီဆိုတော့မှငါတို့အစီအစဉ်ကိုလုပ်ရမယ်။အဖိုးရဲ့အစီအစဉ်ကိုကျမကိုလည်းပြောပါအောင်။သူတို့ရွာမှာအခုအထက်ဆရာနှစ်ယောက်ရောက်နေတယ်။ဒီဆရာတွေကိုငါတို့အနေနဲ့တူပါမရှင်းပြနိုင်ဘူး။သူတို့ဘလောက်အစွမ်းအစရှိရဲဆိုတာတလောကနှင်းမီရဲ့ဝိညာဉ်ကိုပြန်ခေါ်သွားတာပဲကြည့်ပြီးတော့။ဟုတ်ပါရဲ့အဖိုးရဲ့ကျမတို့လက်ထဲရောက်ခံနေမှာလှုပ်ပေးလိုက်ရတာအတော်လေးနစ်လာလာတယ်။ဒီလိုပေါ့လေ။စိတ်ရှည်ရှည်နဲ့တဖြည်းဖြည်းချင်းလှုပ်ယူရမှာပေါ့။အခုသူတို့ရဲ့လူငါတို့လက်ထဲရောက်နေပြီ။ဘယ်နည်းနဲ့မဆိုသူတို့လူကိုရဖို့စူးစမ်းမှအမှန်ပဲ။ညအောင်ရောက်လာပြီးသူ့ဝိညာဉ်ကိုခေါ်ပြီးတော့တတိပေးသွားတယ်မို့လား။ဟုတ်တယ်။ဒါကြောင့်ဒီဆရာကြီးရဲ့အစွမ်းစာမသိဘူးလို့ပြောတာ။သူတို့နဲ့ရန်သူမဖြစ်နေပို့ကောင်းလေပဲ။ဒါဖြင့်အဖိုးအစီအစဉ်ကဘလို့လဲ။လူချင်းလဲယူမယ်လေ။ဒီမှာရောက်နေတဲ့နီမောင်နဲ့နှင်းမီကိုလူချင်းလဲရမှာပေါ့။ဒါကြောင့်သူ့ကိုငါတို့လူဖြစ်အောင်အနုနည်းနဲ့တိမ်သွင်းထားရမယ်။အဲ့ဒါနင့်တာဝန်ပဲ။စိတ်ချပါ။ကျမကြေပုံအောင်ဆောင်ရွက်ပေးပါမယ်။အဲ့ဒီကလေးအတွက်သူမရဲ့မာယာကြော့ကွင်းတွေကိုဘလို့အသုံးချမယ်ဆိုတာတပါးလေးတွေးတောနေတော့တယ်။နောက်ထပ်ရက်အနည်းငယ်ကြတော့နီမောင်ရဲ့ခြေထောက်တန်ရအချိန်နေတဖြည်းဖြည်းကောင်းမွန်လာတယ်။ဒါပေမဲ့တယောက်တည်းသွားနိုင်ခြင်းတော့မရှိသေးဘူး။တောင်ဝင်းနဲ့ထောက်ပြီးလူအကူနဲ့သွားနေရတယ်။နီမောင်အဲ့ဒီနေရာရောက်တာရက်အတန်ကြာတော့ရွာကိုပြန်ကျင်းပြီမိဘတွေကိုတရိပ်ရပြီဒါပေမဲ့တန်ရအချိန်ကြီးကြောင့်သူတယောက်ထဲတော့ဘယ်နည်းနဲ့မှမပြန်နိုင်မှန်းသိလို့ဒီအတိုင်းနေနေရတယ်ဥတီပါနဲ့မြတ်သူစာတို့မြေဖို့ကလေသူ့ဘောကောင်းနေလူလေသိမရှိအောင်ပြုစုပြီးမြတ်သူစာဆိုရင်မကြာခဏအနားကိုရောက်လာပြီးလူအပ်တာတွေလောက်ကင်ပြီးကျွန်တော်လည်းဒီမှာလူနာတယောက်လိုနေရတာမြတ်သူစာတို့လာပြီးဒုက္ခပေးတယ်လို့ဖြစ်နေရတယ်အတော်နည်းအားနာလာပြီအားနာစရာမလိုပါဘူးအကိုရေအကျောင်းပေါ်တော့လေဒီလိုပဲနေရမှာပေါ့ကျမတို့စီမနေရတဲ့အတွက်နေတော့ဘာမှအားနာစရာမရှိပါဘူးအခုပြောရင်ဒီရွာမှာတသက်လုံးနေသွားလို့ရတယ်ညသူစာအပြုံးနဲ့ပြောပေမယ့်ညီမောက်စိတ်ထဲမှာတော့တမျိုးဖြစ်သွားတယ်သူမပြောတဲ့စကားအတိတ်ပဲစေတနာနဲ့ပြောတယ်ဆိုပေမယ့်မိမိလိုရာဆွဲတွေးအတိတ်ပဲတမျိုးထွက်နိုင်တဲ့စကားကျွန်တော်ပေါ့အခုနောက်စေတနာထားပြီးလို့ကျေးဇူးတင်ပါတယ်ဗျာကျမတို့မြေဖို့ကအခုအပေါ်မှာဘလောက်စေတနာထားရဆိုတာအခုမသိသေးဘူးလားသိပါရဲ့ဘာကြောင့်လဲဆိုတာရောသိရလားဟိုကျမတို့စေတနာကိုအခုတနေ့တော့သိရမှာပါဒီလိုနဲ့တနေ့ညနေပိုင်းချင်းညသူစာရောက်လာသူမတနက်ခါပကွက်ကြားနေအလှပြင်ထားတော့ပင်ကိုချောင်းမောသူဖြစ်လို့အတော်လေးကြည်ကောင်းနေဒါထက်သူမခန်းပေါ်မှာပန်းတခိုင်ပန်းထားတော့အဲ့ဒီပန်းရနက်တွေကရှင်မွေးဆွထားတယ်လို့ပဝင်းကျင်မှာကြိုင်နေတယ်ဒီလိုပန်းမျိုးတစ်ခါမှမတွေ့ဘူးတယ်လို့အဲ့ဒီပန်းရက်နဲ့လေတစ်ချိန်မှမကြုံဘူး
အဲ့ဒီပန်းရနိုင်ရတာနဲ့စိတ်ထဲမှာကြည်နေလန်းဆန်းပြီးပေါ်ွားတယ်လို့ဖြစ်လာတယ်။အခြားဘာမှမစင်စားခြင်းပဲပျော်ရွှင်ကြည်နူးမှုတွေဖြစ်နေတယ်။သူမပန်ထားတဲ့ပန်းကတိခွပန်းကင်တစ်မျိုးနဲ့တူပြီးအဖြူရောင်ကြည်ရင်တော့တာမန်ပန်းကင်တစ်မြားဖြစ်ပြီးမေရနတ်ထူးကြတယ်။နီမောင်နီနဲ့ပွန်တောင်ပုံညာတစ်တော့အတွင်းမှာတောတောင်မြောင်ရောက်ဘူးပြီးမေတိခွပန်းပါဝင်တောထဲမှာတွေ့ရတဲ့ကမုန်းပန်းတောတောင်မြောင်များတွေ့ခဲ့ဘူးလေ။ဒါပေမဲ့အခုလိုတင်းပြန့်တဲ့ပန်းမျိုးလူစိတ်ကိုပြောင်းစေနိုင်တဲ့ပန်းမျိုးတစ်ကြိမ်တစ်ခါမှမတွေ့ဘူး။ညသူစာပန်းလာတဲ့ပန်းအတော်လေးမွေးရင်တော့ဘာပန်းလဲ။ဒါတစ္ဆာပန်းလို့ခေါ်တဲ့အကူရဲ့ကမုန်းမျိုးတွေပန်းတစ်မျိုးပေါ့ဒီပန်းမျိုးကရှားတော့ရှားပြီမေတွေ့ချင်မှတွေ့ရတာသူ့ရဲ့ရနံတခြားပန်းတွေနဲ့ဘေးပန်းနဲ့မှမတူဘူးပြောပြီးတော့သူ့ကောင်းဘဝပန်းကိုနီမောင်ကမ်းပေးတယ်မှုကြည့်ပါလားနီမောင်မှုကြည့်လိုက်တော့ပေါ်ပွားလန်းဆန်းတယ်လို့ထင်မိတယ်နီမောင်ကပန်းကန်ကိုပြန်ပြီးတော့သူ့မှယူပြီးဥကောင်းမှပြန်ပန်းထားတယ်အခုခြေတော့ကတက်တာနေမို့လားအတော်လေးတော့ရှောက်နိုင်နေပါပြီ။အခုလေအိမ်ထဲမှာကြီးနေရတာကြာပြီဆိုတော့ညောင်းနေရောပေါ့။ကျမတို့အပြင်ထွက်လျှောက်ရအောင်။အဲ့ဒီလူခုံလို့နီမောင်ဝမ်းသာသွားတယ်။ဘာလို့လဲဆိုတော့သူ့အနေနဲ့ပဝင်းကျင်အခြေအနေကိုသိချင်လို့အပြင်ထွက်ချင်တာကြောင့်ပဲ။နီမောင်သူ့အတွက်လုပ်ပေးတဲ့ဒုက္ခကိုအားပြုပြီးခက်မှန်မှန်ရှောက်တယ်။ညသူစားနဗီယာရှောက်တယ်။အချင်းကညနေပိုင်းရှိသေးပေမယ့်အလင်းရောင်တိတ်မရှိတော့ဘူး။ထူးထူးခြားခြားပဝင်းကျင်တစ်ခုလုံးအုံဆိုင်နေပြီးပုံတရံကအချင်းခံမဟုတ်မိုးရွာတော့မယ်လက္ခဏာမျိုးညသူစားလို့နေတဲ့တောင်နှမောင်းရွာအတော်လေးကြီးပြီးအိမ်ကြီးလေးများတယ်ဖြောင်တန်းနဲ့ရွာလမ်းရဲ့ဘေးတစ်ဖက်တစ်ချက်မှာခြံနဲ့ဝင်းနဲ့တီးတန့်ဆောက်ထားတဲ့အိမ်တွေတွေ့ရတယ်ခြံဝင်းတွေထဲမှာတရက်ပိန်းနဲ့မယန်းခရီကန်းကိုစားတဲ့အေးရပင်တွေနဲ့အုပ်ဆိုင်နေပြီးဆောက်ထားတဲ့အိမ်ရလည်းအိမ်ကြီးအိမ်ကောင်းမဟုတ်ပေမဲ့တက်တက်ရရရှိတယ်ခြံစည်းရိုးတွေကာယံထားပြီးခြံဝင်းအတွင်းမှာပန်းရုံတွေစိုက်ပျိုးထားတယ်အချို့ရွာလမ်းပေါ်မှာမင်းချင်းဆိုင်တွေ့ကြသူတွေကညသူစာကိုတွေ့တော့အလွန်ယိုကျိုးတဲ့အမူအရာနဲ့နှုတ်ဆက်တယ်။အဖိုးကရွာလူကြီးဆိုတော့တရွာလုံးကယူတည်လေးစားကြတယ်။ညသူစာမမေးဘဲနဲ့သူ့မမသာပြောပြနေတယ်။အတန်ကြာတော့ရွာစုံဘက်ကိုရောက်ကြတယ်။ဟိုဘက်မှာတော့ကြောက်တောင်တွေနဲ့တစ်တောရွေရှိတယ်။ဟိုဘက်ကထူးဆန်းတာတွေရှိသေးတယ်။အခုကြည့်ဦးမလား။ဒီမှာခေါင်းညိတ်ပြလိုက်တယ်။ရွာပြင်ဘက်ကိုရောက်တော့အခြားလူတွေမတွေ့ရတော့ဘူး။ညနေပိုင်းအိတ်တန်းတက်ဖို့ပြန်လာတဲ့ကြီးငှက်တွေပဲတွေ့ရတယ်။တနည်းအားရောက်တော့ဂူပေါဝါတခုတွေ့လို့အတွင်းကိုဝင်ကြည့်တယ်။ဒါဘာဂူလို့ခေါ်လဲ။ကြောင်နှမောင်းဂူလို့ခေါ်တယ်။ဒီဂူရှိနေလို့ကျမတို့ရွာလေကြောင်နှမောင်းရွာဆိုပြီးအမည်ပေးထားတာ။အတွင်းကိုရောက်တော့ထုံးကြောက်တွေကတဘာဝအတိုင်းဖြစ်နေတဲ့တရိစံပုံတွေနဲ့အချားပုံတရံတွေတွေ့ရတယ်။စင်ရုပ်တွေကလည်းကြောက်ဖြစ်နေတဲ့စင်တွေအတိုင်းအသက်ဝင်လာတယ်။နှမောင်းတွေကအောက်ကိုတွဲလောင်းကျနေပုံကတကယ်စင်ဒီအတိုင်းပဲနီမောင်စိတ်ထဲမှာတဘာဝအတိုင်းဖြစ်နေတဲ့အယုတ်တွေလို့မထင်ပဲကျွမ်းကျင်တဲ့ပပုစရာတယောက်ထုလုပ်ထားတဲ့ထင်လို့အနည်းကိုသွားပြီးနှမောင်းတွေကိုကင်ကြည့်တယ်အေးဆက်တဲ့ကြောက်သားကိုလက်နဲ့ထိကြည့်တော့မှကြောက်ရုံမှန်သိရတယ်ဟိုဘက်မှာလည်းရှိသေးတယ်ပြောပြီးမြသူစာကူအတွင်းပိုင်းခေါ်သွားတယ်ကူအတွင်းပိုင်းမှာအလင်းရောင်တိတ်မရှိပဲမှောင်နေတယ်နီမောင်ထူးခြားစမ်းကြည့်တဲ့မြင်ကွင်းကိုကြည့်ပြီးတန်တော်ဖြစ်မိတယ်အတွင်းတနေရာကိုရောက်တော့ရှိခင်နန်းတွင်သုံးပစ္စည်းတော်တော်များများတွေ့ရတယ်။တလွန်တွေထိုင်ကုန်တွေတစ်တာတွေအပါဝင်ရှိတကောင်းအထိပဲ။အဲ့ဒီအရာတွေကကြောက်သားဖြစ်နေပြီးနှစ်ပရိစေတာကြာမြင့်ပြီဖြစ်လို့ဖုံတွေပင့်ကူမြင်တွေအထက်ထက်တက်နေတယ်။ဒီပစ္စည်းတွေကဘာတွေလဲ။အဖိုးပြောဘူးလားတော့ရှိတော်ကစစ်ဘေးကြောင်ထွက်ပြေးခဲ့တဲ့ဘရင်နဲ့နောက်လိုက်တွေဒီကူထဲမှာပုံအောင်နေခဲ့ကြရဲ့လို့ပြောတယ်။နှစ်ကြာတော့ထုံးကြောက်ရင်နဲ့ထိပြီးအားလုံးအခုလိုကြောက်သားဖြစ်ကုန်တာလို့ပြောပြတယ်။တနည်းအားရောက်တော့အပေါ်ကတွင်းလောင်းကျနေတဲ့ကြောင်မောင်းကိုတွေ့ရတယ်။ကြောင်မောင်းဆိုပေမဲ့အပြားဝါးကြီးမဟုတ်ဘဲအလုံးကြီးတွေအဲ့ဒီနေရာနဲ့မနီးမဝေးမှာတစ်သားနဲ့ပြုလုပ်ထားတဲ့ထိုးတံတချို့ရှိတယ်။ဒါဘာရီလဲရင်ထိုးလိုက်ရင်မောင်းတီးတန်လို့အတန်မျိုးထွက်လို့ကြောင်မောင်းကြီးတွေလို့တော့ခေါ်ကြတာပဲ။နီမောင်ကအစင်းသင့်တွေ့တဲ့တစ်သားထိုးတံကိုကောက်ယူပြီးကြောင်မောင်းတစ်ခုကိုထိုးလိုက်တယ်။ဂူအတွင်းမှာဟိမ့်ထွက်သွားတယ်။ဂူနရပဲ့တင်တန်တွေကြောင့်ကြောင်မောင်းတန်တော်တော်နဲ့မရက်ပဲရှိနေတယ်။နောက်တစ်ချက်ထပ်ထိုးဖို့ပြင်တော့ညသူစာတားတယ်။ဆက်မထိုးတော့နဲ့ကိုဘာလို့လဲ။ကြောင်မောင်းထိုးတန်ကြရင်မကောင်းစွာရီရောက်လာတတ်တယ်လို့ပြောတန်ကြတယ်။ဒါကြောင့်ဒီမောင်းထိုးတန်ကိုအောက်ကိုပြန်ချလိုက်တယ်။အချိန်ရလေးညနေပိုင်းကြော်လာလို့ကိုအတွင်းကမောင်းစာပြိုးနေပြီ။သူတို့ကိုအတွင်းကပြန်ဖို့ပြင်တော့မိုးကရွာချလာတယ်။ဒုက္ခပါပဲ။အချိန်ခါမို့လေရောမိုးရောသဲလိုက်တာ။မ
မလို့ပြန်ရမလဲအောင်မသိတော့ခဏနေရင်တော့စဲသွားမယ်ထင်ပါတယ်အဲ့ဒီချိန်မှာပဲအမောင်ရိတ်ကပုံများလာပြီသူတို့ရောက်နေတဲ့ဂူပေါင်းနဲ့မနီမဝေးနေရာမှာမဲမဲတရံတွေတွေ့ရတယ်မိုးလီလီတိုက်ခတ်ပြီးမြေအဲ့ဒီတရံတွေကိုကောင်းစွာမြင်ရတယ်ညီမောင်လှမ်းကြည့်တော့ကြောက်မက်ဖွယ်ရပုံမှန်တရံတွေတွေ့ရတယ်သူတို့ရောက်လာကြပြီထင်တယ်ဘသူတွေလဲကြောက်မောင်းထိုးတန်ကြလို့သူတို့ကိုခေါ်လာထင်ပြီးရောက်လာကြတာဘလို့လုပ်မလဲသူတို့အပြင်မှာရှိနေကျမတို့အပြင်မထွက်ဝင်တော့ဘူးကြောက်တယ်ကိုပြောပြီးညီမောင်နားကိုတိုးပြီးလက်မောင်းတစ်ဖက်ကိုစုပ်ကင်ထားတယ်အဲ့ဒီချိန်မှာလှမ်းကြည့်နေရင်းနဲ့နန္ဒဘဝတွေကဂူပဝါနဲ့မနီမွေးကိုရောက်လာလို့နှစ်ယောက်သားဂူအတွင်းပိုင်းပြန်ဝင်ကြတယ်နန္ဒဘဝတွေကဂူအတွင်းဝင်မလာကြပြီမေဂူပဝါကနေပုံတရံအမျိုးမျိုးပြပြီးခြောက်လန့်နေကြတယ်မိုးလီလုံးနဲ့တနည်းအားကိုရောက်တော့နှစ်ယောက်သားထိုင်လိုက်ကြတယ်ရသူစာအဖိုးတော်စိတ်ပူနေတော့မှပဲကျမအတွက်တော့အရေးမကြီးပါဘူးအေးမိပြီးအခုချက်တော့တင်ရပြန်ဆိုးမှပဲစိုးရိမ်တာဒါနဲ့နန္ဒဘဝတွေမြင်တော့ညသူစာမကြောက်ဘူးလားကြောက်တာပေါ့ဒါပေမဲ့အခုရှိနေရပဲချမ်းလိုက်တာအခုရေပြောပြီးတော့ညသူစာနေမောင်ရင်ခွင်နဲ့တိုးဝင်နေပထမတော့နေမောင်ဘလုံလောက်မှမသိပဲထူပူသွားတယ်နောက်မှညသူစာကိုလေးကိုအလိုက်တင်ဖတ်ထားလိုက်တယ်ညသူစာသိချမ်းနေလားကောင်းငိတ်ပြပြီးညီမကိုတင်းတင်းဖတ်ထားတယ်။နှစ်ယောက်သားနီနီကက်ကက်နေရာကြောင့်သူမခေါင်းကပန်ထားတဲ့ကမောင်းပန်းရှင်နဲ့နှာခေါင်းနဲ့တိုးဝင်လာတယ်။အကိုကျမတော်သူဆိုတော့ပွင့်ပွင့်လင်းလင်းပဲပြောတတ်တယ်။ကျမတော့အကိုအပေါ်မှာတန်ရုံးစင်တွေ့နေပြီ။အကိုကရောကျမကိုမချစ်ဘူးလားယင်။ညီမောင်တန်တော်နေကြည့်တော့မြတ်သူစာရဲ့တနာစပွေမျက်နှာကိုအနီးကပ်တွေ့ရတယ်။သူမရဲ့မျက်ဝန်းတွေဟာတစုံတရာမျှော်လင့်နေတယ်လို့အကိုကျမကိုအထင်သေးသွားပြီလားကိုမင်းပေါ်အထင်မသေးရပါဘူးဒီလိုဆိုရင်ကျမချစ်တယ်လို့ချစ်မယ်မို့လားယင်ကိုမင်းကိုချစ်ပါတယ်မြတ်သူစာရေဝမ်းသာလိုက်တာအကိုရေဒါဆိုရင်ကျမတို့နဲ့ပဲအတူတူနေပါလားယင်ဒီလိုတော့မဖြစ်သေးဘူးမြတ်သူစာရေခြေောက်ကတညာတက်တာသွားရင်ရွာပြန်ပြီးမိဘတွေအသိပေးရအောင်မေသူတို့ခွင့်တောင်းပြီးမြတ်သူစာကိုတောင်းရန်လက်ထပ်ယူပါမေဒီစကားကိုအကိုတကယ်ပဲဂရိပေးလိုက်ပေးပါလေကိုကတစ္ဆာတရားကိုအလေးထားရယောက်ျားတယောက်ပါဝမ်းသာလိုက်တာအကိုရေဒီလိုနဲ့ညီမောင်တယောက်အချစ်ကြော့ကွင်းလားမာယာကြော့ကွင်းလားဝေကွင်းမရတဲ့ထဲကိုရောက်သွားတော့တယ်နောက်တရက်မှာတော့ဥတီပါညီမောင်နဲ့မြတ်သူစာတို့နှစ်ယောက်လုံးခေါ်ပြီးမေးမင်းတို့နှစ်ယောက်လူငယ်ချင်းမြစ်တာမျှသွားကြပြီမို့လားဟုတ်ပါလေဘူးဒါဖြင့်နှစ်ယောက်လုံးတစ္ဆာရီတောက်ရမယ်အဲ့ဒီစကားကြောင့်ညီမောင်စိတ်တည်းအနှင်းငယ်စိုးရိမ်စိတ်ဝင်သွားတယ်ဒါပေမဲ့ဒီအခြေအနေထိရောက်ပြီးမှငင်းပယ်လို့မဖြစ်တော့အဲ့ဒီနောက်ဥတီပါနှစ်ယောက်လုံးကိုရွှေခွက်နဲ့ထည့်ထားတဲ့တစ္ဆာရီတိုက်ဖို့ပြင်တယ်အဲ့ဒီတစ္ဆာရီကိုဘလို့အစီရင်နဲ့ပြုတ်လောက်ထားမှန်းသူမသိဘူးဒါပေမဲ့စိတ်ထဲမှာတခုခုစိုးရိမ်နေရတော့အမှန်ပဲဥတီပါတစ္ဆာရီခွက်ပြင်ဆင်နေရင်ပြောတယ်မင်းရဲ့အသက်ကိုငါတို့ကကဲတင်ပေးတဲ့အတွက်အလှဲ့ကြုံလာရင်အသက်နဲ့လဲပြီးကျေးဇူးပြန်ဆက်ချင်ပါတယ်လို့မင်းပြောခဲ့တယ်မို့လားဟုတ်ပါတယ်အသက်နဲ့လဲပြီးကျေးဇူးဆက်เสียမလိုပါဘူးကွာတစ္ဆာတရားနဲ့ကျေးဇူးပြန်ဆက်ရင်တော့တော်ပါပြီငါမေးမြသူစာကိုတေတပန်တက်တဆုံးတစ္ဆာရှိရှိနဲ့စောင့်ရှောက်သွားမယ်ဆိုရင်တော့ငါတို့အပေါ်မှာကျေးဇူးဆက်ရရောက်ပါတယ်ဟုတ်တစ္ဆာကြီးတောက်ပြီးကျွန်တော်ရွာကိုပြန်လို့ရပြီလားယမိဘတွေကိုခွင့်တောင်းရမှာမလို့ကျွန်တော်ပြန်ခွင့်ပေးပါပြန်ရပါလေကွယ်မင်းခြေောက်ကတန်းရလဲအတော်လေးကောင်းနေမှာပေါ့မင်းကလေးပါတပါးလေးခေါ်သွားမယ်ဆိုရင်လေခွင့်ပေးပါမေးပြောလိုက်တော့စိတ်ထဲကြိတ်နဲ့သွားမိရဲ့အဲ့ဒီနောက်ဥတီပါစီမံပြီးတဲ့ရွှေခွက်အတွင်ဟာတစ္ဆာရီကိုတောက်ကြတယ်နီမောက်စိတ်ထဲမှာတစ္ဆာရီတောက်ခန့်နေမှာတစုံတယောက်ဟန်တားနေတယ်လို့ဖြစ်ပြီးတုံဆိုင်နေတယ်တောက်လိုက်လေကွယ်ဟုတ်ကဲ့သူကတဝက်တောက်ပြီးမှညသူစာကိုတဝက်ပြီးတော့တောက်လိုက်တယ်။ကဲဒီနေ့ကစပြီးမင်းတို့နှစ်ယောက်ကတစ္ဆာဘတ်တွေဖြစ်သွားပြီ။တစ္ဆာဘတ်ဆိုတာတယောက်နဲ့တယောက်တစ္ဆာမပြတ်ကြရအောင်တစ်သက်လုံးတစ္ဆာရှိစွာနဲ့နေသွားနိုင်ကြပါစေကွယ်။အဲဒီနောက်တော့ဥတီပါအပြင်ကိုထွက်သွားတော့အိမ်ထဲမှာနီမောင်နဲ့ညသူစာတို့နှစ်ယောက်ထဲကြံခဲ့တယ်။ကျမတော့အကူနဲ့စုံစည်းခွင့်ရတာတိတ်ပြောတာပဲ။အကူကဝမ်းမတောက်ဘူးလား။ဝမ်းသာပါလေသူစာရေ
ဝမ်းသာရတာဆိုတယ်အခုမျက်နှာရှင်ရှင်ပြပြလည်းမရှိပါလားအခုစိတ်ထဲတခုခုဖြစ်မှာကိုစိုးရိမ်နေမိတယ်လို့ပဲအဲ့ဒီစကားကြောင့်မြတ်သူစာသဘောကျစွာပြုံးနေအခုမိဘရင်နဲ့တွေ့ရင်သဘောမတူမှာကိုစိုးရိမ်နေရမို့လားဒါရီဘာမှမစိုးရိမ်ပါနဲ့ကိုရဲ့အခုနဲ့ကျမရဲ့အချက်ကိုဘသူမှပြန်လို့မရတော့ပါဘူးဟင်ဘာလို့လဲဒီမှာကျမလက်ဝါးကိုကြည့်နေညသူစာသူမလက်ဝါးနှစ်ဖက်ကိုဖြန့်ပြတော့လက်ဝါးအလေနေရာလောက်မှာထင်ရှားတဲ့အမှတ်သားနှစ်ခုကိုတွေ့တယ်အပြန်အလှန်လည်နေတဲ့စက်ကြာအမှတ်သားနှစ်ခုလိုပဲဒါဘာတွေလဲဒီအမှတ်တစိုက်တွေဟာတခြားမဟုတ်ဘူးအချင်းနဲ့မင်းနဲ့အချင်းနဲ့ဖျားမားတို့ရဲ့တင်ကေတာအမှတ်တစိုက်တွေပေါ့အံ့ဩစရာပဲကိုတော့တခါမှမမြင်ဘူးဒါကလူတိုင်းမှမပါနိုင်ဘူးနော်သူကအချစ်ကိုတန်ဖိုးထားတဲ့သူတစ္ဆာတရားကိုလေးစားတဲ့လူတိုင်းရစေနိုင်ပါလေစစောအဖိုးတိုက်တဲ့တစ္ဆာကြီးကိုတောက်ပြီးတဲ့နောက်မှာကျမလက်ဝါးပေါ်မှာနေမဟုတ်ဘူးအခုရဲ့လက်ဝါးပေါ်မှာလေဒီလိုအမှတ်သားမျိုးပေါ်နေနိုင်ပါလေပြောလို့နီမောင်လေးကြည့်လိုက်တော့သူ့လက်ဝါးပေါ်မှာစက်ကြာအမှတ်သားနှစ်ခုရေးရေးပေါ်နေတယ်အဲ့ဒါကြောင့်များစွာအံ့ဩသွားမိတယ်ဒါဘာကြောင့်ပေါ်တာလဲအကူနဲ့ကျမနဲ့တစ္ဆာကြီးအတူတူတောက်ထားမှာတော့ဒီလိုမှတ်သားမျိုးပေါ်တာအစမ်းမှမဟုတ်တာကိုရေပြောပြီးတော့မြတ်သူစာသူ့ရင်ခွင်နဲ့တိုးဝင်တော့နေမောင်အလိုက်တင်ဖတ်ထားလိုက်တော့တယ်သူ့အနေနဲ့အိမ်မက်ရှည်တကူမတ်နေရတယ်လို့ဖြစ်နေတော့တယ်နေမောင်ပြောင်းနေရရက်အတန်ကြာသွားပြီဖြစ်လို့အားလုံးစိတ်ပူနေကြတယ်သူ့ရဲ့မိဘတွေနဲ့ตาအတွက်စိုးရိမ်နေကြတယ်နေရာနဲ့တောင်းနှင်းရှာပြီးမယ်အစာအနာမတွေ့ရအောင်ဒီလိုနဲ့တနေရာကိုရောက်တော့အဲ့ဒီနေရာမှာတောင်ကျောတစ်ခုရဲ့အောက်ခြေမှာနီမောင်ကင်နဲ့ဓာတ်နဲ့ပလံကိုတွေ့ကြတယ်ကြောင်နှမောင်းရှိတဲ့နေရာဒါကကိုနီမောင်ကင်နဲ့ဓာတ်ပဲဒါလည်းသူ့လွင်နေကြပလိုက်မို့လားအေးဟုတ်တယ်ဒါကြောင့်အားတက်သေးရုံနဲ့အဲ့ဒီနေရာတစ်ဝိုက်ကိုလိုက်လံရှာဖွေကြတယ်ဒါပေမဲ့အစာအနာတော့မတွေ့ဘူးနောက်ဆုံးတော့လက်လျှော့ပြီးပြန်သွားကြတယ်ဒီမောင်အိမ်မှာရောက်နေတဲ့ဆရာကြီးသူရိစာပြောတယ်။ဒါတော့လေစိတ်မပူကြပါနဲ့။အခုသူ့ကိုရှာမတွေ့သေးပေမယ့်အသက်မသေးသေးပါဘူး။တနည်းအားဖြင့်မှရှိနေတယ်။အဲ့ဒီစကားကြောင့်အားလုံးဝမ်းသာအံ့ဩသွားတယ်။ဆရာကြီးတကယ်ပြောတာလား။တကယ်ပြောတာပါ။ကျုပ်သူနဲ့တွေ့ပြီးပါပြီ။ဆရာကြီးကကျမသားလေးနဲ့တွေ့ပြီးပြီ။ဟုတ်လား။ဟုတ်ပါရဲ့။ဝမ်းသာလိုက်တာဆရာကြီးရဲ့သူ့ဘယ်နေရာရောက်နေရလဲ။တနည်းအားမှတော့ရှိပါရဲ့။မကြခင်တော့ပြန်လာနိုင်မှာပါကျမသားလေးကိုဘသူရဲခေါ်ထားလဲကျုပ်အနေနဲ့ပြောခွင့်မရှိဘူးစိတ်တော်မစိုးကြပါနဲ့မကြခင်ပြန်ရောက်လာပါလိမ့်မယ်ဒီလိုပြောမှအတန်အသင့်စိတ်သက်သာရာရသွားတယ်နီမောင်ပြောင်းနေလို့စိတ်ပူနေတဲ့အထဲမှာသူ့မိဘတွေတာမကပဲနှင်းမီတယောက်လည်းပါတယ်နှင်းမီကစောတိနဲ့ငအောင်မဲတို့ကိုတွေ့တော့မေးတယ်နင်တို့တော်ထဲမှာလိုက်ရှာတာနီမောင်တရင်အစနာဘာတွေ့လဲဘာမှမတွေ့ပါဘူးနှင်းမီကဒါဖြင့်သူတည်များသွားပြီလားယင်ငါတို့လိုက်ရှာတော့သူ့ဓာတ်နဲ့ပလိုက်မယ်တွေ့တယ်ဒါပေမဲ့ဆရာကြီးတွေကသူမတည်သေးဘူးလို့ပြောတာပဲဖြစ်မှာဖြစ်ရလေငါအသက်ကိုတော့သူကကယ်ပေးခဲ့ပြီသူဒုက္ခရောက်တဲ့အချိန်မှာတော့ငါမကယ်နိုင်တော့ဘူးစိတ်မကောင်းလိုက်တာအဲ့ဒီအချိန်မှာဆရာကြီးသူရိစာနဲ့ဥပန်ကောင်တို့နှစ်ယောက်သားတိုးတိုးတိတ်တိတ်တိုက်မိနေကြတယ်ဆရာကြီးသူ့ရဲ့ဝိညာဉ်နဲ့တွေ့ရပြီပြီလားတချင်တွေ့ရပြီ။ तू ကဘယ်နေရာရောက်နေရလဲ။ကြောင်နှမောင်းတိုက်တရားလူတွေရဲ့လက်ထဲမှာဘာကြောင့်သူ့ကိုမတက်ဘဲနဲ့လူဘဝအတိုင်းခေါ်ထားတာလဲ။ကျုပ်ထင်ပြောရရင်လူချင်းလဲယူဖို့ခေါ်ထားတာဖြစ်မယ်။လူတယောက်ကိုဘဝချနေရဲ့ဝိညာဉ်လောကသားတွေကအခုလိုခေါ်ထားလို့ရလား။ကာယကရှင်ကိုယ်တိုင်ကနှစ်သက်သဘောကျလို့နေရင်ခေါ်ထားလို့ရတယ်။အိမ်မပြန်ကျင်တော့ဘလို့နီးဝင်နေတုံပြီးဆွဲထားတာဖြစ်မလဲ။ကျုပ်ကတော့သူ့ရဲ့ဝိညာဉ်နဲ့တွေ့တော့အတန်တန်သတိပေးခဲ့တာပဲဒါပေမဲ့လူတယောက်ကအခြားအရာတွေကိုရှောင်လို့ရကျင်ရမယ်အချောအလှအထီးတွေ့နေစင်းနဲ့မာယာကွန်ရက်ကိုတော့လူအောင်ရှောင်ဖို့အတော်လေးခဲရင်နေသူ့ကိုလေဒီနီးသုံးပြီးခေါ်ထားတာဖြစ်မှာပေါ့လူတယောက်နဲ့ဥစ္စာဆောင်တွေနဲ့ပေါင်းဖက်လို့ရရရင်လားဆရာကြီးရတာပေါ့ဒီလိုညားပြီးတိုက်ထဲအပြီးရောက်သွားတဲ့အဖြစ်တွေအများကြီးရှိတာပဲလူမပြောနဲ့တိုက်เสียတာလာရတောင်ကရွှေကျိုးဖြူမူလာခဲတိုက်ကမူလာခဲဆိုတဲ့တိုက်ဆောင်မလေးနဲ့ချင့်မိလို့သူကိုယ်တိုင်တိုက်ထဲရောက်သွားခဲ့ရတယ်လေမှန်ပါလေညစိမ့်ရှင်တိုက်သမိုင်းမှာလေကိုဖုံးကျွဲဆိုတဲ့လူကတိုက်ဆောင်မမြစိမ့်နဲ့တွေ့ပြီးလ
က်ထပ်ပေါင်းသင်းခဲ့ကြတော့တားရှင်ပြုတဲ့အွေရောက်တော့မှတိုက်ထဲပြန်သွားခဲ့တာလေ။ခမည်းတော်လူနဲ့ဥစ္စာဆောင်မလို့ချစ်ကြိုက်ပြီးအတူတကပေါင်းသင်းခဲ့တဲ့တကယ့်အဖြစ်အပျက်ကိုကြုတ်ပြောပြအောင်မယ်။အဲဒီလိုနဲ့ဆရာကြီးသူရိစာအခုလိုပဲပြောပြလာတော့တယ်။လူငယ်တဲ့နှစ်ပေါင်းတရာခန့်ဟင်္ဒရာတွီးစထရိတ်ညအောင်ခရိုင်အတွင်းမှာရွှေကျင်ရွာရှိတယ်။ရွှေကျင်ရွာအင်ဂျီ300ခန့်ရှိတဲ့ရွာကြီးတရွာ။ရွာထိပ်မှာအများကိုးကွယ်တဲ့တောင်တွင်းကျောင်းဆိုတဲ့ဖုံးတော်ကြီးကျောင်းတစ်ကျောင်းရှိတယ်။အဲဒီကျောင်းမှာကျောင်းထိုင်တဲ့ဖုံးတော်ကြီးကအထက်ချင်းတွင်းနယ်ဘက်ကဖြစ်ပြီးတောတောင်တွင်းကိုလာရောက်ကျောင်းထိုင်တဲ့အခါတပည့်ဖြစ်သူမောင်ဆန်းလွင်ကိုပါခေါ်လာခဲ့တယ်။အဲဒီကျောင်းကိုရောက်ပြီးစနေကျော်ခန့်ကြာတော့မောင်ဆန်းလွင်မူပြတ်လာတယ်။အခြားကျောင်းသားတွေနဲ့ရော်ရော်နော်နော်မနေဘဲတယောက်တည်းတီးခြားနေလာတာကိုဖုံးကြီးရိပ်မိတယ်။ဆရာတော်ကစေဝါဂါထာမန္တရာစတာတွေတက်ကြွန်းပေါင်းမြောက်သူဖြစ်တော့တပည့်ဖြစ်သူမောင်ဆန်းလွင်ရဲ့အမှုရာကိုအကဲခတ်ကြည့်ရုံနဲ့အမောင်ပယောကနဲ့ပတ်သက်နေတာအကဲခတ်မိတယ်။ဒါကြောင့်ခုံပြီးတော့ပထမတော့မောင်ဆန်းလွင်ရညင်းနေ။နောက်တော့ဆရာတော်အတင်းကျပ်ပြီးတော့မညင်းသာပဲအမှန်တိုင်းဝန်ခံနေ။တပည့်တော်ဥစ္စာဆောင်မတ်ငွေသိန်းနဲ့ချစ်ကြိုက်နေတာကြပါပြီ။မကြခင်သားသမီးရတော့မယ့်အချိန်မျိုးတော်ရောက်နေပါပြီဖေ။မင်းတင်မိုက်ပါလား။လူနဲ့ဝိညာဉ်လောကသားဆိုတာပေါင်းစပ်လို့မှမရနိုင်တာ။ဒီနေ့ကျရင်မေမေဒုက္ခနဲ့ရင်ဆိုင်တွေ့ရမှာရတန်းရက်ပါတော့မောင်ဆန်လွင်ကအတော်လွန်နေပြီဖြစ်တာကြောင့်နောက်ဆုံးလို့မရနိုင်တော့ကြောင်းတောင်းပန်ပြောဆိုတယ်အဲ့ဒီခါဆရာတော်ကအချိန်ကာလကြာလာရင်တပည့်ဖြစ်သူဒုက္ခတွေ့မှာဆိုလို့ကဲတင်မှုဆုံးဖြတ်တော်တယ်ဒီနေ့မောင်ဆန်လွင်ကိုခေါ်ပြီးအတက်ပညာနဲ့စီရင်ထားတဲ့အဲ့သုံးချောင်းကိုပေးတယ်မင်းသူ့ကိုတကယ်နှစ်သက်လားနှစ်သက်ပါလေဗျာသူနဲ့အမြဲရောအတူမနေချင်ဘူးလားနေချင်ပါလေဗျာဒီလိုဆိုရင်ငါပြောတဲ့အတိုင်းသာလုပ်ပြီးတော့ဒီတခါသူနဲ့တွေ့ရင်ဟောဒီအက်သုံးချောင်းသူ့ရဲ့ကောင်းမှာစိုက်ပေးလိုက်ပြီးတော့ကောင်းပါပြီဗျာဒါပေမဲ့တခုတော့ရှိတယ်ဒီတခါတွေ့ရင်သူရှိတဲ့နေရာသွားမတွေ့ပဲဒီချောင်းဝင်းနေရောက်ခေါ်ပြီးမှစိုက်ပြီးတော့ဒီချောင်းဝင်းနေမှာဆိုတော့မင်းကိုဘာအန်ရဲ့အနောက်ရှက်မှာမပေးနိုင်ဘူးပေါ့မှန်လားပါဗျာအဲ့ဒီနောက်မောင်ဆန်လူရဖုန်ကြီးပေးတဲ့အက်သုံးချောင်းကိုတေချာသိမ့်ထားတယ်နောက်ရမှာတော့ဥစ္စာဆောင်မငွေသိန်းနဲ့တွေ့ဖို့ချိန်တော့တွေ့နေကြနေရမဟုတ်ဘေးကျောင်းဝင်းတနေရာမှာတွေ့ဖို့ချိန်နေဖြစ်ပါမလားကျောင်းဝင်းထဲကိုကျမမလိုက်ဝင်ဘူးဖြစ်ပါလေဘလို့အနေရမှမဖြစ်စရာဘူးကျောင်းဝင်းထဲရောက်တော့ချစ်စကားကြိုက်စကားတွေပြောရင်ဆရာတော်ပေးတဲ့အသုံးချောင်းကိုမငွေသိန်းဥကောင်းအတွင်းကိုစိုက်သွင်းလိုက်တော့တယ်စိုက်သွင်းလိုက်တာနဲ့မငွေသိန်းလေးညစွာထိတ်လန့်တဲ့အမှုရာဖြစ်ပြီးမောင်ဆန်လွင်ကိုဖက်ပြီးတတိမိသွားတော့တယ်အတန်ကြာတော့အဲ့ဒီနေရာကိုဆရာတော်ရောက်လာတယ်။ကိစ္စပြီးသွားပြီလား။ပြီးသွားပါပြီဗျာ။အဲ့ဒီခါဆရာတော်ကမငွေသိန်းကိုတတိပြန်ရအောင်ပြုတ်လုပ်ပေးတယ်။မငွေသိန်းတတိပြန်ရတော့ရှက်ကြောက်တဲ့အမှုရန်နဲ့ဆရာတော်ကိုကြော့တယ်။မောင်ဆန်လေးမင်းကအရင်လိုကြောင်းသားမဟုတ်တော့တဲ့အတွက်ငါကြောင်းမှာနေလို့မရတော့ဘူး။သူ့ကိုကောင်းမွန်စွာလှုပ်ကြွေးဖို့မင်းတာဝန်ယူပြီးတော့မောင်ဆန်လေးမငွေသိန်းကိုပိုင်ဆိုင်ခွင့်ရပြီဖြစ်ပေမဲ့ဘေးမှာနေပြီးဘာလို့စားရမှမသိဘူး။ဒါကြောင့်ဆရာတော်ကရွာထဲမှာနေထိုင်ကြတဲ့တကားရင်းတွေဖြစ်တဲ့မောင်ရွှေဖောင်နဲ့မောင်စီလောင်တို့ကိုခေါ်ပြီးအနံ့ပေးလိုက်တယ်။တကားတွေကလည်းကောင်းမွန်စွာကြည့်ရှုစောင့်ရှောက်ပေးကြတယ်။မငွေတရားဥကောင်းမှာအဆိုင်ခံထားရတာကိုမသိဘဲသူမဘဝဟောင်းဖြစ်တဲ့ဥစ္စာဆောင်ဘဝကိုမိရောက်နေတယ်။ဒီလိုနဲ့အတူတကပေါင်းသင်းခဲ့ရနေရှစ်နှစ်ခန့်ကြာတော့တားတယောက်သမီးတယောက်ထွန်းကားတယ်။သူတို့နှစ်ယောက်ကတားသမီးတွေထွန်းကားလာပြီးမှရှိဘဝကုသိုလ်ကံနဲ့တော့စင်ရဲတွင်ရမတက်နိုင်ဘူး။တနေ့တော့မောင်ဆန်လွင်ကပြောတယ်မငွေသိန်းငါသားလဲအရွယ်ရပြီဆိုတော့ရှင်ပြုတ်ပေးရမယ်ငါအောက်ပြီးအောက်ရွာဆင်းပြီးရှင်ပြုတ်ဖို့အတွက်ငွေရှာကြည့်ဦးမယ်မငွေသိန်းလဲယောက်ျားဖြစ်သူမသွားစီလို့ဒါပေမဲ့သားဖြစ်သူရှင်ပြုတ်ဖို့အတွက်ဆိုတော့မတားတာတော့ပဲခွင့်ပေးလိုက်တယ်မောင်ဆန်လွင်ကအောက်ပြီးအောက်ရွာဆင်းသွားခဲ့တာ၃နှစ်ခန့်ကြာပြီဖြစ်ပေမဲ့ပြန်ရောက်မလာသေးဘူးတနေ့တော့မငွေသိန်းခေါင်းထဲမှာတမျိုးဖြစ်နေလို့သမီးဖြစ်သူကြိတ်ခိုင်းနေသမီးမရှင်လေငါကောင်းနေဘလို့ဖြစ်နေလဲမသိဘူးတချင်တော့ကြည့်ပါဦးကွယ်သမီးဖြစ်သူစပင်းလေးကိုတက်ဖယ်ကြည့်တော့အလိုဖြစ်မှာပေါ့အမေအမေကောင်းနေမှာစူးတွေ၃ချောင်းတော့စိုက်နေတာဘယ်ဟာစူးတွေများလဲဟေဇာကနာနဲ့နှုတ်ပြစ်လိုက်စမ်းပြောတော့ကြောင့်သမီးဖြစ်သူကမငွေသိန်းကောင်းကမောင်ဆန်လွင်စိုက်ပေးထားတဲ့အက်၃ချောင်းကိုစွဲနှုတ်လိုက်တော့တယ်အဲဒီလိုဖယ်လိုက်တာနဲ့မငွေသိန်းဘဝဟောင်းသတိရပြီးဥစ္စာဆောင်ဘဝကိုပြန်ရောက်သွားတော့တယ်အဲဒီကတိုက်တဲ့ပြန်ဝင်ကန်ဒီ
သားနဲ့သမီးကိုမှားကြတယ်။အမေကလူစင်စစ်တယောက်မဟုတ်ဘူး။ဥစ္စာဆောင်တယောက်အခုချုံနောင်ထားတဲ့အစီအရင်ပြဲ့သွားတော့တိုက်သေးကိုပြန်သွားရတော့မယ်။အဲ့ဒီစကားကြတော့သားနဲ့သမီးငိုယူပြီးအမျိုးမျိုးတားပြီးမှမရတော့ဘူး။အမေကဥစ္စာဆောင်တယောက်ဆိုပေမဲ့ဖခင်အတွက်ရည်စူးထားတဲ့ဥစ္စာပစ္စည်းတွေကိုစောင့်ရတာမို့လို့ပေးခွင့်မရှိဘူး။အမေပိုင်နဲ့ငွေသား300ကိုပေးထားခဲ့မယ်။ငွေတွေကိုမင်းတို့ဖေးပြန်မလာခင်ကိုစီလောင်စီမှာအပ်ထားပါမင်းဖေးပြန်လာလို့သားကိုရှင်ပြုတ်ပြီးအမေပေးတဲ့ငွေကိုအလှငွေထည့်ပေးပါပြီးရင်အမေကိုရည်စူးပြီးတော့ရေဆက်သုံးချပေးပါဒီလိုဘဝမျိုးကကင်းဝေးအောင်စုတောင်းပေးကြပါကွယ်ပြောဆိုမှကြပြီးငွေရင်းက300ပေးခဲ့ပြီးတော့ဘဝဟောင်းနေပြန်သွားတော့တယ်အဲ့ဒီနောက်မှာတော့မောင်စံလွင်ပြန်ရောက်လာပြီးအချောင်းဆုံးတီးတော့ပူဆွေးတော့ကရောက်ရင်ရလွဲပြီးဘာမှမတက်တာတော့ရဲတန်ကြတော့ကိုစီလောင်ထံမှာအပ်ထားတဲ့ငွေကိုယူပြီးသူ့ရှာဖွေလာတဲ့ငွေတွေနဲ့ပေါင်းပြီးတော့တားဖြစ်သူမောင်ခင်ကိုရှင်ပြုတ်ပေးလိုက်တော့တယ်မငွေသိန်းကိုလည်းအများတန်းပေးတယ်အဲဒီနောက်သမီးဖြစ်သူကိုစီလောင်တို့စီမှာသမီးအမတ်နဲ့ကျွေးမွေးဆောင်ရှောက်ဖို့အနံ့ထားပြီးသူကိုယ်တိုင်လည်းရဟန်းဘဝအကူပြောင်းသွားတော့တယ်ဆရာကြီးသူရိစာသူပြောပြတဲ့အကြောင်းအရာကိုအဲဒီနေရာမှာအဆုံးသတ်လိုက်တယ်ကျုပ်ပြောတဲ့အထိအကြောင်းတွေကစိတ်ကူးနဲ့ပြောနေရမဟုတ်ဘူးဗျအပြစ်မှာတကယ်ဖြစ်တဲ့အကြောင်းတွေရွှေကျင်ရွာဥစီနောင်နဲ့တိုက်ဆောက်မငွေသိန်းရဲ့တမိနဲ့သားတွေဆိုရင်လည်းရှိကြသေးတယ်ဆရာကြီးပြောပုံရဆိုရင်လူနဲ့တိုက်ဆောက်မတွေနဲ့ညားကြပြီမဲ့သားသမီးရရင်ပြန်ကြရတာပဲမို့လားဒါတော့ကံတရားရှိသလောက်တော့နေကြရမှာပေါ့ဒါနဲ့ကျွန်တော်တို့ဒီနေရာကိုလာတဲ့ရည်ရွယ်ချက်ကကြောင်နှမောင်းမှရှိတဲ့ရတားရှင်ကိုဖမ်းဖို့မို့လားဟုတ်တယ်ဗျဗျာမဖမ်းခင်ပြားနဲ့ဆက်ဆက်နေတဲ့ကြောင်နှမောင်းတိုင်တဲ့ပတ်သက်တာတွေကိုအရင်လှုပ်ပေးနေလို့အခုလိုလာရင်ကိစ္စစီမရောက်သေးတာဒီတော့ဘယ်လိုလုပ်မလဲဆရာကြီးနှီးမောင်းကိစ္စအရင်လှုပ်ပေးရမယ်ကြားလာရင်သူ့အတွက်အနည်းရရှိနိုင်တယ်တကယ်လို့တိုက်ထင်းရလူတွေကသူ့ကိုပြန်လှုပ်မပေးဘဲလူချင်းလဲယူမယ်ဆိုရင်ဆရာကြီးဘယ်လိုစီမံမလဲသူတို့ကတော့လူချင်းသာတောင်းပါပဲကိုယ့်ဘက်ကဂရီပေးမလုံးမို့အရေးကြီးတာပေါ့လူတယောက်မှကန့်ကျင်မာနဲ့အချိန်ခါတော့ရှိတယ်ဖြစ်ချင်းတန်ရင်တော့ဘသူမှတားလို့မရဘူးပေါ့ဘယ်တော့အစီအစဉ်စမလဲဆရာကြီးကျုပ်တို့နှစ်ယောက်ထင်းနေတော့မရသေးဘူးဒီမှာရှိတဲ့လူတွေကိုလည်းအကူအညီတောင်းရအောင်မယ်နောက်ပြီးစီစဉ်ကြရရှိရာစီစဉ်ထားရအောင်မယ်မကြခင်တော့စပြီးလုပ်ရမှာပဲအဲ့ဒီနောက်ဆရာကြီးကဥပန်ကောင်ပြုလုပ်ရမယ့်အစီအစဉ်မျိုးသေးစိတ်ပြောပြတော့တယ်ဒီနေ့မှာတော့ဆရာကြီးသူရိစကိုယ်တိုင်ဥဆောင်ပြီးခရီးထွက်ဖို့ပြင်တယ်သူကလိုအပ်တဲ့စေဝါပစ္စည်းတွေကိုစုံလင်စွာထည့်ယူတယ်ခီးထွက်ရမှာဆရာကြီးသူရိစာနဲ့ဥပန်ကောင်တို့အပြင်နေမောင်တငယ်ချင်းတွေဖြစ်တဲ့စောတိနဲ့ငမဲအောင်တို့လည်းအတူလိုက်ဖို့ပြင်နေသူတို့လျောက်ခီးထွက်ချိန်ကြတော့မမျော်လင့်မဲနောက်တစ်ယောက်ရောက်လာတယ်သူကနှင်းမီနှင်းမီကအပေါ်အောင်အနက်ဝတ်တွေဝတ်ပြီးဥကောင်းပေါ်မှာတပတ်တစ်ထည်ပတ်ထားတယ်မိန်းကလေးဘာကိစ္စရှိလို့လဲဆရာကြီးတို့နဲ့အတူကျမလိုက်ခဲ့ပြရစီအဲ့ဒီစကားကြောင့်အာလုံးအံ့ဩသွားတယ်ဘလို့ကြောင့်လဲကွဆရာကြီးသိမယ်ထင်ပါတယ်ဒီကိစ္စကျမနဲ့အဓိကသက်ဆိုင်နေတယ်ထင်လို့ပါမင်းကဘလို့သိရလဲကျမသူတို့နဲ့စကားပြောခွင့်ရခဲ့တယ်ဆရာကြီးရခဲ့ပြီလို့သာသူတို့ကျမကိုချက်ချင်းမခေါ်သေးတာပါသူတို့အဓိကလိုချင်တာကျမဖြစ်တယ်ဆိုတာနဲ့ရှိမိပါတယ်ဆရာကြီးတပြင်းချလိုက်ပြီအဲ့ဒီနေရာကိုမင်းလိုက်မယ်ဆိုရင်မင်းအတွက်အနည်းငယ်ဘလောက်များရဲဆိုတာသိရမို့လားသိပါတယ်ဆရာကြီးမင်းမိဘတွေရောခွင့်ပြုပေးလားအဖေတို့ကတော့ဆရာကြီးနဲ့လိုက်သွားမှာမလို့ဘာမှတော့မပြောကြပါဘူးဒီလိုဆန္ဒရှိနေမှာတော့လိုက်ချင်လေလိုက်ခဲ့ဖို့မင်းကိုယ်တိုင်ပါလာတော့အလုံးလုံးရတာပို့အဆင်ပြေတာပေါ့နင်းမင်းလေသူမလိုက်ခွင့်ရတော့ကျင်းနဲ့သွားဟန်ရှိတယ်အားလုံးအသိင့်ပြင်ပြီးတော့ခီးထွက်ကြတယ်စုစုပေါင်း9ယောက်သူတို့တွေကြောင်နှမောင်းရှိတဲ့နေရာဘက်ကိုဥတီထွက်လာကြတယ်တဖြည်းဖြည်းနဲ့ကြောင်နှမောင်းသားကိုရောက်လာတယ်မင်းကလေးဒီနေရာကသူတို့ပိုင်နေတဲ့တဖြည်းဖြည်းနေလာပြီလေပင်မှာဆွဲထားတဲ့လက်ပြာကျူသတိထားကြည့်ပြုတ်ကြမသွားစေနဲ့ကောင်းပါပြီဆရာကြီးဒါနဲ့နေမောင်ကဒီနေရာမှာရောက်နေရလားဟုတ်တယ်သူအသက်ရှင်ရနေတော့ရှိသေးတယ်မို့လားရှိပါသေးတယ်သူတို့ကအပြစ်မရှိတဲ့လူတယောက်ကိုဘာလို့ခေါ်ထားရလဲသူတို့အလိုရှိတဲ့သူနဲ့လဲကျင်လို့ပေါ့နောက်တစ်ချက်ကနေမောင်သူတို့သဘောကျနေလို့ဖြစ်လိမ့်မယ်သူတို့ကဘသူ့ကိုလိုချင်နေရလဲဟိုရောက်တော့မှသိရမှာပေါ့ဆရာကြီးကမပြောပေမဲ့နေမေစိတ်ထဲတော့အလိုလိုသိနေတယ်ဒီလိုနဲ့ကြောင်နှမောင်းရှိတဲ့နေရာကိုရောက်သွားတယ်အချိန်ကညနေပိုင်းဖြစ်ပေမဲ့
တော်ရမှာအလင်းရောင်မပြောက်သေးဘူး။ကြောင်နှမောင်းတွေရှိရဲ့နေရာမှာနေရောင်ကြီးတွေရှိနေသေးတယ်။ဆရာကြီးကမျက်လုံးမိတ်ပြီးကာထာမန္တန်တွေရွတ်နေတယ်။အတန်ကြာတော့အချားနေရာနေဂျိုးငတ်တကောင်ပြန်တန်းလာပြီးဆရာကြီးပခုံးပေါ်မှာလာနာတယ်။ဂျိုးငတ်ကလည်းထူးထူးခြားခြားအပြုတ်ရောင်။စောထီးနဲ့ငမဲအောင်ပြားဆရာကြီးငါဒီဂျိုးငတ်လေးကိုပြန်လှုပ်လိုက်မယ်။သူ့ဘယ်နေရာမှာသွားနာတယ်ဆိုတာမင်းတို့နှစ်ယောက်မျက်စိရှင်ရှင်နဲ့ကြည့်ထားပြီးတော့။ဟုတ်ကဲ့ဆရာကြီးပြောပြီးဆရာကြီးကပခုံးပေါ်လာနာတဲ့ဂျိုးငတ်လေးကိုလက်နဲ့ယူလိုက်တယ်။သက်ဆိုင်ရာနေရာမှာသွားနာပြီးတော့ပြောပြီးလွတ်လိုက်တော့အပေါ်ပြန်တက်သွားတယ်။အဲဒီနောက်ကြောင်နှမောင်းရှိတဲ့နေရာကိုပြန်ပြီးအပေါ်မှာဝဲနေတယ်။အဲဒီချိန်ဘယ်နေရာထွက်လာမှမသိတဲ့စွန်ရဲတကောင်၊သိန်းငတ်တကောင်တို့ကကောင်းကင်မှာဝဲပြန်နေတဲ့ဂျိုးပြူငတ်လေးကိုထိုးတုပ်တက်ပြက်ဖို့ကြိုးစားကြတယ်။ဆရာကြီးကအဲဒီချိန်လေးကိုမျက်တောင်မခတ်ဘဲကြည့်နေတယ်။ဆရာကြီးလွတ်လိုက်တဲ့ဂျိုးပြူလေးကိုသိန်းငတ်တကောင်နဲ့စွန်တကောင်ထိုးတုပ်နေကြတယ်။ညာနဲ့ပြစ်လဲရမလားမပြစ်ပါနဲ့ကွေမင်းတို့ပြစ်လဲသူ့မှန်မှာမဟုတ်ဘူးဂျိုးငက်လေးကရှောင်းတိန်နေရင်တစ်ချိန်မှာတော့ငက်ရဲနှစ်ကောင်ကဂျိုးပြူငက်လေးကိုအလို့မပေးဟန်နဲ့ညက်ပူးညက်ပိတ်ထိုးတုပ်ဖို့ပြင်နေအဲ့ဒီငက်ရဲနှစ်ကောင်ကပြန်တမ်းမှုအရှိန်ပြင်းလာတယ်ဆရာကြီးလွတ်လိုက်တဲ့ဂျိုးပြူငက်ကသူ့မလွတ်တဲ့အခြေအနေကိုသိတော့တောင်ကြားအတွင်ဝင်ပြေးတယ်သူဝင်ပြေးတဲ့တောင်ကြားအတော်လေးကျဉ်ပြီးဘေးတစ်ဖက်တစ်ချက်မှာမြင်မာတဲ့ကြောက်တောင်နေရံတွေရှိတယ်ကျိုးငက်လေးဝင်ပြီးတော့ငက်ရဲနှစ်ကောင်ပူပြီးမလိုက်ကြတော့တိတ်ငက်ကနောက်ကသွားပြီးစွန်ရဲရရှေ့ထွက်ဖို့ကပိတ်ဖမ်းမှုတိုးဝင်တယ်အနီးရောက်တန်နေကျိုးငက်လေးကရုတ်တရက်အပေါ်ဦးတက်လိုက်တော့နောက်ကလိုက်လာတဲ့တိတ်ငက်နဲ့အရှိရပတ်ဝင်နေစွန်ရဲတို့အရှိန်မထိန်နိုင်မင်းတကောင်နဲ့တကောင်မျက်နှာချင်းဆိုင်တိုက်မိပြီးနှစ်ကောင်လုံးအောက်ကိုပြုတ်ကျသွားတယ်အဲ့ဒီခါကျမှကျိုးငက်ဖြူကကြောင်နှမောင်းတောင်ရှိရာကိုပြန်လာတယ်သူကမိခိုးငွေ့ရီတလူလူထွက်နေတဲ့ကူပဝါတခုအနီမှာဝင်လာပြီးအော်တန်ပီးတယ်။အဲ့လိုအော်ပြီးအဝေးကိုပြန်သွားတယ်။အခုဂျိုးကူသွားတဲ့နေရာကြောင်နှမောင်းတိုက်ရှိတဲ့ဂူဝဲဖြစ်ရမယ်။အခြေအနေတော့ဒီဟာစောင့်ကြည့်ရမယ်။အဲ့လိုကြည့်နေတဲ့အချိန်ကြောက်ကူအတွင်းရနေကြောင်မောင်းတီးတန်ကိုကျက်ထွက်ပေါ်လာတယ်။ကြောင်မောင်းတန်ကိုကျက်ပေါ်ပြီးတဲ့နောက်မရှိမနှောက်မှာပဲကြောက်ကူအတွင်းရဝင်းလက်တဲ့အရာတခုအပြင်ကိုထွက်လာပြီးတနည်းအားတနည်းအောင်ကုလူသွားလာနေတယ်။ပထမတော့ဖြည်းဖြည်းမမှန်သွားရနေတဖြည်းဖြည်းအချိန်မြဲလာတယ်။ပရုံးတကောင်လိုတဏီယာနေတဏီယာပြန်တန်းနေရနေသူ့သွားရလမ်းတစ်လျှောက်မှာအဖြူရောင်နဲ့မိကူးငွေရောင်တန်းနေတဲ့အလင်းနှန်းတွေကြံ့နေခဲ့တယ်။အဲ့ဒါကျုပ်တို့ရှာနေတဲ့ပြရားပြန်ပဲ။သူ့သွားနေရမှာကြံ့နေခဲ့တဲ့အလင်းနှန်းတွေကတေမင်းရောင်ကြီးထက်ကြောက်စရာကောင်းတယ်။ပြရားပြန်ပြန်နေတာကြောင်နှမောင်းရှိတဲ့နေရာတစ်ဝိုက်ဖြစ်ပြီးတိုက်ရှိတဲ့ဂူပဝါနဲ့မဝေးဘူး။အကယ်၍တိုက်ရှိတဲ့ဂူပဝါကိုသွားမယ်ဆိုရင်ကြောင်နှမောင်းတွေရှိတဲ့ကွက်လက်ကူပြက်ကြုံမသွားပဲမရောက်နိုင်အောင်အဲ့ဒီအချိန်တစ်ဖက်တောဆက်ကနေတောဝက်တကောင်ကြောက်လန့်တကြအပြင်ကိုတိုးထွက်လာတယ်။ဟိုဒီဒီကြည့်နေတဲ့အချိန်မှာပဲတောတွေကကြားဟင်းတန်ထွက်ပေါ်လာတယ်။အဲ့ဒီအတန်ကြောင့်တောဝက်ကပြရားပြန်ပြန်နေတဲ့ကွက်လက်ကူဖြတ်ပြေးတယ်။တောဝက်ကပြရားဆက်ကွင်းအနည်းရောင်နဲ့ထိလိုက်တာနဲ့ချက်ချင်းပျောက်သွားတယ်။မရှိမနှောက်မှာပဲတောဆက်ကတောကောင်ကြီးတကောင်ထွက်လာပြီးဝက်ဖြတ်ပြေးတဲ့လမ်းအတိုင်းနောက်ကပြေးလိုက်တယ်။ကြာလေဟိုဘက်မရောက်ခင်ပြောက်ကွေသွားတယ်။စောတီနဲ့ငမဲအောင်တို့ထူးဆန်းတဲ့မြင်ကွင်းတွေကိုမြင်တော့အံ့ဩနေမိတယ်။သူတို့စိတ်ထဲမှာတောချောက်တင်လို့ထင်နေမိတယ်။ဝယ်ရောကြားပါပြောက်သွားပြီဆရာကြီး။ဘလို့ဖြစ်တာလဲ။ပြားပြန်ဆက်ကွင်းထဲဝင်မိရင်လူဝဲဖြစ်ဖြစ်တရိတ်ဆန်ပဲဖြစ်ဖြစ်ပြောက်သွားမှာပဲ။သူ့နဲ့အသက်ရှင်နေတဲ့လူနဲ့သတ္တဝါတွေမှန်သမျှပြားပြန်ဆက်ကွင်းထင်ခဏချင်းပြောက်ကွေသွားမှာ။တင်နေကြောက်စရာကောင်းမှလား။အဲ့ဒါကြောင့်သူတို့ထောင်ကျောက်ထဲမှာမိနေတဲ့ဝက်ဝင်ထူးထူးဆန်းဆန်းပျောက်ကွယ်သွားတဲ့အဖြစ်ကိုအခုမှပဲသိရတော့တယ်။ဒီလောက်ကြောက်စရာကောင်းတဲ့ပြားပြန်ကိုဘသူတွေကစီရင်ခဲ့ရလဲဆရာကြီး။ရှေးဆရာတွေစီရင်ခဲ့တာပဲ။ဒါပေမဲ့တိုက်ဆောင်နေရသူတို့အတွက်အကားအကွယ်အတားအဆီးရအောင်အသုံးပြုနေရလဲဖြစ်နိုင်တယ်။ဒါကြောင့်ဒီနေရာတဝိုက်ကိုမျက်စိနဲ့လမ်းမှပြီးရောက်လာတဲ့လူတွေပျောက်ချင်းမလားပျောက်သွားတာဖြစ်မယ်။ဒီလိုပေါ့ကွယ်။တိတ်တိအစွမ်းရှိတဲ့အရာဝတ္ထုတွေကိုမကောင်းတဲ့ဘက်မှာအသုံးပြုတော့ပူပြီးကြောက်စရာကောင်းတာမျိုးဖြစ်တာပေါ့ဒါနဲ့ဆရာကြီးတို့ကဒီနေရာကိုလာတာအခုတွေ့ရင်ပြားပြန်ကိုဖမ်းယူဖို့လာတာလားဟုတ်တယ်ဒီလောက်ကြောက်စရာကောင်းနေရဖမ်းယူလို့ရပါမလားစေဝါအစီအရင်နဲ့ဖမ်းယူရင်ရနိုင်ပါလေပြောနေတဲ့အချိန်မှာပဲကြားနေရတဲ့ကြောင်မောင်းတီးတန်ရက်သွားတယ်အကြခင်မှာပဲဗရုံးတကောင်ဘက်မှာကြောင်နှမောင်းတွေကြားထဲမှာဝဲပြန်နေတဲ့ပြားပြန်လေးကူပေါက်တစ်ခုအတွင်ပြန်ဝင်သွားတယ်ဆရာကြီးကြောင်မောင်းထုတ်တန်ကြားရပြီးမရှိမနှောက်မှာပြားပြန်ထွက်လာတာတိုက်ဆိုင်မှုတော့မဖြစ်နိုင်ဘူးအမှန်ပေါ့ဗျာဥပံကောင်တွေ့တာအမှန်ပဲပြားပြန်ကသူ့လိုလိုထွက်လာတာမဟုတ်ဘူးဗျာ
mong tan cha ma thwet la da ja da ne mong thu da yan tan na khu ka kin win yaw si yin tha da be phit ma bo a khu chan lo blo lou ne sia yi di niya ma be saung ji yong shi ya bo chauk tu yauk ni man ti yin tu lu thwet la cha ma ba da bi me tari wari ya lo tha cha ya me pyo bi a hi niya twai ma a si yin a ta si ri pyu lou bi a a si si ne saung ni cha de a hi niya wo yauk la lo tu lu ne tu ba de ni mi nyet si nyet na pyet ni de ဒါပေမဲ့အားလုံးမသိဟန်ပြုတ်နေတယ်။အချင်းရတဖြည်းဖြည်းနဲ့ညဉ့်ဦးပိုင်းကျော်လွန်လာခဲ့ပြီ။သူတို့စကန်းချတဲ့နေရာမှာတိုက်ရှိတဲ့ကူပဝါကိုလှမ်းမြင်နေရတဲ့ကြောင်နှမောင်းတစ်ခုပေးမှာ။ကြားမှာကြောင်နှမောင်းကပပက်လေရှိနေပြီးအလင်းနေရာမှာကွက်လက်တစ်ခုရှိတယ်။တိုက်ရှိတဲ့ကူပဝါကိုသွားမယ်ဆိုရင်အဲ့ဒီကွက်လက်နေရာဖြတ်သွားရပြီးအချားနေရာသွားစရာလမ်းမရှိဘူး။အကယ်၍အဲ့ဒီလမ်းဖြတ်သွားတဲ့အချိန်ကြောင်နှမောင်းတီးတန်ပေါ်လာပြီးပြားပြန်ထွက်လာရင်လွတ်လန်းမရှိဘူး။အဲ့ဒီကွက်လက်ကရန်သူတွေအတွက်ပြန်လန်းမရှိတဲ့တက်ကွင်းတစ်ခုဆိုရင်လည်းမမှောင်။ဆရာကြီးသူဝေစာနဲ့ဥပန်ကောင်တို့ကသူတို့နေရာတဝက်ကိုစိတ်ချရအောင်စီမံပြီးပရိစိတ်နေကြတယ်။အချင်းရတပြေးပြေးနဲ့ညာဦးပိုင်းအချင်းကြုံလွန်ခဲ့ပြီးပဝင်းကျင်တဝက်မှာလေအမောင်ရိတ်တွေဖုံးနေပြီမယ်။တစ်ပင်ရိတ်တွေကြားနေထိုးဆင်းလာတဲ့အနည်းအောင်ချိုးချောင်းဝေရဝမြင်နေရတယ်။ပဝင်းကျင်တဝက်မှာလေထူးထူးခြားခြားတိတ်ဆိတ်နေတယ်။စောတိနဲ့ငမဲအောင်တို့ကပဝင်းကျင်ကဝင်လာမယ့်အန်နီရီကိုတတိထားပြီးစောင့်ကြည့်တယ်။သူတို့နဲ့အတူပါလာတဲ့နှင်းမယားကြောင်နှမောင်းတိုက်ရှိရလို့ထင်ရတဲ့ကူပဝရှိရာကိုမကြာခဏလှမ်းကြည့်ရင်တစုံတစ်ခုကိုစိုးရိမ်နေဟန်ရှိတယ်။ညနေပိုင်းရောက်တော့သူတို့ရှိတဲ့နေရာနဲ့မနီးမဝေးမှရှိတဲ့ကူပဝအတွင်းရနေအဖြူရောင်မီးခိုးငွေ့တွေထွက်လာတာမြင်ရတယ်။အဲ့ဒီအချိန်လေးကြောင့်ဆရာကြီးကပရိစိတ်နေရာနေရက်ပြီးအဲ့ဒီနေရာကိုလှမ်းကြည့်တယ်။ခဏကြာတော့ကူအတွင်းရလူနှစ်ယောက်ထွက်လာကြတယ်။အချားမဟုတ်ဘူး။ဦးတီပါနဲ့ညသူစာတို့နှစ်ယောက်သူတို့နဲ့အတူနေမောင်တို့ပါမလာဘူးသူတို့ထွက်လာတဲ့အခါပဝင်းကျင်ကမင်းမဲတရံတွေနေရအနှံ့ပေါ်လာတယ်ဆောစောကသူတို့ရောက်နေတဲ့နေရနဲ့မနီးမဝေးပဝင်းကျင်မှာပရလောကသားတွေရှိနေဟန်ရှိပြီမေမမြင်ရဘူးကိုယ်အတွင်းကလူနှစ်ယောက်ထွက်လာတော့မှတဖြည်းဖြည်းပေါ်လာတာအဲ့ဒီခါကျမှဆောစောကထူးထူးခြားခြားငြိမ်သက်နေရအောင်သဘောပေါက်ကြတယ်ဦးတီပါနဲ့မြတ်သူစာတို့ကသူတို့ရှိနေတဲ့နေရနဲ့မနီးမဝေးအထိရှောက်လာပြီးရက်လိုက်ကြတယ်အလင်းရောင်ရှိနေလို့သူတို့ရဲ့ရုပ်အသွင်တွေကိုကောင်းစွာမြင်ရတယ်။ညသူစာနှင်းမီနဲ့ရုပ်ရောအရွယ်ပါတူလာတယ်။နှင်းမီကသူတို့နှစ်ယောက်ကိုမြင်တော့မျက်လုံးအပြူသားလှမ်းကြည့်တယ်။အနောက်ကိုရောက်တော့ဦးတီပါပုံမှန်အတန်နဲ့လှမ်းမိတယ်။ဘလို့အကြောင်းကိစ္စရှိလို့ရောက်လာကြတာလဲ။ကျုပ်တို့ရွာနီမောင်ပြောက်နေတာ။ခမည်းတော်လက်ထဲမှာရှိရဲဆိုတာသိလို့လာခေါ်တာပါ။ဒီအတိုင်းတော့ပြန်ခေါ်လို့မရဘူး။နီမောင်ပြန်ခေါ်ခြင်းကျုပ်တို့လူပြန်လှုပ်ပေးရမယ်။အခုသူလဲတပါးလေးပါလာတော့ပိုကောင်းပါတယ်မိန်းကလေးကိုကျုပ်တို့သဘောနဲ့ပေးလို့မရဘူးသူ့သဘောဆန္ဒရှိသေးတယ်သူ့ကိုဒါမေးကြည့်ပါအဲ့ဒီခါဥတီပါနှင်းမီကိုကြည့်ပြီးမေးတယ်ညမလားနေရကြောင်နှမောင်းတိုက်တရတိုက်ဆောင်တယောက်ပဲဖြစ်တယ်လူလောကမှာကုသိုလ်ကောင်းမှုပြုပြရစီဆိုပြီးခွင့်ပန်းသွားတာအခုဆိုရင်ပြန်လာရမယ့်အချိန်စေပြီအဲ့ဒီစကားကြောင့်နှင်းမီမျက်လုံးပြူးသွားတယ်အဲ့နောက်ပားပြင်ပေါ်ကနေမျက်ရည်များစီးကျလာတယ်။ဒါသမီးရဲ့အမမြသူစာပဲ။သူကနေမောင်နဲ့မေတ္တာရှိနေကြလို့အဖိုးကိုယ်တိုင်လက်ထပ်ပေးထားပြီးပြီ။ဟုတ်ပါလေညီမလေးရေ။အမအခုမခွဲနိုင်တော့ဘူး။ဒါကြောင့်သူ့ကိုပြန်ခေါ်မယ်ဆိုရင်လေအမလည်းလိုက်ခဲမှဖြစ်မှာ။ဒါပေမဲ့အမတို့နှစ်ယောက်တယောက်သွားရင်တယောက်ကကြံခဲ့ရမယ်။အခုညီမလေးသွားနေတဲ့အချိန်မှာအမတာဝန်ယူစောင့်ရှောက်ပေးနေရတယ်။အဲ့ဒီစကားကြတော့နေမီရှိုက်ကြီးတငယ်ငိုကျွေးငါညီမလေးပြန်လာမှမမအခုနောက်ကိုလိုက်ခွင့်ရမှာဆိုတော့ငါညီမလေးပြန်လာခဲ့ပါကွယ်အဲ့ဒီအချိန်ဒီမှာဆရာကြီးသူရိစာတို့အနေနဲ့ဘာမှဝင်ပြီးဆောင်ရွက်ပေးလို့မရဘူးဆရာကြီးသူရိစာတိုက်ဆရာတယောက်မဟုတ်တာကြောင့်စေဝါမန္တန်ပညာရက်တွေနဲ့အတင်းအကျပ်ပြုလုပ်ဖို့လည်းဆန္ဒမရှိဘူးဒါကြောင့်သူတို့အချင်းချင်းပြောနေတာကိုဘေးကနားထောင်နေတယ်အတန်ကြာတော့မှကောင်းပါပြီကျမအားလုံးတတိပြန်ရပါပြီမမတို့ချစ်ချင်းကိုမခွဲလို့တော့ပါဘူးမမတို့အတွက်ကျမအနစ်နာခံပေးပါမယ်ဒီစကားကြားရတာမမဝမ်းသာလိုက်တာညီမလေးရေပျော်ပြီးမြတ်သူစာငိုပြန်တယ်ကဲသူတို့ချင်းချင်းသဘောတူသွားပြီဆိုတော့ဘာမှပြဿနာမရှိတော့ပါဘူးမိတ်ဆွေတို့ဧကန်ချင်းပါတယ်နီမောင်နဲ့လည်းတွေ့အောင်အားလုံးကြုတ်တူနေရအောင်လိုက်ခဲ့ကြပေါ့အဲ့ဒီနောက်အားလုံးလိုက်သွားကြတယ်ကိုကြီးအတွင်းမန်းကိုခေါ်သွားတော့အတွင်းကိုရောက်တော့ပုံတရံအမျိုးမျိုးရှိတဲ့အဆောင်ရုပ်ထုတွေတွေ့ရတယ်။
အဲ့ဒီရောက်ထူတွေကအကြောင်းရှိရင်အသက်ဝင်ပြီးရံပြုတ်တက်ကြအောင်ဆရာကြီးတို့သိပေမဲ့စောတိနဲ့ငမယောင်တို့မသိကြဘူးတနည်းမှာတော့ဂူအပေါ်ပိုင်းကနေတွဲလောင်းကျနေတဲ့ကြောင်မောင်းတွေကိုတွေ့ရတယ်အဲ့ဒီနေရာမှာပဲကြောင်မောင်းထိုးတံတွေရှိတယ်အတွင်းမှရောက်တော့အတံတွေကြားရတယ်အမလေးပြန်လာပြီဟဲ့အမလေးပြန်ရောက်ပြီဂူအတွင်းမှမှာတော့ရှင်ရောင်ပစ္စည်းအသုံးဆောင်တွေနဲ့ခန္ဓာကျေဝန်းနဲ့အခန်းကျေကြီးအတွင်းကိုရောက်သွားတယ်အဲ့ဒီနေရာရောက်တော့မှနီမောင်နဲ့ပြန်တွေ့ကြတယ်နီမောင်ကသူတို့မြင်တော့ဝမ်းသာအားရပြောတယ်ဆရာကြီးတို့ပါလားစောတီနဲ့ငမဲအောင်လည်းပါလာတယ်ဟင်နှင်းမီလည်းပါလာတယ်ဝမ်းသာအားရနဲ့တယောက်ချင်းလိုက်ပြီးနှုတ်ဆက်တယ်ငါတို့မင်းကိုလာခေါ်ကြတာမောင်နီမောင်ရဲ့ဝမ်းသာလိုက်တာဆရာကြီးရဲ့ဒါပေမဲ့ကျွန်တော်မှညသူစာကိုတစ်ချက်ကြည့်ပြီးစက်မပြောတော့ဘူးဘာလဲမင်းကဒီမှာအိမ်အောင်နေပါရီကြာနေပြီလားဟုတ်ပါတယ်ဒီလိုဆိုတော့လေသူ့ကိုပါခေါ်ခဲ့ပါကွယ်နီမောင်အံ့ဩသွားတယ်သူ့အနေနဲ့မြတ်သူစားတို့အကြောင်းတည်တံတလောက်တည်ပြီးဆိုတော့သူနဲ့အတူခေါ်သွားလို့မရနိုင်ဘူးလို့တွေးပြီးစိတ်ပူပန်မိတယ်အဲဒီနောက်ဦးတီပါစားတော့ဖွေရည်နဲ့ဧကန်ကျူးမွေးရင်းမိတယ်ကျုပ်တို့ခုလိုအဆင်ပြေအောင်ကူညီပေးတာဆရာကြီးတို့အများကြီးကျေးဇူးတင်ပါတယ်ဒီနေရာကိုဘလို့အကြောင်းကိစ္စရှိလို့ရောက်လာကြတယ်ကျုပ်တို့ဒီနေမျိုးရောက်လာတာအခြားတော့မဟုတ်ပါဘူးပြရားပြန်တရင်ကိုကြားလို့ရှာရအောင်လာခဲ့တာပြရားပြန်ကကျုပ်တူရဲ့တိုက်ဆောက်ပြေထားတာမလို့ပေးခွင့်မရှိပါဘူးဆရာကြီးတို့ကျေးဇူးဆက်တဲ့အနေနဲ့အခြားသိတိရှိတဲ့ပြရားရှင်နဲ့တိုက်ဝင်စီတွေပေးလိုက်ပါမယ်ပြောပြီးတော့တီးတန့်ထားတဲ့အခန်းအတွင်းခေါ်သွားတယ်အဲ့ဒီအခန်းထဲမှာရွှေငွေကြောက်တံပရမများတွေတောင်ပုံရှားပုံရှိနေတယ်အဲ့ဒီနေရာကြော်သွားတော့ဖျားခန်းထဲရောက်တယ်ဒါကတပ်ပေါင်းစုတိုက်ဝင်စီဖျားပါဒီဘက်ကစီရီသုံးစုကတော့ရွှေစီရီငွေစီရီဗရမညာစီရီပါကြုံကြိုက်တော့ဖူးမြော်ကြော့ပေါ့အဲ့အကြောင်းအလုံးယူသေးစွာကြော့ကြတယ်အဲ့ဒီနောက်တိုက်ဝင်စီရီထားတဲ့နေရာကိုခေါ်သွားပြီးတဲ့နောက်အပြင်းမှဘလို့မှရှာမရနိုင်တဲ့တိုက်ဝင်စီတော်တွေနဲ့တိတ်တိတ်ရှိတဲ့ကြားတလုံးကိုဥတီပါလက်ဆောင်ပြီးတော့ဆရာကြီးသူရိစနဲ့ဥပန်ကောင်တို့ညစွာဝမ်းမြောက်ဝမ်းသာဖြစ်သွားတယ်အဲ့ဒီနောက်မှာတော့အပြင်းကိုပြန်ထွက်ကြတယ်အချင်းရလေးအာယုံတက်ချင်းတဖြည်းဖြည်းနီးကပ်လာပြီဂူပြင်းကိုပြန်ထွက်ခံနေနှိမ့်မီတဖြည်းလေးမြတ်မာလာငွေနဲ့ရွှေတွေထည့်ထားတဲ့အိတ်သုံးလုံးကိုပေးတယ်ရွှေငွေထည့်ထားတဲ့အိတ်တစ်လုံးကိုကျမမိဘရိစီကိုပေးပေးပါကျမအကြောင်းလေးအမှန်တိုင်းသာပြောပြပေးကြပါကောင်းပါပြီကွယ်ဒီတစ်လုံးကစောတီနဲ့ငမဲအောင်တို့အတွက်ပါငါတို့ဒါရီမလိုပါဘူးဟာဒီတစ်လုံးကကိုနီမောင်နဲ့မမမြတ်သူစာတို့အတွက်လက်ဖွဲ့အဖြစ်ပေးလိုက်တာပါပြောပြီးပြီးတော့အားလုံးနှီးမိအတွက်စိတ်မကောင်းဖြစ်ရပြီးမျက်ရည်များတောင်ကျတော့တယ်အဲဒီနောက်မှာတော့နီမောင်နဲ့မြတ်သူစာတို့ကဥတီပါကိုကြော့ကြတယ်အပြင်းကိုပြန်ထွက်ခံပြီးဥစ္စာဆောင်မလေးမြတ်မာလာမှားလိုက်သေးတယ်ကျမမိဘတွေကိုပြောပြပေးပါကျမကိုတွေ့ချင်းရင်ကြောင်မောင်းတန်ကြားရတဲ့ကြောင်မောင်းရှိတဲ့နေရာကိုလာရင်တွေ့ရပါစီမယ်လို့ပြောပြပေးပါကောင်းပါပြီကွယ်ဆက်ဆက်ပြောပြလိုက်ပါမယ်အဲ့နောက်မြတ်သူစာအုပ်ပါတပါးရဲခေါ်ပြီးဂူပြင်းကိုပြန်ထွက်ခဲ့ကြတယ်။ဥတီပါနဲ့မြတ်မာလာတို့ကဂူပဝါထီလိုက်ပို့ရင်လက်ပြန်နှုတ်ဆက်ရင်ကြံရစ်ခဲ့တော့တယ်။အပြင်ဘက်မှာအာယုံအလင်းရောင်တွေဖြန့်ကျက်စာပြုတ်လာပြီ။အဲ့ဒီအချိန်မှာပဲကြောင်နှမောင်းတိုင်ရှိရာဘက်ကနေကြောင်နှမောင်းထိုးတံထွက်ပေါ်လာတယ်။ချစ်စာခင်စာကျင်နာစာဖြစ်တဲ့နီမောင်နဲ့မြတ်သူစာတို့နှစ်ယောက်မှာတော့တိုက်ထဲမှာကြံခဲ့တဲ့ဥစ္စာဆောင်မလေးမြတ်မာလာအတွက်စုတောင်းမြတ်တာပို့ပေးုံပဲတက်နိုင်ကြတော့တယ်ဇလန်လေးကဒီမှာပဲပြီးဆုံးသွားပါပြီနားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်